အားလုံးပဲမင်္ဂလာပါရှင်။ဘာမီကိုစတိုရန်နေပြီးတော့ကျေးဇူးပါတယ်။ဒီနေ့မေဥချန်နယ်နဲ့တက်ဆက်ပေးမယ့်ဇာလန်လေးကတော့စာရေးသူတွီးဆက်ကရေးသားထားတဲ့မော်ဝင်ဆုံးဆွဲဇာလန်လေးကိုတက်ဆက်ပေးမှာဖြစ်ပါတယ်။ကမ္ဘာနေရာအနှံ့ပြားနေထိုင်ကြသူတွေကဝမ်းစာအတွက်နေအမျိုးမျိုးနဲ့ငါးဖက်နဲ့အလေအထားတွေပြုလုပ်တယ်။ရေရှိရဲ့ငါးရနိုင်တဲ့ချောင်းကျိုမြောင်းကြတွေကစပြီးတော့ပေလေသမုတ်တရားတဲ့အထိနေအမျိုးမျိုးငါးဖန်ကြတယ်။ပိုက်စာရတွေအပါဝင်ငါးဖန်ကရိယာအမျိုးမျိုးအသုံးပြီးတော့ဖန်ဆီးခဲ့ကြတယ်။ငါဖက်နဲ့အလုတ်ကဝမ်းစာရရုံမကစီးပွားပြည့်လုံနိုင်တဲ့လုပ်ငန်းတစ်ခုလည်းဖြစ်တယ်။ငါကလူတို့အတွက်ဝမ်းစာရစေဖို့တဘာဝဖန်ဆင်းပေးထားတဲ့တတော်ဝါတစ်မျိုးဖြစ်တယ်။ဒါကြောင့်ကမ္ဘာနေရအနှံ့အပြားမှာငါရရှိအောင်နေမျိုးမျိုးသုံးမျိုးငါဖန်ကြတယ်။ထိုငါဖန်နေရတဲ့မှာမဲခေါင်မြင့်တစ်ကျော်မှရှိရဲ့ငါဖန်နေတစ်မျိုးကတော့စေဝင်စားပွဲရာကောင်းလာတယ်။မဲခေါင်မြင့်ကကမ္ဘာပေါ်မှာအရှိန်များဆုံးအတ္တိကရမြင့်တစ်စင်းလည်းဖြစ်တယ်။တရုတ်ပြည်ကျင်းဟိုင်းတိဘက်နယ်ကစတင်စီးစင်းလာပြီးတော့မဲခေါင်မြင့်ကမဲခေါင်မြစ်ကမိုင်ပေါင်းချီလျားစွာစီစဉ်ခဲ့ပြီးရနောက်တောင်တရုတ်ပင်လယ်ရဲ့ရောင်တောက်လျှောက်စီစဉ်တဲ့မြစ်တစ်စင်းဖြစ်တယ်။တရုတ်ပြည်ဘက်ကမြစ်ပြားကစီစဉ်ခဲ့တဲ့မဲခေါင်မြစ်ကမြန်မာပြည်နယ်ဆက်ကကပ်ပြီးလာအောင်နိုင်ငံအတွင်းကိုစီးဝင်သွားလျက်မဲခေါင်မြစ်ကထိုင်းနိုင်ငံနဲ့လာအောင်နိုင်ငံတို့ကြားနယ်နိမိတ်သတ်မှတ်ပေးသွင်းခဲ့ပြီးရနောက် BNN အထိစီစဉ်သွားခဲ့ပြီးမှတောင်တရုတ်ပင်လယ်ရဲ့ကိုစီးဝင်ပြီးရောအဆုံးသတ်သွားခဲ့တယ်။မဲခေါင်မြစ်အနေနဲ့သူဖြတ်သက်စီစဉ်ရာလန်ခီတချောက်မှာမြေဩဇာတွေအပါအဝင်တန်ဖိုးမဖြတ်နိုင်တဲ့ Transada ပစ္စည်းတွေကိုဖြန့်ဝေပေးထားခဲ့တယ်။မဲခေါင်မြစ်နဲ့ဆက်ဆက်နေတဲ့မြေဝမ်းနိုင်ငံတို့မှာများစွာအကျိုးဖြစ်ထွန်းမှုရရှိခဲ့ကြတယ်။မဲခေါင်မြစ်ရဲ့ရေဝေကုန်းတဝိုက်မှာတရဇာတာပေါ်များရဲ့နေရာတွေရှိတယ်။ထိုတရဇာတာတွေကိုတရုတ်ပြည်နေရာတွေကအနှံ့အပြားမှာနေထိုင်ကြသူတို့ကန်ဆာကြရတယ်။ရေရတဲ့နေရာတွေမှာတိနှက်ဆက်ပြိုခြင်းနဲ့ငါးဖန်ခြင်းစတဲ့အလုပ်တွေလုပ်ကြပြီးတော့ဝမ်းစာရှောက်ဖွေကြတယ်။အရှိမဖော်ပြခဲ့တဲ့အတိုင်းနေရာဒေသအသီးသီးတို့မှာငါးရရှိအောင်ဖမ်းယူတဲ့ဤအမျိုးမျိုးတွေမှာမဲခေါင်မြစ်ရဲ့ရေဝေကုန်းတန်းတဝိုက်မှာအသုံးပြုကြတဲ့ငါးဖန်နေရတော့စမ်းကျဲတယ်။တင်ကျင်းငှက်ကိုသုံးပြီးတော့ငါးဖန်နေနေဖြစ်တယ်။တင်ကျင်းငှက်ကငါးအလုံးကြိုက်တဲ့ငှက်တစ်မျိုး။တငါသေးတို့ကထုံငှက်ကိုအသုံးပြုပြီးတော့ငါးဖန်ကြတယ်။တနည်းပြောရရင်တော့ငါ့ကိုတတ္တဝါအချင်းချင်းအမဲလိုက်တဲ့နေကိုအသုံးပြုရဲဆိုရင်မားမယ်မတင်။ရေတတ္တဝါကိုလူကအမဲလိုက်တယ်လို့လိုက်ပြီးတော့ဖမ်းဆီးရဲ့နေအချိုးရှိတယ်။ဝေလာငါးလိုက်သူတွေနဲ့ငမန်းဖမ်းသူတွေဖြစ်ကြတယ်။တော်ရဲမှာအမဲလိုက်ခွေတွေအသုံးပြုပြီးတော့တားကောင်ဖန်းစီရဲ့နေတွေရတော့ရှေးခါအသုံးပြုပြီးတရိစက်အချင်းချင်းအမဲလိုက်တဲ့နေပဲဖြစ်တယ်။အခုမင်းခေါင်မြင့်ရဲ့ရေဝေကုန်းတဲ့တဝိုက်မှာတငါတွေအသုံးပြုရဲ့နေရလေထဲမှာပြန်နိုင်တဲ့ငှက်ကိုရှေးထဲမှာနေရငါးကိုဖန်းခိုင်းတဲ့နေပဲဖြစ်တယ်။ထိုနေကိုတရုတ်ပြည်မြောက်ပိုင်းဒေသမှာအသုံးမြကြတယ်။လီမြစ်ထဲမှာတော်လကောင်မဲခေါင်မြင့်ရဲ့ရေဝေကုန်းတက်မှာပါတဲ့အတိုင်းရေကန်ကြီးထဲမှာတော်လကောင်တင်ကျင်းကနဲ့ငါဖန်ကြတဲ့တငါလေးတွေတွေ့နိုင်ကြတယ်။အာဟိုင်းရေကန်ထဲမှာငါဖန်ကြတဲ့တငါတွေကတရေပြားနဲ့ပြုတ်လုထားတဲ့လေသူမဟုတ်တလုံးကိုထွင်းထားတဲ့ကပန်းလေးတွေသုံးပြီးတော့ငါဖန်ကြတယ်။အာဟိုင်းရေကန်မှာရေကန်လို့ခေါ်ပေမဲ့မျက်စိတစုံကျဲဝန်းတဲ့နေရာမျိုးဖြစ်တာကြောင့်လေကိုအသုံးပြုရတယ်။လီမြစ်ထဲမှာငါဖန်တဲ့တငါတွေကတော့အများအပြားလေကိုအသုံးမကျူကြ။ဝါဖောင်မျိုးပဲလေအဖြစ်အသုံးပြုကြလေတယ်14တောင်15တောင်ရှိတဲ့ဝဘိုးဝါငါးလုံးခန့်ကိုဖောင်တွဲပြီးတော့လေအဖြစ်အသုံးပြုကြတယ်လီမြင့်ရဲ့မြဖြားနိုင်မှာတာယာလာပါတယ်ကင်းစီပက်လေမှာတောင်မြင့်ကြီးတွေစိမ့်နဲ့တက်တော်တွေဝန်းရံထားပြီးတော့မြစ်ကလည်းမကျေလှပြီလိုင်းတွေကင်းတဲ့ရေမျက်နှာပြင်ကမှန်သားမျက်နှာပြင်တစ်ချက်လိုကြည်လင်ပြီးတော့အပြာရောင်အစင်းရောင်တန်းနေတယ်အာဟိုင်းရေကန်ဟာမျက်စိစုံကျေဝန်းတာကြောင့်လေကိုအသုံးပြုပြီးငါးဖန့်ချပေမဲ့လီမြင့်ရဲ့ရေဝေကုန်းတက်တော့အိုက်မှာတော့ဝါဖောင်လို့ပဲအသုံးပြုပြီးတော့ငါးဖန့်ကြတယ်ငါးဖန့်တဲ့ဝါဖောင်ပေါ်မှာပစ္စည်းများများတော့မပါငါးထည့်ဖို့ချင်းအောင်ကြီးကြီးတလုံးဝါဖောင်ထိမှအတိုင်းနဲ့ချိတ်ဆွဲထားတဲ့မိအိမ်တလုံးဖောင်တနေရတနေရရွေးရှားသွားစေဖို့အသုံးပြုတဲ့ဝါလုံးရှိတလုံးစားကြောက်တရုပ်လုံးဝစ်ထားတဲ့လူတစ်ယောက်နဲ့ငါးဖန့်မှုအသုံးပြုတဲ့တင်ကြီးငှက်နှစ်ကောင်သုံးကောင်လို့ပဲဖြစ်တယ်ဝါဖောင်ပေါ်မှာတင်ကျင်းငှက်တွေနားဖို့နေရာသို့မဟုတ်တန်တတန်ပြုလုပ်ပေးထားတယ်။ထိုတန်းမရှိပါတင်ကျင်းငှက်တို့ကငါးထက်မှုချတာတဲ့တောင်းနှုတ်ခန့်ပေါ်မှာနားတယ်။တင်ငါတဲ့နေဘူးတဲ့အကာအကွယ်ရစီတဲ့ခမာဝိုင်းစောင်းထားပြီးတော့အနှွေးတဲ့ရဖို့အတွက်ငှက်မွေးတောင်းတွေနဲ့တခြားပစ္စည်းတွေရောနှုတ်ရက်လုပ်ထားတဲ့အင်းကြီးဖပါဝစ်စီလေးရှိတယ်။ပခုံးနှစ်ဖက်ကထောင်စွန်းကားထွက်နေပြီးခြေတလုံးလောက်အထိရောက်နေတဲ့ထိုအင်းကြီးကအောက်ပိုင်းကားထွက်နေတယ်။အဝေးကလှမ်းကြည့်ရင်လေကွင်းထဲမှာချထားတဲ့စားကြုံနဲ့တတန်တူတယ်တချို့ကတော့ထိုပုံပန်းတက်တံမှာငှက်တကောင်နဲ့များစွာတူတာကြောင့်ငါးဖက်နဲ့တင်ကြီးငှက်တွေနဲ့ပုံတက်တံတူအားဝစ်စင်ထားတယ်လို့ထင်တယ်။တကယ်တော့မဟုတ်တငါသေးတွေကနေပူတဲ့နေ့အချိန်နဲ့အေးလာတဲ့ညအချိန်တွေပါနေရောညပါလို့ရတာကြောင့်အပူတံအေးတံနှစ်မျိုးစလုံးကောက်ွယ်ရစေဖို့အတွက်ထိုဝစ်စာမျိုးဝစ်စင်ချတာဖြစ်တယ်။အများအပြားတော့တင်ကြီးငှက်နဲ့ငါးဖက်နဲ့တငါသေးတို့မှာ
တင်ကြီးမြတ်နှစ်ကောင်သုံးပြီးတော့ဖောင်ဦးမတစ်ကောင်ဖောင်နောက်ပိုင်းမတစ်ကောင်ထားပြီးတော့ငါးဖန့်ကြတယ်တချို့တငါတဲရီရတော့တင်ကြီးငှက်အပြင်ဖောင်ပေါ်မှာငါးဖန့်နဲ့ပိုင်းနဲ့အုပ်ဆောင်တွေယူသွားလေးရှိတယ်ထိုတငါတဲရီကတင်ကြီးငှက်နဲ့ငါးဖန့်ရောမကဘဲပိုက်ချဖန့်ချင်းအုပ်ဆောင်နဲ့အုပ်ဖန့်ချင်းတွေနဲ့လည်းငါးဖန့်ကြတယ်တင်ကြီးငှက်နဲ့ငါးဖန့်သူတွေကတော့တခြားမြည်သည့်ငါးဖန့်ကရိယာမှမလို့တင်ကြီးငှက်တစ်ကောင်ရှိုံနဲ့လုံလောက်တယ်ကျမ်းမကြံခိုင်မီကောင်းကောင်းလေးကျင့်တာမှုကြောင့်ကျွမ်းကျင်မှုရှိရဲ့တင်ကျင်းငှက်တကောင်ဟာတငါတဲမီတသုတစုရောအလိုအကျွေးပြုနိုင်တယ်လို့အဆိုရှိပါတယ်တင်ကျင်းငှက်တွေဟာရေအောက်မှာငါးဖန်ကျွမ်းကျင်တဲ့ရေမှုဆိုလေးပဲဖြစ်တယ်အရှိတ်ဘက်ကောင်းကင်ပြင်မှာနေအောင်ကြီးထွက်ဆပြုလာတဲ့ကလီမြဝန်းတဝိုင်မှာမှီတင်းကြတဲ့တငါတဲတွေကလီမြစ်ထဲကိုငါးဖန်ထွက်လာကြတယ်ဝါးဖောင်ပေါ်မှာတော့မီထွန်းထားတဲ့မီအိမ်တလုံးထိုးဝါးရှိတစ်ချောင်းကင်ထားပြီးစာကြောက်ပုံတံတန်းဝတ်ထားတဲ့တငါတဲတယောက်အလယ်မှာငါးထည့်ဖို့ချင်းအောင်တလုံးဝါဖောင်ပေါ်မှာအေးဆေးလိုက်ပါလာတယ်။တင်ကျင်းကနှစ်ကောင်တို့ပါတယ်။တင်ကျင်းကနှစ်ကောင်အဖိုးကတော့ဒီကနေ့အတွက်တငါတဲမိသားစုအတွက်ငါဖန့်ပေးရမှာဖြစ်တယ်လို့သူတို့အတွက်လည်းဝမ်းစာရှာရတော့မယ်။ငါဖန့်တဲ့နေရာကိုရောက်တော့မယ်ဆိုရင်တငါတဲကတင်ကျင်းနဲ့လေပင်နဲ့အနေရောပြုတ်လုထားတဲ့ကျိုးကွင်းတစ်ခုစီကိုဆွတ်ပေးလိုက်တယ်။ကျိုးအလုံးသေးနဲ့ပြုတ်လုထားတဲ့ထိုကျိုးကွင်းကတင်ကျင်းရဲ့ရေကူးရမှာတော့လကောင်းအသက်ရှူဖို့မှာတော့လကောင်းအနောက်အရှမ်းမဖြစ်တယ်လို့ငါအကောင်သေးတွေမျိုးချဖို့ရှားနိုင်မို့လဲပြုတ်လို့ပေးထားတဲ့ကျိုးကွင်းမျိုးထိုကျိုးကွင်းတက်ပေးထားတာကြောင့်ငါအကောင်ကြီးတွေဖမ်းမိရင်တော့တင်ကျင်းငါကမျိုးချလို့မရနိုင်မျိုးချရင်လည်းကျိုးကွင်းတက်ထားတာကြောင့်လေမင်းတနေရာမှာတင့်နေလိမ့်မယ်တင်ကျင်းငါဝမ်းပိုက်တယ်ကိုရောက်တော့မှာမဟုတ်အဲ့လိုကျိုးကွင်းတက်ပေးထားခြင်းကနှုံးနှစ်ဖက်အကျိုးရှိစေဖို့အတွက်တန်ငါတဲ့ဘက်ကမျှတစွာစီမံပေးထားတာဖြစ်တယ်တင်ကျင်းငါဘက်မှာဝမ်းစာရှာဖို့ငါအသေးတွေကိုစားတောက်ခွင့်ရှိပြီးအကောင်ကြီးတွေကိုတော့တန်ငါတဲ့တွေကိုပေးရတယ်ငါဖက်မထွက်နိုင်တဲ့အချိန်တွေမှာတင်ကျင်းငါတို့တငါတဲတို့ကအစာဝအောင်ကျွေးထားရတယ်။အလုံးမစင်းနိုင်တာကြောင့်အစာမကျွေးပဲပြစ်ထားလို့မရ။ဒါကြောင့်အလုံးစင်းတဲ့အချိန်မှာနှုံးနှစ်ဖက်မျှတာတဲ့အကျိုးရှိအောင်စီမံရတဲ့တငါလုံငယ်ရဲ့ရိုးစင်းတဲ့အလုံးသဘောတစ်ခုလည်းဖြစ်တယ်။ထိုရက်ဒေသနဲ့စိမ့်တဲ့လူတယောက်အနေနဲ့ထိုငါဖက်ပေါ်မြင်အထင်ကြီးစရာတော့မရှိ။ငါဖက်ထွက်လာတဲ့တငါလေးတို့မဟုတ်ဝါဖောင်ပေါ်မှာပါလာတဲ့တင်ကျင်းငါတို့မှာဝါဖောင်ရဲ့ဦးပိုင်းပဲ့ပိုင်းနေရာမှာလိုက်ပါလာရင်တချိန်လုံးငိုက်မြင်နေရအဲ့လိုလိုက်ပါလာရင်လည်းနေထွက်လာပြီးတော့နေအောင်ကြီးရလာပြီဆိုရင်တော့အတောင်ဖြန့်ကားပြီးအမွှေးအတောင်တို့နေလန်းကြတော့တယ်ကြီးကန်းတကောင်အိုးအမွှေးအတောင်တွေကအနှံ့အောင်အစင်းရှိတဲ့တင်ကျင်းကတကောင်ရဲ့ပုံတံတန်းကအလှပကျင်တော့မရှိဒါပေမဲ့ငါဖက်ရမှာတော့ကြီးကန်းထက်အများကြီးအသွုံဝင်တယ်နောက်တစ်ချက်ကတင်ကျင်းကလေပေါ်မှာပြန်ဝင်နိုင်တဲ့အငှက်တစ်မျိုးဖြစ်ပေမဲ့ရေအောက်ငုပ်ပြီးငါဖက်နိုင်တဲ့စွမ်းရည်မျိုးလည်းရှိတယ်လီမာပြန်ပြီးရေအောက်မှာငါဖက်နိုင်တယ်ငါမျိုးတွေများများတော့မရှိပင်လယ်စင်ရကြီးတွေနဲ့တင်ကျင်းငှက်လောက်ပဲရှိတယ်ကင်းဆက်တစ်ချောင်းမှာတောင်မြင့်ကြီးတွေနဲ့တတော်တွေရှိနေရဲ့လီမြေရုပ်တစ်ချောင်းမှာနေထွက်ခါလာအလင်းအောင်ရလာအချိန်နဲ့နေဝင်ချိန်စီးဆိုင်အောင်တောက်ပနေအချိန်တို့မှာမြားစွာလာပါတယ်မနက်ပိုင်းအရှိတ်တောင်မြင့်ကြီးတွေကဝိုးတော်အလင်းအောင်တွေကလီမြေရေပြင်ပေါ်ကျတဲ့အချိန်မှာမြေကမ်းပတစ်ချောင်းမှာနေထိုင်တဲ့တငါတဲတွေကငါဖက်ထွက်လာကြတယ်ဝါပေါင်ထိတ်ဦးမှာအောင်းလင်းထမီလိုမိရင်တလုံးထုံးပြီးတော့အလင်းမှာငါးဖက်မှုချင်းအောင်တလုံးချထားတယ်။ငါးဖက်ထွက်ရမှာ၃ယောက်ဖြစ်ပြီးတော့တငါတဲ့တယောက်နဲ့ငါးဖက်ပေးမဲ့တင်ကျင်းငှက်နှစ်ကောင်တို့ပဲဖြစ်တယ်။တင်ကျင်းငှက်နှစ်ကောင်ကဖောင်ရှိနဲ့အနောက်မှာနေရာယူထားပြီးတော့အလင်းနေရာမှာတော့တငါတဲ့ကနေရာယူတယ်။သူကကန်းအထွက်လာကြတဲ့အခါတစ်ချိန်လုံးမတက်ရက်ပြီးတော့ထိုးဝါးတစ်ချောင်းနဲ့ငါးဖက်နဲ့မဲ့နေရာပို့ပေးရတယ်။ဖောင်ပေါ်မှာငိုင်မြင်းနေတဲ့တင်ကျင်းငှက်ကရေအောက်မှာငါးရှိရနေရာရအောင်တည်တယ်။ရှည်ရဲကိုလှန်တချောင်းနဲ့ထိုးချလိုက်တယ်လို့ခလင်းမြန်စွာထိုးဆင်းသွားတယ်။ရှည်အောက်မှာငါးအုပ်နဲ့တွေ့ရတဲ့အခါမှာသူ့ဝမ်းပြေးဖို့အတွက်ငါးတိတိနှစ်ကောင်သုံးကောင်လောက်တော့အရင်မျိုးချလိုက်သေးတယ်။လေဘေးမှာကျိုးခွင်းဆွတ်ထားတာကြောင့်အကောင်ကျင်းတော့မျိုးချလို့မရပဲလေဘေးမှာတင့်နေရောတယ်။ထိုးကလေပေါ်အမြန်ရအောင်တက်ရတယ်။လေပေါ်ရောက်တော့သူ့လေဘေးမှာတင့်နေတဲ့ငါးကိုတငါတည်းကထုတ်ယူပြီးငါးတောင်းနဲ့ထည့်လိုက်တယ်။ဒါကသူတို့နှစ်ယောက်စလုံးအတွက်ဘာမှမထူးဆန်းတဲ့လုံရိုးလုံးစင်တစ်ခုပဲဖြစ်တယ်။လီမြေဟာငါပေါ်မြားမြစ်တဆင်ဖြစ်တာကြောင့်၎င်းမြေရိုးတခြားမြစ်ကမ်းတွေမှာရွာငယ်ကလေးတွေတော်တော်များများရှိကြတယ်။လီမြေရိုးတခြားမှာစိမ့်လက်နဲ့တွတ်တော်ရွေနဲ့တောင်မြင့်ကြီးတွေရှိရယ်။တောင်မြင့်ကြီးတွေမှာကြောက်တောင်တွေဖြစ်ကြပြီးတော့မဆောက်တဲ့အနေအထားမျိုးရှိရယ်။လီမြေကလှပတဲ့မြစ်တဆင်ဖြစ်တယ်။ငါးရှာသူတွေလည်းပေါ်တယ်။မြေရိုးတခြားမှာမှီတင်းနေထိုင်သူတွေမှာစိုက်ကင်းဆက်ပြူခြင်းနဲ့ငါးရှာခြင်းတွေအတော်မဝမ်းကြောင်ပြုကြတယ်။ထိုမြေရိုးတခြားမှာနေရရွာရဲမှာရေဆုံရွာလည်းတရွာပါဝင်တယ်။ကြည်ဆုံးရွာလို့အမည်တွင်ရခြင်းမှာအကြောင်းတစ်ခုရှိရဲ့ထို့အကြောင်းရှေ့မှာဖော်ပြပေးပါမယ်။ရည်ဆုံးရွာရဲ့မူလအမည်ဟောင်းကရွှေလီရွာဖြစ်တယ်။ရွှေလီရွာကမြေကမ်းတစ်ချောင်းမှာရှိတဲ့ရွာရဲမှာအတော်အတန်ကြီးပြီးတော့တာယာလှပတဲ့ရွာတစ်ရွာဖြစ်တယ်။
မြေကန်တခြားမှာရှင်မြေတဘာဝကောင်းလာတာကြောင့်လေကတဲ့စိုက်ပြင်းတွေဥယျာဉ်ခြံတွေအပြင်ရာသီထွက်စိုက်ကင်တွေလည်းစိုက်ပျို့ကြတယ်။အများအပြင်ရွှေလျော်မှနေသူတွေမှာလီမြေထဲမှာငါးဖန်းချင်းနဲ့အသမွေးသူတွေများတယ်။ရွှေလျော်မှာအင်ဂျီ90ကျော်ရှိပြီးတော့ရွှေမောင်တို့မိသားစုလည်းပါဝင်တယ်။ရွှေလျော်မှာနေထိုင်သူအများစုမှာတရုတ်လူမျိုးတွေဖြစ်ပြီးတော့တရုတ်သွေးပါသူတချို့လည်းရှိတယ်။တရုတ်သွေးပါသူတွေမှာအများစုကတော့မြန်မာနဲ့သွေးနှောနေသူတွေဖြစ်ကြတယ်။ရွှေမောင်တို့မိသားစုမှာတရုတ်သွေးနှောသူတွေဖြစ်တယ်။လူရည်ရများတယ်ရွှေမောင်အပါဝင်မိသားစု10ယောက်ဖြစ်တယ်ရွှေမောင်မိဘတွေမှာဦးကျင်စင်နဲ့ဒေါ်ရင်စုတို့ဖြစ်ပြီးတော့ဒေါ်ရင်စုရဲ့မိဘတွေကလည်းအတူနေကြပြန်တယ်သူတို့မိသားစုမှာသာသမီ6ယောက်ရှိရရွှေမောင်ကအလက်သူ့အထက်မှာအကိုကြီးအမကြီးရှိတယ်လို့သူ့ရဲ့အောက်မှာလည်းညီငယ်ညီမငယ်တွေရှိကြတယ်သူတို့ကလူရည်များပြီးတော့စားအိုးကြီးရကြမချောင်လေကြပြီတောင်ရလုံးသူအားလို့တင်းနဲ့ဆိုင်သူအားဆိုင်လီမြင့်ထဲမှာငါဖက်ထွက်သူအားထွက်နဲ့တနေ့စာစားတော့ဖို့ကျိုးစားရှာဖွေရတယ်။တနေ့ရွှေမောင်ကပြောတယ်။ကျွန်တော်နေဆက်ဘက်မှာအလုတ်သွားလုပ်ချင်တယ်။ဗမာပြည်နေဆက်မှာသွားပြီးတော့အလုတ်လုပ်ချင်တယ်။အဲ့ဒီမှာဘာလို့ရှိလဲ။ရွှေတို့ရဲ့အလုတ်တွေရှိတယ်။ကြောက်စင်းချာအလုတ်တွေရှိတယ်။ဒီတိုင်းနေစားဖို့တော့နိုင်တာ။ဟိုမှာသွားလို့လို့ရွှေပဲရရကြောက်စင်ပဲရရအရင်နေ့တစ်ခုခုရနိုင်တယ်။ရွှေမောင်ကအားတက်တယ်ရောပြောတော့ကျန်တဲ့မိသားစုတွေကမကန့်ကွက်သူတို့မသွားနိုင်တဲ့နေရာမှာသူတို့မလုံနိုင်တဲ့အလုပ်ကိုသွားအောင်လုပ်ခိုင်မယ်ဆိုတာကြအရှုံးမရှိဒါကြောင့်ရွှေမောင်ကိုသွားခွင့်ပေးလိုက်တယ်ရွှေမောင်ကတရုတ်သွေးများပဲမြန်မာသွေးပါပြီးတော့မြန်မာစကားကောင်းကောင်းပြောနိုင်တယ်အဲ့နောက်သူကလီအတိုင်းစုံစင်းသွားပြီးတော့မြန်မာနိုင်ငံနဲ့နမိတ်ထဲဝင်ရောက်ပြီးရွှေတူးချင်းကြောက်စင်းရှာတယ်ဒါပေမဲ့ထိုလုပ်တွေကတရုတ်ဝင်ခွင့်ပေးထားတဲ့အလုပ်မျိုးမဟုတ်တာကြောင့်ပုံရှုပ်ွက်ရှုပ်လုပ်ကြရတယ်အချိန်မှာ1949ဝင်းကျင်ဖြစ်တာကြောင့်မြန်မာနိုင်ငံလွတ်လပ်ရပြီးစကာလဖြစ်တယ်ထိုချင်ရပြည်တွင်းမှာမညီမသက်ဖြစ်နေရကြနေစုံနေဖျားနေရတွေရောအုတ်ချုံရမရောက်သေးပြီဒါကြောင့်တိုင်းရင်းသားလက်နက်ကိုင်တပ်ဖွဲ့တွေအုတ်ချုံမင်းမှုတဲ့အခြေမျိုးဖြစ်တယ်ဒါပေမဲ့သူတို့အချင်းချင်းမှာပဲအဖွဲ့အစည်းတွေကွဲကွဲပြပြဖြစ်နေရကြအလုံးလောက်ကိုင်သူတွေမှာနီးရတက်နက်ပြောင်းကြောက်ရတယ်ထိုချင်ရမြန်မာနိုင်ငံမြောက်ဖျားဒေသကိုအလုံးလောက်သူမရှိတဲ့လောက်နေပါရရွှေမောက်လိုစွန့်စားရောက်လာသူတို့အလုံးရဘဝမခက်ခဲလာပြီရွှေမောင်ကအလုံးကြိုးစားတာကြောင့်အလုံးရှင်တွေကလည်းသဘောကျတယ်တနေ့အလုံးလုံးတဲ့နေရာနဲ့မနီမွေးမှာရှိရွာတွေအောင်ဈေးဝယ်သွားရမှာသူစားဆိုတဲ့အမျိုးသမီးနဲ့တွေ့ပြီးသဘောချတာကြောင့်နောက်ပိုင်းမှာချစ်ချိုးတွေ့မိကြတယ်နင်းကဘယ်ရွာလာပြီးတော့အလုံးလုံးတာလဲရွှေလီရွာပါနင်းကငါနဲ့ယူပြီးရင်ဗမာနေမှာလဲနင်းကငါမိဘနေရွာခေါ်သွားမှာပေါ့အဲ့လိုပြောတော့သူစားကလည်းစိတ်ချလက်ချဖြစ်ပြီးတော့နေတယ်တနေ့ရွှေမောင်အလုံးလုံးတဲ့နေရာကိုလက်နက်ကင်တပ်ဖွဲ့ဝင်တွေရောက်လာပြီးပြစ်ခတ်တော့လူတော်တော်များများတည်ရတယ်။အသက်မသေးပဲကြံသူတွေကလည်းဖေးလို့ရအောင်ထွက်ပြေးရတယ်။ရွှေမောင်လည်းအပါဝင်ပဲ။ရွှေမောင်ကတော့တခြားနေရာမပြေးပဲသူ့ချစ်သူသူစားအိမ်ကိုပြေးပြီးတော့ပုန်းအောင်ရတယ်။နောက်ပိုင်းသူတို့နှစ်ယောက်မှအနေနည်းဆက်မှုကြောင့်လင်မယားဘဝရောက်ရတယ်။လင်မယားဘဝရောက်ကြပြီးတော့မှအလုံးကမကောင်းတော့ပြီ။တောင်ကျန်သူတွေကနေရာအနှံ့ဖျက်ဆီးရကြရွှေတူးနေရှိရအောင်ပြင်မသွားနိုင်တော့ပြီ။ငါတို့ဘယ်လိုလုပ်ကြမလဲ။ဒီနေရာမှာအလုပ်မကောင်းတော့လဲငါတို့ရွာပြန်ပြီးတော့အလုပ်ခိုင်စားတော့ချတာပေါ့လီနိုရွာဘက်မှာလဲလီမြစ်ကမ်းဘေးမှာရှိတယ်ဟိုမှာဘသူတွေရှိလဲဟာမိဘတွေရှိပါတယ်ပြီးတော့လီမြစ်ထဲမှာငါဖန်ရင်ငါတို့လင်မယားနေရောက်တော့စားလောက်ပါတယ်လို့ပြောတာကြသူစားလဲရွှေမောင်ခေါ်ရအောင်လိုက်သွားတယ်ရွှေမောင်တို့နေရရွှေလီမြစ်ရာခီးအတော်ကြောင်သွားရတယ်နှုံဆုံးမှာတော့ရွှေမောင်တို့ရွာကိုရောက်သွားကြတယ်ရွှေမောင်နဲ့အတူမိမတယောက်ပါလာတာကိုအိမ်သားတွေကအန်အောနေကြတယ်ဟဲ့ရွှေမနင်းကနေဆက်သွားပြီးအလုပ်လုပ်တာငွေတော့မရခဲ့ဘူးမိမတော့ရလာတယ်ဟုတ်ပါရဲ့မိမလူချင်တာများဒီတော့အဝေးကိုတခုတခါတွားရှာရတယ်လို့ဒီရွာမှာလည်းမိမတွေရှိရပဲလို့အပြစ်တင်တဲ့အတန်နဲ့ဝိုင်းဝန်းပြောကြတယ်ငါတို့အိမ်မှာတော့ကိုထမင်းကိုရှာစားနေရတာယောက်ျားယူထားပြီးအိမ်ပေါ်မှာအေးဆေးထိုင်စားဖို့စိတ်မကူနဲ့ကိုစားဖို့တော့ကိုဘသာရှာရမှာပဲသူစားအနေနဲ့ယောက်ျားမျက်နှာတရွာထင်ပြီးအကူတကြီးလိုက်လာပြီးတော့ဒီရွာရောက်တော့အခက်ခဲမျိုးစုံနဲ့တွေ့ရတယ်။ပြီးတော့တအိမ်သားလုံးကလည်းသူ့မကိုမကြည့်ဘူး။ဒီအချိန်လေးမျိုးမှာရွာကိုပြန်မှုလဲဘယ်နည်းနဲ့မှမဖြစ်။ရွှေမောင်ကတော့ဝတ်တရားမပြတ်လှုပ်ကန်ကြွေးမွေးရှာတယ်။ဒါပေမဲ့အစ်စ်မပြေ။သူ့အနေနဲ့ငါဖန်းနာပဲကြံ့ကျင်ပြီးတော့တခြားအလုပ်မလုပ်တဲ့။ရွှေလီရွာကအိမ်ပြန်ရောက်လာပြီးနောက်ပိုင်းမှာလီမြင့်တယ်ကိုငါဖန်းထွက်ရတယ်။မြမြဆဆမရ။တခါတည်းဟင်းစားတော့မရ။ငါဖန်းထွက်ရမှာပိတ်တွေမပိုင်။တင်ကြီးငါနှစ်ကောင်လောက်ပါမှာငါရနိုင်တာ။အဲ့လိုမဟုတ်ရင်တော့ငါမရနိုင်။ငါဖန်ပေးနိုင်တဲ့တင်ကျင်းငန်းရဘွားလည်းမလွဲ။ဝယ်လို့လည်းမရ၊မွေးလို့လည်းမရ။ဒါကြောင့်တင်ကျင်းငန်းနဲ့ငါဖန်သူတွေကငါအမြောက်အများရပေမဲ့တင်ကျင်းငန်းလည်းမပါ၊ပိုင်လည်းမရှိပဲ။ငါဖန်ထွက်တဲ့ရွှေမောင်တယောက်ကတော့ငါမရပဲပြန်ရတာများတယ်။သူ့တယောက်တည်းဆိုရင်ငါမရလည်းကိစ္စမရှိ။အခုသူစားရှိတဲ့အခါမှာနှစ်ယောက်စာအတွက်ဆိုတော့အ
အိမ်ရလည်းမပေးခြင်းရွှေမောင်အိမ်မှရှိတဲ့အခါမှာနည်းနည်းတတခွင့်ရပြီမယ်ရွှေမောင်ငါဖန့်ထွက်သွားရင်တော့တဲ့အိမ်လုံးရှိသမျှအလုပ်တွေကိုသူစားတယောက်တည်းထိုင်ငံလုပ်ရတယ်အဲ့လိုလုပ်ပေးပြီမယ်မျက်နှာကောင်းမှမရရှာတဲ့အိမ်လုံးကဆဲဆူကျိမ့်မောင်းတယ်ထိုးခြင်းတွေတော့ရွှေမောင်မသိစားတနေ့မိခင်ဖြစ်သူဒေါ်ရင်စုကရွှေမောင်ခေါ်ပြောတယ်ရွှေမောင်နင်ဒီတိုင်းလုံနေတော့ထမင်းငပီတေတော့မှာပဲမြင်းထဲမှာတင်ကျင်းကမပါပဲငါရှာလို့ဖေးရမှာလဲဒီတော့ဘယ်လိုလုပ်ရမလဲအမေရွာထဲမှာရုနဲ့ခင်တဲ့ဒေါ်ရွှေစင်းဆိုတာရှိတယ်သူ့စီမှာတင်ကျင်းကနှစ်ကောင်ရှိတယ်နင်သူ့စီသွားပြီးအကူညီတောင်းပါလား तू ကတင်ကျင်းငက်တွေဘာလို့မွေထားတာလဲ तू ယောက်ျားမတည်ခင်ကငါဖက်တဲ့အခါတုံးတဲ့တင်ကျင်းငက်တွေပဲအဲ့ဒီနှစ်ကောင်ကငါဖက်တာအတော်ကောင်းတယ်တဲ့အခုသူ့ယောက်ျားလည်းမရှိတော့ဘူးနင်အဲ့ဒီငက်နှစ်ကောင်ရအောင်တော့ပြုတ်ကြည့်ပါလားရှားပါမလားအမေရဲ့ငါလှုပ်လိုက်တယ်လို့သာပြောဒေါ်ရွှေစင်းကတခုခုကူညီပေးပါလိမ့်မယ်ဒါကြောင့်ရွှေမောင်လည်းဒေါ်ရွှေစင်းစီကိုသွားလေဘာကိစ္စရှိလို့လဲရွှေမောင်အမေလှုပ်လိုက်လို့လာခဲ့ရပါအတော်စီကတင်ကျင်းကနှစ်ကောင်ခဏငားကျင်လို့ပါဘယ်ငားလို့ပြစ်ပါမလဲဒီတင်ကျင်းကနှစ်ကောင်ကငားယောက်ျားမရှိတော့တဲ့ဟာတာသမီလို့မွေးထားတာဟဲ့ပြီးတော့ဒီတင်ကျင်းကနှစ်ကောင်မယောင်းမထားတာငါ့မှာရည်ရွယ်ချက်ရှိရဲ့ငါသမီးစုမရလဲအရွယ်ရောက်လာပြီမလားသူယောက်ျားယူတဲ့အခါမှာသူ့တော့လက်ဖွဲ့ပေးဖို့တမင်ထားတာဒါကြောင့်ရှေ့ဆက်ပြောစရာမရှိတော့စိတ်ပြက်လက်ပြက်နဲ့ပြန်လာခဲ့တယ်။အိမ်ပြန်ရောက်တော့မိခင်ဖြစ်သူကမေးတယ်။နင်အဆင်ပြေခဲ့လား။ထိုးကရွှေမောင်ကအကျိုးကြောင့်ပြုတ်ပြလိုက်တယ်။ဒါမှဘာခက်တာမဲ့လို့တင်ကျင်းကနှစ်ကောင်လိုချင်သူ့တမျိုးယူလိုက်ပေါ့ဟဲ့။ယူလို့မှမဖြစ်တော့啊ကျွန်တော်ကမိမရထားပြီးပြီလေ။ဟဲ့ယောက်ျားတယောက်ကမိမတယောက်ယူတာပါဆန့်လို့လေ။ပြီးတော့နင်ကနှစ်မိမတင်တောင်းတက်တယ်မင်္ဂလာဆောင်မျိုးယူလာခဲ့လို့လား။တော်တဲ့တောင်းတဲ့မှနေမိမတယောက်ကိုတော်တဲ့မှတွေ့ပြီးယူလာတော့များထူးဆန်းလုပ်ပြီးတော့ပြောနေသေးတယ်။ဘာမှငါ့ကိုကြည့်မနေနဲ့ဒီမှာမေးပြရစီရောနင်အခုခေါ်လာမိမဒေါ်ရွှေစင်းရဲ့တင်ကျင်းကနှစ်ကောင်လောက်မှအသုံးဝင်လို့လားနင်မိမအိမ်ပေါ်မှာတင်ထားလို့ဘာမှတုံးလို့ရမှာမဟုတ်ဘူးတင်ကျင်းကနှစ်ကောင်ရှင်တတ်တလုံးထမင်းစားလို့ရတယ်။ထမက်အမေရဲ့သူ့ခမားတနေတကြီးကကျွန်တော်မျက်နှာတရွာတင်ပြီးလိုက်လာခဲ့ရဆိုတော့အလွယ်တကူစုပစ်လို့မှမဖြစ်တာ။နင်ကတော်တော်တုံးတာပဲဒီလိုမိမတယောက်တနာနေရင်နင်တို့ကလေးတယောက်ရရောပြင်ဘာမှပို့ထူးမှာမဟုတ်ဘူးအဲ့တော့ငါပြောတော့စိတ်ကူးလဲမနေနဲ့နင်မိမကိုစွန့်ပစ်လိုက်ပြီးတော့စုမေကိုသာယူပေးရောလို့ပြောလေရရွှေမောင်းရင်ထဲမှာဝေခွေရခတ်တဲ့အတွေးတွေကတစ်ခုပြီးတစ်ခုဝင်လာတယ်သူစားဆိုတဲ့အမျိုးသမီးရဲ့ဘဝမှာစီပူအိုးရင်းခုံဆင်းလိုက်ရမိဘုံနဲ့ရောက်လာတဲ့အဖြစ်နဲ့တူလာတယ်တိုးတောင်နဲ့မှနေလို့စင်းရဲတဲ့ဘဝမျိုးကလွတ်မြောက်ဖို့အတွက်အကူအားထားရှာရတဲ့ပုံနဲ့ရွှေမောင်ကိုယူပြီးတော့သူ့ခေါရနောက်ကိုလိုက်လာတယ်။သူတို့ရရောက်တဲ့အခါမှာလောကနေရဲ့တွင်သစင်းရတယ်လို့ကြုံရတယ်။ယောက်ျားဖြစ်သူရွှေမောင်ကအာမကိုရတဲ့အပြင်ရောက်ခမမိသားစုတစုလုံးရဲ့နေဆက်မှုခံရတယ်။ရွှေမောင်တို့နေရဲ့ရွာမှာသူမနေရဲ့ရွာနဲ့ဝေးတယ်။တောတောင်တွေရဖြတ်သွားတာကြောင့်သူမတယောက်တည်းပြန်မို့လဲဘလို့မှမဖြစ်။ဒါကြောင့်မတည်ုံစားပြီးနွားတကောင်လို့မနာမနေလောက်ကန်ပြရတယ်။ဒါမှတစ်ချက်ကလေးမှအမျက်နှကောင်မရ။ဒီတဲ့ချီနေဆိုတာဒေါ်ရွှေစင်းရဲ့တမီးစုမေကအိမ်ုံမကြခဏလာပြီးတော့ရွှေမောင်နဲ့ရောနှောနေထိုင်တယ်။သူစားရှိနေရတာပမာမပြုတ်တော့ပဲရီရီပြုံးပြုံးနဲ့ဆက်ဆံတဲ့အခါမှာရင်မချိအောင်ခံရတယ်။မတက်နိုင်တော့ဘူး။တစ္ဆာမဲသူတွေနဲ့ပေါင်းဖက်မိခြင်းဟာစိတ်ဆင်းရဲခြင်းစတဲ့အကျိုးရလကိုပဲရတာကြောင့်ကူတော့သူစားခမာစိတ်ဆင်းရဲကိုဆင်းရဲခြင်းကိုပဲအဖို့ပြုတ်ရလေတော့တယ်။ဒီနေ့ရွှေမောင်ကပြောတယ်။သူစားရင်ငါတို့လင်မယားလီမြင့်ဖြာဘက်ကိုတွားရအောင်ဝေ။ဘာတော်လုံးမှလည်းအဲ့ဒီမြဖြားဘက်မှာငါတွေတော်တော်ပေါ်တယ်လို့ပြောကြတယ်။အဲ့ဒါကြောင့်ဟုတ်မဟုတ်သွားကြည့်ကြမယ်လေ။သူတို့ပြောတယ်လို့မှန်ငါတို့လည်းများအဲ့ဘက်ပြောင်းပြီးလှုပ်တံလောက်ရမှာပေါ့။မကောင်းဘူးလား။ကောင်းတာပေါ့ရှင်။သူစားမှရွှေမောင်ပြောတာအမှန်တင်ပြီးတော့လိုက်သွားတယ်။ထို့နောက်ရွှေမောင်နဲ့သူစားတို့နော်။ဒီမြဖြားဘက်ကိုခီးဆက်ခဲ့ကြတယ်။တကယ်တော့ထိုခီးလန်းမှာချောချောမွေ့မွေ့သွားရတဲ့ခီးလန်းတော့မဟုတ်။တောနဲ့ကြီးပြီးတောင်မြင့်ကြီးပြီးရှိတဲ့နေရာတွေကဖြတ်သန်းသွားရတယ်။ငါတို့ကဘယ်နေရာထိသွားမှလဲ။ရွာနဲ့တော်တော်ဝေးလာပြီရွှေမောင်။စိတ်မပူပါနဲ့ဟာရှေ့မှာရောက်တော့မှာပါ။ဒီလိုနဲ့ညနေပိုင်းရောက်တော့အလီမြစ်ဖြာကိုရောက်သွားတယ်။ထိုနေရာတဝိုက်မှာလူနေရဲ့ရွာတွေအိမ်တွေမရှိတော့ဘဲတောနဲ့ကြီးတွေနဲ့တောင်မြင့်ကြီးတွေပဲရှိတယ်။တောနဲ့ထဲမှာလည်းလူအနေနဲ့ပေးနိုင်တဲ့တားရဲတဲ့စိတ်နဲ့ပေါ့မြတယ်။လင်မြောင်းမြောက်ကန်းစက်နဲ့မနီမွေးရအောင်စင်ကြည့်တဲ့အခါမှာထူးဆန်းအံ့ဩဖွယ်မြင်ကိုရောတွေ့ရတယ်။တခြားမဟုတ်ကြောင်တောင်ကြီးတွေနဲ့မနီမွေးရေးပြင်ပေါ်မှာဝေကတော်ကြီးထိုးနေတယ်တချို့ဝဲကတော်ရွေမှာကြီးတာကြောင့်လေဝေမွေ့တယ်လို့နှစ်ဆိုင်စွာရှိနေကြတယ်။ဝဲကတော်ရွေပါလား။ဟုတ်ပါရဲ့။ဒီနေရာမှာဝဲကတော်ရွေရှိနေတော့ငါဖက်လို့ဖေးရနိုင်ပါတော့မလဲ။အရင်ကဒီမြဖြားပိုင်းမှာဒီလိုကြောက်စရာကောင်းတဲ့ဝဲကတော်ရွေရှိရလို့တခါမှပြောတယ်မကြမိပါဘူး။
水毛啊，蛋都熬表来的，回个罗鱼嘛，啊，趁家好媳妇嘛，包那边哦，你问了趁要到嘛，得偏偏变了人到话的，蛋家罗鱼变嘛不给的，一旦变偏那边哦，你问真是啥样人呢？拉巴尼里的，你问老妹，俺都不老妈来水嘛，提前嘛罗，到了也变了么？知道，提前古包都包的问 A 表，明年老妈来又变那不？都上来爸妈没表奶奶呗，小家撇嘴是蛮大，来哪样的？娘亲要到爹爹在我呢，咕哩咕哩有问言，就来啥到底有啥样的？特别妈妈的亲妈，出生的领养的特别有对样的，领养的对样的，领养穿哪路面了？领养那么多，没养那多的，他说的那都外家有的呀，多少年都撇真撇嘛，我别看他脱几老没。表表是做水妈妈姑，边出钱的，啊边买药到对面伢一样嘛，面妈的当干妈也得外嘛，外边路下呢，米龙鸡肉也别吃的。今年得到初三那年呀呗，年年龙娃一天嘛，初三外个头鱼对呀的，啊姑米龙鱼边外呢对呀边没，今年么刚说完呢，你伢伢啷么丢了，姑然又边外来的，把鱼对个呀嘞，米龙鱼等你呀等你呀边外呢呀，收米回来，得也米回来么丢，那米龙偏来嘛嘞？我如一马人家钱要的，一路得也米为送米为到啥啦对不嘞？你啊，一来得也来。如今有表单加不呀？送米为送你啊来买些。我如一地大人嘛，送过一片呀，得得对是他嘞。兔子家长学猫生的嘛，按耳朵嘞。你哦，一片呀米为得大来。没得把握，得看了各位片呀得真嘞，怕一点嘞对了。我嘛没呀把送片呀得看些了，表不嘞？我对送出来把住了，我如拿不来把握。送进来得到爬楼楼下来，这个当然了，表啥楼下来不？过把我们刚进来都有，边没有克拉萨奇楼下来，一路加步嘞。他们俺爱边伢人没得到，得查配地板嘞。他太叔叔都要迷路里找，你得老俺表表吧来。他找杜莎，杜妈爹张亚秋表表嘞，送米的也迷路可家嘞，迷送到啥木了？你呀那对面来呢？俺们阿边没有边那物业里伢人嘛，不必要对面来呢。冰来冰嘛，对人冰来说，越对人越多说明，对人没说不要靠我家人。谁敢个呀？有啥怪病没人是家人？有人我也多当人呢，实在没事，有阿人你阿人嘛，说嘛人呢，各位是也留有啥给家人？那别拉管伢人嘛，送到啥人留收拾开些，送到啥人收啦？领养龙人越不得拉呗，你几面子撇来，立马轮流的路撇来，楼下你好收路嘞。小豆芽大一年呢，土鳖生土生文大嘞，地段拉皮拉管伢人嘛，土芽也刚根也不高，小豆芽大也收回不要，当要继续家嘞。他们迷龙路路，胡的话领养球绵密的路，没绵密的路皮芽芽路也不要，天天晒晒把妈妈豆芽看没有事嘞。他们小豆芽大也生文咱们嘛，小家么多呗，阿靠困在那，土长牛拿汤面，生文咱们也撇开嘞。趁刚拉的狗乱尿开拉呗，一般山羊撒屁尿尿，但对拍手棍也突然奶奶了。啊，他跑边吧，送到的，对也没冲奶水，撇也对呀。只有阿格里里嘛撇不了毛呗，得出单比里嘛嘞，突然那米送来撇不没事给他，里拉得是给的。你妈那个阿奶边嘛，对也没送米呢不得的，现在照样没有送西的，都是阿都对的面照样有撇撇来看嘛，水毛面是吧？按奥尼里了嘞。你提早牛不露地呀嘞？卢军，你表扬没他了不？比我阿谁的嘛嘞？提早牛露露地不要，等你们出山得了呗。你明年啊，自家的表表奶那边，你那朋友多，比门那里新家，你要了一表大财。弄得你们那年轻嘛，都杀掉一样牛了，水毛没对呀了呗？啊，边多年听了，古人太少那边没，这多年帮忙来了早，谁的嘛听来了，啊，边我脱下嘞，他们没水毛上哪让没对呀了呗？姑爷，你到外国来啥了嘞？这样么对呀了嘛？他把我抱大嘞，水毛的好，都毛别他那边，路都么你也到来当的嘛？到瑞山的高送别的路，别他里嘞。都啥看呀？里面那地方甜美，阿姑的进来哪个边嘛？第二道总得要路，你才看呀嘞。不要顾客，路那我也到那头，手别前看呀边嘞。爸妈么得大了呗？都嘛奶奶又阿边木来么偏呢？各位冷点了嘛？明明有对象的高楼，送别也得，米大嘴是要么变路罗呗？他偏不路罗阿么嘞？路都么你也到那天嘛？都嘛掉的得什么啊？不路么么偏来？
တခြားရွေးချယ်စရာလည်းမရှိကုထဲမှာတယောက်ထဲငိုနေပြီးနာသူစုံတစ်ခုဆုံးဖြတ်ချက်ချပြီးအပြင်ဘက်ကိုထွက်သွားတယ်ထို့နောက်ချက်ခန်းပါဆုံးရှိရာတွေ့ပြီးရှောက်သွားလေထိုနေရာရောက်ပြီးအငုံကြည့်လိုက်တဲ့အခါရေပြင်ပေါ်မှာဝဲကတော်ရွေထိုးနေတယ်ဝဲကတော်ရွေမှာအပေါ်အမြင်ုံနဲ့ကြောက်စရာကောင်းလာတယ်နှုံဆုံးမှာတော့သူစားဆိုတဲ့အမျိုးသမီးကမျက်စိကိုအမိန်ပြီးဝဲကတော်ရွေကိုခုံချလိုက်လေတော့တယ်ကန်ဆိုးရှာတဲ့သူစားဆွေမင်းကလေးမှာမိသားစုတစုရဲ့နှိမ့်ဆက်မှုတန်ကြောင့်လေမြစ်ထားတဲ့နေရာမှာလူမသိသူမသိဘဝမျိုးနဲ့တင်းဆုံးသွားရပြီးရဲ့နောက်ရွှေမောင်တယောက်ကတော့ရွှေလီရွာကိုပြန်ရောက်လာတယ်။သူစားပြန်မမလာပဲရွှေမောင်တယောက်ထည့်ပြန်ရောက်လာတာမြင်တော့သူရဲ့မိသားစုတွေကဝမ်းသာကြတယ်။သူတို့မိသားစုတွေကလူတယောက်ပျောက်ဆုံးသွားတာကိုအိမ်ကတက်ကလေးငက်ကလေးတစ်ခေါက်ပျောက်သလိုအမှုမဲ့အမက်မဲ့နေကြလေတယ်။နောက်ထပ်အလားအနှင်းငယ်ကြတဲ့အခါရွှေမောင်နဲ့စုမေတို့လက်ထပ်လိုက်ကြတယ်။ဒိုရွှေစင်ကသူ့ရဲ့ကတိအတိုင်းငါးဖန်ကျွန့်ကျင်နဲ့တင်ကြီးငန်းကောင်လှုပ်ဖွဲ့ပေးတယ်။လီမြင့်ထဲမှာငါးဖန်ရမှာလေမရှိရင်ဝါဖောင်လုပ်ပြီးထွင်ရတယ်။ငါးဖန်ပေးတဲ့တင်ကြီးငန်းမပါရင်တော့မဖြစ်။ဒိုရွှေစင်ပေးလိုက်တဲ့တင်ကြီးငန်းကောင်ကငါးဖက်ကျွန့်ကျင်လာတာကြောင့်ရွှေမောင်ခရိုင်းနဲ့မတူပဲငါးဖန်ထွက်တဲ့အခါတိုင်းငါးမြများရတယ်။ဒါကြောင့်သူတို့မိသားစုမှာစီးပွားရေးပြေလည်လာတယ်။ထိုချိန်ရောက်မှရွှေမောင်အတွက်ဘေးအန္တရာယ်စုတစ်ခုကြုံရတယ်။သူတို့ရဲ့တင်ကျင်းကနှစ်ကောင်နဲ့ငါးဖန်ထွက်သွားရမြေပြပိုက်တနေရာကိုရောက်သွားတယ်။ရွာများနဲ့နီးရနေရာတွေမှာငါးဖန်သူများလာတာကြောင့်အရင်လိုငါးမြများမရနိုင်။ဒါကြောင့်ငါးမြများလူချင်းသူတွေကတခြားသူတွေနဲ့ဝေးတဲ့မြေပြပိုက်ကိုတက်ပြီးရွှေရှာတယ်။အခုရွှေမောင်တယောက်ငါးမြများလူချင်းတာကြောင့်တခြားငါးဖန်သူတွေနဲ့ဝေးတဲ့မြေပြပိုက်ကိုတက်လာတယ်။တတော်များများတော့ရွာနဲ့ဝေးမသွားပဲထုံရက်တဝိုက်မှာပဲလှဲ့လေဖန်းကြတယ်။ရွှေမောင်ကငါးမြများရကျင်တဲ့လောဘစိတ်ကြောင့်မြေပြဘက်ကိုတက်လာခဲ့ပေမယ့်ထုံရက်ရောက်တော့မှလွန်ခဲ့တဲ့တစ်နှစ်ကျော်နှစ်နှစ်ကသူစားနဲ့သွားတော့တွေ့မြင်ခဲ့ရတဲ့ဝဲကတော်ကြီးကိုပြန်လဲတတိယတော့စိတ်ထဲမှာအကြောင်းရင်းစိတ်အချို့ဝင်လာတယ်။အကယ်၍ကြောက်စရာကောင်းတဲ့ဝဲကတော်ကြီးနဲ့တွေ့ရင်အန္တရာယ်ရှိနိုင်တယ်။ဒါမဲ့ထုံရက်တဝိုက်မှာငါရှာရတာတခြားနေရာတွေထက်ပိုပြီးရတာကြောင့်ကျန်တဲ့အကြောင်းကိစ္စတွေအန္တရာယ်ကိုတတိမရတော့ပဲအားများများရဖို့ပဲအာယုံရောက်နေတော့တယ်ညနေပိုင်းရောက်တော့တနေ့လုံးကြည်လင်တဲ့ရာသီဥတုမှာချက်ချင်းပြောင်းလာတယ်မိုးသက်မုန်တိုင်းကျတော့မယ်အလားမဲမောင်လာတယ်အချိန်ခါမဟုတ်မိုးရချတော့မလားမသိဘူးငါ့ဘီလည်းတတော်များရနေပြီဆိုတော့ငါဒီနေ့ကပြန်မဖြစ်မယ်လို့စိတ်ကူးပြီးဖောင်ထိုးဝါနဲ့ထောက်ပြီးတော့အောက်ကိုပြန်စုံစင်းဖို့ပြင်မိမယ်ဝါဖောင်ကရေအောက်ကတစုံတစ်ခုနဲ့ညှိနေတယ်လို့တယောက်ယောက်ကဆွဲထားတယ်လို့နေရမရွေ့အဲ့ဒီအချိန်မှာလေပြင်းတွေကတိုက်ခိုက်လာတာကြောင့်ကန်ဆက်ဘက်မှာရှိတဲ့သစ်ပင်တွေရှင်းထိုးနေတယ်။ပဝန်းကျင်တစ်ခုလုံးမဲမောင်ရမကလေပြင်းတွေတိုက်ခိုက်လာမှုကြောင့်မြေရေပြင်မှာလှုပ်ရှားလာလေတော့တယ်။ဘယ်နေရာပေါ်လာမှမသိတဲ့စူညံတန်တွေကြားတော့ရွှေမောင်များစွာကြောက်ရွံ့မိတယ်။ငါဘယ်လိုလုပ်ရမလဲ။ဖောင်ကလည်းနေရာရှုလို့မရဘူး။ကန်ဘေးကလို့လည်းမရတော့ဘူးလို့တွေးနေစဉ်မြေရေပြင်တစ်ခုလုံးလှုပ်ရှားစပြုတ်လာတယ်။လေတိုင်းလို့လှိုင်းထတာမဟုတ်ပဲဝေကတော်ရွေထလာတာ။ဟာဝေကတော်ရွေထလာပြီငါတို့တခါတော့တွေ့ခဲ့တဲ့ဝေကတော်ရွေပါလားမိုးမောင်တွေကြလာပြီးတော့ရေပြင်ပေါ်မှာဝေကတော်ရွေထလာချိန်မှာဖောင်ပေါ်မှာရှိနေကြတဲ့တင်ကျင်းကနှစ်ကောင်ပါဘေးနေရာရောက်သွားတယ်မသိဖောင်ပေါ်မှာမရှိတော့ဘူးဝေကတော်ရဲ့အရှင်ကြောင့်ဝါဖောင်တစ်ခုလုံးချက်ချလေးနေစင်မှာထူးခြားတဲ့မြင်ကွင်းကိုလှမ်းမိရောမြင်ရတယ်တခြားမဟုတ်သူရှိတဲ့နေရာနဲ့မနီမဝေးကြောက်တောင်နေရပေါ်မှာရက်နေရဲ့မိမတယောက်ကိုမြင်လိုက်ရတယ်။ကဲပါစွန်းတနေရာမှာရက်နေရဲ့ထုံမိမသူ့လှမ်းကြည့်နေရဲ့အနေရအဝတ်အစားဝတ်ထားပြီးတော့ရှေးလျားရဲ့စပင်တွေမှာလေနဲ့အတူနောက်ကိုဝေးပြင့်နေရဲ့ပောင်းခြင်းတစ်ခုလုံးမဲမောင်နေရကြောက်ဘသူဘဝမှန်းတသက်ကွဲမမြင်ရပေမဲ့ပုံတတန်ကတော့တည်ဆုံးသွားတဲ့သူ့မိမသူစားနဲ့များစွာတူတယ်။သူတဖြည်းဖြည်းအရှိန်ပြင်းလာတဲ့ဝေးကတော်တွေကဝါဖောင်ရေအောက်ရအောင်ဆုပ်ယူသွားတယ်။ရွှေမောင်းရဲ့အော်တန်တွေကဝေးကတော်ရွေရဲ့အော်မီတန်တွေအောက်မှာနှမြုပ်ပြောက်ခွဲသွားတော့တယ်။ဖောင်ရောလူပါအစနာပြောင်းနှမြုပ်ပြည့်နေတာအချိန်နဲ့တဖြည်းဖြည်းပြန်လဲငြိမ့်သက်သွားတယ်။အချိန်နဲ့အားလုံးငြိမ့်သက်သွားတဲ့အခါရေပြင်ပေါ်ပစ္စည်းအချို့ပြန်ပေါ်လာတယ်။ငါးထဲရဲ့ချင်းတောင်းနဲ့ဖောင်ပြက်ကထွက်လာတယ်ဝလုံးလို့ပဲဖြစ်တယ်။ရေပြင်ပေါ်ထုတ်ပစ္စည်းတစ်ခုတစ်ခုပြန်ပေါ်လာပြီမဲ့ရွှေမောင်တော့ပြန်ပေါ်မလာတော့ဘူး။နှုံတနေ့မနေ့ပိုင်းရောက်တော့ငါးဖန်နဲ့တင်ကြီးငန်းကောင်ကရွှေလီရွာမှာရှိတဲ့ရွှေမောင်တို့အိမ်ကိုပြန်ရောက်လာတယ်။တင်ကျင်းကနှစ်ကောင်ပြန်ရောက်လာတော့တအိမ်လုံးကအံ့ဩနေကြတယ်ပြီးတော့ရွှေမောင်အတွက်စိတ်ပူသွားကြတယ်တင်ကျင်းကနှစ်ကောင်ကပြန်ရောက်လာတယ်ဒါရွှေမောင်နဲ့ပါသွားရင်ငှက်တွေမလားသူတို့ဟုတ်ဟုတ်များဖြစ်နေလားလို့တွေးပြီးအိမ်သားတွေစိတ်ပူသွားတယ်ထိုအခါစုမေယာဝင်ပြောတယ်ညာကျွန်မအိမ်မက်တစ်ခုမှတ်တယ်အိမ်မက်ထဲမှာဟိုမိန်းမကိုတွေ့တယ်ဟိုရွှေမောင်ရဲ့အရင်မိန်းမကိုပြောတာသူ့ကိုတွေ့ပြီးတော့ဘာပဲမှတ်သေးလဲသူ့တကူတော့အနှက်ရောင်တွေဝတ်ထားပြီးစပင်ဖားရချတာတယ်သူကမျက်တော့နေနဲ့စိုက်ကြည့်ပြီးတော့ပြောသွားတယ်။နင်တို့မိသားစုတွေကငါအခဲမကြည့်ဘူး။အခုရွှေမောင်ရောငါတက်လို့တေသွားပြီ။နင်တို့တွေတယောက်ပြီးတယောက်တေဖို့ပြင်ထားလို့ပြောသွားတယ်။ရွှေမောင်တေပြီးဆိုတာတကယ်များဟုတ်နေပြီလား။တယောက်တစ်မျိုးပြောလျင်ဟာဥကျင်ဆိုင်ရာဝင်ပြောလိုက်တယ်။
အိမ်မက်ဆိုဆိတ်ဆွဲလိုက်ရင်လည်းမတားပဲတွေးလေ၆ချောင်းရင်လည်းမတားပဲကိုထင်းကပြောနေမယ်အစားရွှေမောင်လိုက်ရှာဖို့ပြင်ပေရောလို့ဝင်ပြောတော့မှတယောက်တစ်မျိုးပြောတာတွေကရက်သွားတယ်နေ့လည်းပဲအချိန်ရွှေမောင်ရဲ့အကိုခြံထွန်းနဲ့ညီငယ်တို့ကတခြားသူတွေစီကလင်ငယ်တစ်စင်းငှားပြီးလီမြင့်ဖြာဘက်ကိုလိုက်ရှာတယ်အဲ့လိုရှာပေမဲ့ဖောင်ရုံးလူပါအရေးအယံမတွေ့တပြေးပြေးနဲ့ရွာနဲ့ဝေးပြီးမြင့်ဖြာဘက်ရောက်လာတဲ့အခါမှာရေထဲမှာမျိုးနေတဲ့အရာတစ်ခုတွေ့ရတယ်တခြားမဟုတ်ရွှေမောင်ယူသွားတဲ့ငါးထည့်ချင်းနှောင်းမှဖြစ်တယ်အရှိကိုဆက်လျှောက်သွားတဲ့အခါမှာဖောင်ပြက်ပြီးတလုံးစီဖြစ်နေတဲ့ဝက်လုံးတွေကိုတွေ့ရတယ်ဒါပေမဲ့ရွှေမောင်ဖောင်ကဝက်လုံးတွေဟုတ်မဟုတ်တော့မသိတာနောက်ဆုံးခြံထွန်းလို့ဆေးသွားလှေမှာကန်ဆက်တစ်လျှောက်မှာကြောက်တော့အမြင်တွေကံပါရံတွေမိုးထားတဲ့နေရာကိုရောက်သွားကြတယ်ထိုနေရာရောက်တော့လေရွှေမောင်ဖောင်ကမတွေ့ရညနေပိုင်းရောက်လာတော့ပောင်ဝင်းကျင်တစ်ခုလုံးမဲမောင်လာတာကြောင့်ထိုနေရာမဆက်မနေရတော့ပြန်လှည့်လာတယ်။အဲ့လိုပြန်လှည့်လာစဉ်ကြောက်တော့အမြင့်ပေါ်ကထွက်လာတဲ့မီးလုံးကြီးတွေကအပေါ်ဝဲလိုက်လာပြီ။တော်တော်ကြာတော့မှပြန်လှည့်သွားကြတယ်။ထိုချင်းတွေမြင်တော့အကိုကြီးဖြစ်သူခြံထွန်းရောလှေပေါ်မှာပါလာညင်ငယ်တွေကကြောက်ရွံ့နေ။အိမ်ပြန်ရောက်ပြီးထိုချောင်းတွေပြပြတဲ့အခါမှာရွှေမောင်အတွက်စိုးရင်တော့ကရောက်လာတာလွဲပြီးတော့ဘာမှမတတ်နိုင်။ညချင်ရောက်တော့စုမီမှာခလေးကတဝါဝါနဲ့မယင်မနာငိုရာနှုတ်တိုက်ပေမဲ့မရ။ဟဲ့စုမေခလေးကငိုလိုက်လားမသိပါဘူးအမေခရိုင်းညာဒီလိုမဟုတ်ပါဘူးဘာဖြစ်လဲမသိဘူးဒါယူတတငိုတာမဟုတ်ဘူးဒီတိုင်းထားလို့မဖြစ်ဘူးရွာရဲနဲ့ဆရာခေါ်ပြမှဖြစ်မယ်လို့ပြောပြီးတယောက်ကိုရွာရဲလွတ်ပြီးတော့ဆေးဆရာပင့်ခါလိုက်တယ်အတန်ကြာတော့တယုတ်လူမျိုးနဲ့ဆရာလိုက်လာတယ်အိမ်ရောက်လို့အကျိုးကြောင့်ပြပြတဲ့အခါမှာခလေးကိုစမ်းကြည့်တယ်တယုတ်နဲ့ကိုပင့်ဖိတ်ပြီးတော့အကျိုးကြောင့်မေးမြန်းကြည့်တယ်ရွှေမောင်ကတည်ပြီးတော့ဝိညာဉ်ပွားရောက်နေပြီအဲ့ဒါကြောင့်သူ့တောင်းမခွဲနိုင်လို့လာပြီးတော့နှောက်ရှက်နေရသူဘာကြောင့်တေးရလဲဘလို့ဖြစ်ပြီးတေးရလဲနဲ့ဆရာရဲ့ပြောကတခုခုကြောင့်တေးရတာပဲကျုပ်လက်ဒီထက်တော့ပုံမပြောနိုင်ဘူးသိကျင်သူ့ရဲ့ဝိညာဉ်ကိုခေါ်မိမှရမယ်ဒီလိုဆိုရင်ခေါ်မိပြီပါလို့ဝိုင်းပြောတာကြောင့်နဲ့ဆရာရွှေမဝိညာဉ်ကိုခေါ်ဖို့ညာရင်းချင်းပြင်ဆင်တယ်နဲ့ဆရာစပွဲတွေကိုပြင်ဆင်လေရာထမင်းငါးနဲ့ကြက်အရှင်တက်ဖြတ်ပြီးတော့တောဆက်မှာတွားရောက်ကျွေးမွေးတယ်ထိုနေရာတွားရောက်ကျွေးမွေးတဲ့အခါမှာဝိညာဉ်ပွားရောက်နေရဲ့အပယ်လေးပုံသားအချို့လာရောက်စားတောက်ကြတယ်အပယ်ပုံရောက်နေသူတွေမှာရုပ်စင်းအင်ကာတိတ်တယ်မှမရှိတာကြောင့်ကြောက်ဖို့ကောင်းတယ်ပိဋကဘဝမှာကြောက်စရာကောင်းတဲ့တစေတရေဖုတ်တက်မင်းစားစားရပုံဘဝမှာရောက်နေသူတို့မှာလူတွေနဲ့မနီမဝေးဆက်ဆက်မှုရှိတဲ့တောတောင်ကူစရက်ကြောင်းပြက်အဆောက်အုံပြက်တုံတန်စားရနေရမှာနေရာကြောင့်အခုလိုဝိညာဉ်တွေကိုခေါ်ယူကြည့်မှုရနဲ့အခွင့်ချုပ်ပါအလူအရက်လာရောက်စားတောက်ကြတယ်အခုလည်းတရုတ်နဲ့ဆရာကျူရဲ့အစားအသောက်တွေကိုပောင်ဝင်းကျင်ကပိတ်တာပုံသားတွေဟာလာရောက်စားတောက်ကြတယ်ထိုထဲမှာရွှေမောင်ပါမပါရွာတော့မသိရသေးဘူးထိုအခါတရုတ်နဲ့ဆရာလာရောက်စားတောက်တဲ့ဝိညာဉ်တွေကိုတရုတ်ဘာသာစကားနဲ့မှားကြတယ်ငါတွေ့ရလဲစားငါစကားကိုလည်းနားထောင်ငါပေးတာကိုလည်းယူငါခိုင်းတာကိုလည်းလှုပ်ပေးကြလို့ပြောပြီးအသိဉာဏ်လာတဲ့ငါအသားတော့စက်သားတုံးတွေရောအရက်လေးမျက်နှာကိုပြစ်ပေါက်ကျွေတယ်သူပြစ်လိုက်တဲ့နေရာဘက်မှာအမောင်ဖုံးနေရာကြောင့်တော်တော်ကွဲမမြင်ရပါမယ်လူရဲ့စားတောက်တံတွေကိုကြားရတယ်တကန်းတွေလှုပ်သွားတဲ့အမောင်ရိတ်ထဲမှာတိုးဝေသွားလာတဲ့အတန်တွေတော့ကြားကြရတယ်။မမဲတတန်အချို့ဝိုးတော်လှမ်းမြင်ရတယ်။ငါကျွေးရစားပြီးရင်ရွှေမဝင်ရောငါတို့စီရောက်ပို့ပေးကြပြောပေးကြထုံဝင်ရောငါတို့စီရောက်ပြောပေးကြငါကျွေးရအောင်လဲစားငါစကားအောင်လဲနားထောင်ငါပေးတော့လဲယူငါခိုင်းတော့လဲလှုပ်ပေးကြလို့ပြောပြီးအသားတော့အချို့ပြစ်ကျွေးလိုက်တယ်။အမောင်ထဲမှာတိုးဝေစားတော့တဲ့အတန်တွေကြားရပြီးတော့တဖြည်းဖြည်းငြိမ်သက်သွားလေတော့တယ်။မင်းစရာတိယဘာသာစကားနဲ့ခါတာမန်တဲ့အချို့ရွဆုံနေရယ်ဘေးကသူတွေကလည်းညင်သက်စွာနဲ့အခြေအနေကိုကြည့်တယ်ခဏကြတော့အလင်းရောင်ဝိုးတဝရှိတဲ့တော်ရဲကမမဲတဒံတူထွက်လာတယ်မျက်နှာမမြင်ရပေမဲ့ပုံမဲတဒံကတော့ရွှေမောင်းနဲ့တော်တော်တူတယ်မင်းမဝေးရောက်တော့ထိုတဒံဟာအလင်းရောင်မရှိတဲ့တပည့်ရောင်မှရက်လိုက်တယ်ရွှေမောင်းမဟုတ်လားဟုတ်ပါတယ်ထိုချင်းတို့မြင်တော့ရွှေမောင်းရဲ့မိသားစုတွေစီကငိုတဲ့ရှိုက်တန်တွေထွက်လာတော့နတ်စရာတတိပေးရတယ်မငိုကြနဲ့လေတို့သာသူစိတ်မကောင်းဖြစ်ပြီးပြန်သွားရင်ဘာမှမေးလို့မရပဲရှိလိမ့်မယ်။အဲ့တော့နဲ့ဆရာဆက်မေးရယ်။မင်းဝိညာဉ်ပေါ်ကရောက်နေပြီလား။ဘလို့ကြောင့်တည်ခဲ့ရလဲ။ငါပြောလို့မရအောင်။ခလင်းငုံနေရမင်းနောက်ချက်နေရလား။ဟုတ်ပါတယ်။မင်းနဲ့ဘဝချားနေပြီဆိုတော့မနောက်ချက်ပါနဲ့တော့မင်းတို့သားဖောင်လိပ်ပြခွဲရမယ်။ဒီလိုတော့မလုပ်ပါနဲ့။ငါသားလေးအနားမှာပဲနေပြရစေ။နေဖို့မရှိဘူး။ဘဝချားနေပြီ။မင်းကိုတနာလို့ခွင့်ပေးရင်တို့သာခလေးပါဒုက္ခရောက်လိမ့်မယ်။နတ်ဆရာပြောတဲ့အခါမှာငိုတန်ကြားရတယ်။ကြားရသူတွေမှာစိတ်မချမ်းမသာဖြစ်ရတယ်။တချို့လည်းအတန်မထွက်အောင်ကြိတ်ပြီးရောငိုတယ်။နောက်တော့တောဆက်ကငိုနေအတန်ပျောက်သွားတယ်။ရွှေမောင်ရဲ့အရေးရောင်လည်းမတွေ့ရတော့ဘူး။ထိုအခါနတ်ဆရာလည်းလိပ်ပြကျူဖြစ်တဲ့လိပ်ပြခွဲတဲ့ကိစ္စကိုဆက်လက်ပြုလုပ်ပေးတယ်။အခုတို့လို့ခေါ်တဲ့ကံကြမ္မာစုတွေကလူတဦးတယောက်စီတို့လကမိသားစုတစုစီတို့လကဝင်ရောက်လာရင်ဘယ်ခါမှတစ်ခုနဲ့တစ်မျိုးနဲ့မပြီး
น้องสะดวยเนี่ยทุกวิทุกวินลาเลยชีถ้าเกียร์ยังขาดเดตัวมาหาน้องสะดวยจู้สะดวยรู้เลยข้อสูไหนเนี่ยก้าวหน้าแบบเพี้ยๆมันก้าวหน้าแบบเพี้ยๆน้องสะดวยเรียชีอุบามาเก่งก้าวลงที่เป้าเดที่เป้าลงงวยใหญ่งวยใหญ่ลงน้องสะดวยเพี้ยลูกชนะลูกชนะอ้าลงลงไหนเนี่ยถ้าก้าวจุดทุกจะเอาไปว่าน้องสะดวยก้าวจุดเรียชีลูกเดียวกันมันก้าวมุดทุกคู่ปิ้วลงมีไรเดถ้าจะเอาไปเป๊ะขยายคงได้ขายเพี้ยสี่ยายสีว่าอุสาเรียสีส่งชงยายอุบมาเปียวายมิ่งลองขยายค่ะเองดามก้าเจสีอุสาเรียบ้าส่งชงวายทับอมอยู่ถ้ามะก้องจุดทุกจังเปียวเปียวน้ำสัตว์เรมะก้องเนี่ยจุยาเลตัวยาละทุกค่ะก้องนายาตัวก้องนาเรียทุกวิทุกวิ่งเอาลายเอ็นุปีโดมะยิ่งอยู่เปียวสมามะหอกมะก้องมวยทุกวิทุกเอาลายเนาะพอป้องหนึ่งในวงเงียบเปียวลาลิชีเอ็นุเปียวเปียวลิชีใจถ้าโลกาตบ่าวตียาเวอากูช่วยมองน้ำมีตาสมาเลยทุนี้ใจไหมตู้เจ้าโอ้ขอลาบิโอมาเตียววันวันนี้เสียใจเปล่าเนาะส่งอัตบาติยาเยสลูกเฮราจ้าทุ่มก้าวมืออากูตกแกนุยาตู้มีตาสูสีโอจะจบเปลี่ยนเลยไรตู้เจ้าตีส่งตัวเปลี่ยนหน้ามาช่วยมองเดียวเจ้าเช่นมาลับเจ้าตัวเกเรเนาะมาตีตัวจังตียาช่วยมองตีตัวเปลี่ยนหน้ามาอากูพี่ตู้เช่นตัวว้าพ่อปิ้วลูกปีเต็งจริงเงินก้าวเนี่ยลิมยี่เทมังอาพันถอดเดลาอันเองเจ้าเราว้าพ่อพี่ปิโอตีส่งตัวเกเรเนี่ยเต็งจริงอันนั้นก็เอาไม่เองเจ้าอย่างไรปลุกมิวตีสว่าเราไม่ตีหาไปไหมช่วยมองตีตัวตีหาเราเราเย่มีใจน้องป้าให้ตัวมีตาสุดามากแต่ช่างอาพันธุ์เด็กลีรีว้าผ่องเลยจะสิ้นเนื้อผิวลุยตีจีบจะสีใจทุกข้ามาตีแข็งตีใจจะชั่วแล้วยิ่งเห็นด้วยยาเลยแต่ช่างหอกลีมีเทมังอาพันธุ์ใจลีเนี่ยว้าผ่องออกมาชีเอาก้าวไว้ก็โดยวิตาลาผิวสู้อยู่ว่าสู้อยู่แข็งอาบีน้องมาเต็งจริงก็ตัวแต่ช่างเองเปลี่ยนตัวใจเวสุขันยาลูกเจ็ดสีตัวเลยเนี่ยว่าพ่อเจ็ดสีว่าเราแก้เสร็จด้วยมาเต็งเจงเกจ่าเลยลีบมาป้าตัวตัวว่าเราเดี๋ยวมาอัตชินเนี่ยเปลี่ยนมาลานัยทุบเจ็ดด้วยมันจากขนาดพี่เด็กค่ะลีมีเทวประตูมังอาพันมันถอยเอทุกการชื่อมีน้องมีลูกจิ๋วมีเงินจ่ายเอจู่ดูทีมีไปมาหนีเกจ่าตัวจ่าเก็บทีลูกพี่สวยจะข้ามาเลยมันตัวบุ้มจมบุตรมีเทมาพารีพี่เนี่ยแหละพะฮารุแรงเงยกระยาลีมีเทมาจีเพียงเกล้าไปไม่รู้เปลี่ยวตัวทีโลเวรีจับตียามอยู่หรอแต่ข้ามามันตุยบุตรอยู่ไอ้ยังเวรีไม่ใช่ป่าวทีมีกายีซีจะนำมาถอดเวก็ยังตุยไม่ใช่ป่าวกูมาทาริอายูยูเวรีมาผู้ชีส่งเจ้าพี่เดวเวรีทีเวมิโอเรียแต่บ่าวได้มาผู้ก็เวมอบปัญญาตัดจวนในตุเดียวเดียวกันปัญญาในลูกทายเวมิโอเรียทีเวในตุยเนาะประตูมันสุดตีมาไปชีส่งสุดหาประตูมิโอเลป่ะแล้วก็มาตบาวะตั้งชื่อเนี่ยทรงเรียมยงชีเอชีทรงมีทรงมีทรงติดทรงสุราอะไรไปทีทรงเรียมยงว่าตู้ยาตบาวะตั้งชื่อเนี่ยลู่เรียวอันนี้ไม่ปีบ่าวก็วิมอบิญญาตัดจวนเนี่ยตู้เดียวกับตู้บิญญาเนี่ยต้องใช่เนาะเจ้าเสียกองเนี่ยอันเดียพี่ลาโรราไปจู่ๆมาพี่ไม่ใช่บ้าไปเนี่ยทารุปตัวลาลงเนี่ยเลยทารุทีบิญญาเราตัดจวนเนี่ยตุริมาตีจ่าเลยไหมพ่อแม่พี่ๆเมนูอยู่มาเจ้าสาวก็เนี่ยอันนี้เหวี่ยงบีสุดละตรีวรีอันเนี่ยลูกไก่ลูกเตียวพูยาตรีปีเนาะบ้านยาตรีมาเลยมีเทสเซมาวันสายเมตุริยาเยสุมิโยมีเทสทวีปิโยงาพันจ่ายมีเทสยอดดานเนี่ยยี่ส่งอาพี่เดวเวกเกตินเนี่ยตรีปิโยตีจีพี่สี่ยายลีมีเทสเซมิงาชาตุไรเวกโดยเนี่ยตรีปิโยตีจีพี่สี่มุมยาลายขามาน้องทำมันเซนเยอร์บีน้องรอลูเรียมีเทสมันเซนเนี่ยขามาเลยลีมีเทสมาเวกโดยอยู่ตรียาเลยไอ้ยามเนี่ยพยาบาลมาไปตุยาไปแม่เราไปเอาไปเนี่ยอะไรบ้างยาวลาบีลืมยี่วันจะจอมาเฟ้ก็รออย่าเนี่ยอันนั้นพอลาเราเลยเนี่ยแบบรู้ใจได้แต่เฉยมามีเที่ยวเอาแต่หนุ่ยใจอะไรแต่ตัวเราเว้ยหิแต่หนุ่ยรูปเยอะเลยเว้ยเอาราเว็บพิเศษหิราเว็บพิเศษทุกแต่หนุ่ยเราช่วยลีว่าได้ด้วยเจ้าเสียกันแต่หนุ่ยไหมแต่ตัวเราเลยตีแต่หนุ่ยอยู่ยมหัวบูรู้ซาจินรู้ลาเอาเลยแต่หนุ่ยกูเฉยมีเที่ยวเส้นว่าเราแต่เปลี่ยนบาลามาไม่หัวบูลิมีแกมาได้ได้ช่วยลีว่ามาชีเนปามยาสวากเรียตีชีเอชีฮองยาอีพีเทชีเซนสักเรียลิมีเทมาเต็งจิงกันด้วยต้องมีงาชาวไปซาตอกเขยลิมีเทียยังงาเลยตัวตัดต้นเนปาลวันสามพีเทตัวจู่ว่าตองยาสับอยู่จ่าเลยตัวจู่ว่าอุยเห็นฉันไม่ใส่จ่าเลยอันนี้จู่ว่าเราสับอยู่เอลงเห็นหัวมันลูกไปงาพันเนอลูกทุกคู่ไปลูกกันจ่าเลยกูรอขัดด้วยวิลิมีเทเซมีงาชาวตัวเองเดี๋ยวไปเดี๋ยวตีจีพีซีเอขามาเราทำเส้นยาเราไปยี่เทมเส้นยี่รองงามไม่ยากงามไม่ยากสาเสียไม่ใช่แต่จะตัดชูเลยตัดเป็นสายไอ้ตัดชูเลยตัวเรื่องไม่ยากสาต้องเสียชาวพยาไอ้ไอ้ลูกชาวพยาเป็นแม่ลุงนี่จะลูกพี่เด็กงาพันนาละเส้นแบบนี้ช่วยมองลุงมีตังสุมาเลยช่วยมองตีส่งเบียนะกูเดียวเนี่ยยิงเงี้ยเดียวตีส่งตัวเบียนออกมายี่เทมเส้นแม่ตัวไม่ใช่รอบีไอ้มาลูกกันจูบไม่ไหนเนี่ย
အကူလောက်တဲ့သူမရှိတော့ဘူး။စူးမီလည်းထိုအိမ်မှာမနေရတာကြောင့်သူ့မိခင်အိမ်ကိုပြန်သွားတယ်။ဒါကြောင့်အိမ်မှာကျန်တဲ့မိသားစုတွေကဝမ်းစာအတွက်ကြုံရအောင်လုပ်ကန်ရတယ်။သူတို့နေတဲ့နေရာမှာကြောက်တောင်နဲ့တတော်လေးပဲရှိတာကြောင့်တခြားလုပ်ငန်းလုပ်ဖို့ကလည်းမလွယ်ဘူး။ငါဖန်ကျင်တဲ့တပင်ဆိုင်ချင်းပဲရှိရ။အခုငါမဖန်ရတဲ့အခါမှာတပင်ဆိုင်ချရတယ်။ဒါပေမဲ့တပင်ဆိုင်ရတဲ့အလုပ်ကအခုမြေတူအခုတပင်ဆိုင်အခုချက်ချင်းစားတော့ရတာမျိုးမဟုတ်။ငါဖတ်တဲ့အလုတ်ကအခုမြစ်ထဲဆင်းသွားရင်အခုချက်ချင်း900နိုင်တယ်။900ရင်စားစရာရပြီ။တပင်ဆိုင်တယ်လို့မြေတူတစ်စိချတပင်ရေလောင်းပြီးတော့အချိန်ဆုံးစရာမလို့အခုလိုတရွာလုံးဒုက္ခရောက်လေရာရွှေမောင်းမိသားစုတွေလည်းပါဝင်နေ။အရင်ကရွှေမောင်းခြံတွန်းစတဲ့အကြီးတွေကလောက်ကန်ကျွေးမှုရောအေးအေးပဲနေကြတယ်။အခုတယောက်ပြီးတယောက်တည်သွားတာကြောင့်လူကျွေးမဲ့သူမရှိတော့အခက်တွေရတယ်။ဒါကြောင့်ဖတ်ခင်ဖြစ်သူဦးချင်းဆိုင်ရပဲဦးဆောင်မျိုးရောတိနဲ့ဆိုင်ချင်းတော်ရဲဝင်ပြီးတော့စားတော့ဆရာရှာရတယ်။သူနဲ့သူအရွယ်မရောက်သေးတဲ့ကလေးမျိုးကိုလည်းခေါ်ဝါရတယ်။အဲ့လိုရှာပွေရင်တပင်အောင်မှနာရင်သူတို့နာအောင်မိမတယောက်ရောက်လာတယ်။ရွာမှာမမြင်ဘူးလားကြာတခြားအရက်ကလိုထင်လိုက်မိရဲ့။ထိုမျိုးသမီးကကြောဘက်မှာပလိုင်းတစ်လုံးလွှဲထားပြီးတော့သူ့ရဲ့ပလိုင်းထဲမှာလောလောဆယ်ခူးထည့်လာတယ်။မှုတွေအပြည့်ပါလာတယ်။မှုတွေပလိုင်းနဲ့အပြည့်ရလာတာမြင်တော့ဦးကျင်စင်စိတ်ဝင်စားသွားတယ်။မိန်းကလေးမှုတွေအများကြီးရလာပါလား။ဟုတ်တယ်ရှင်ဟိုဘန္နာတောင်ကုန်မှာတောင်ပို့မှုတွေအများကြီးရှိသေးတယ်ဟုတ်လားကြံသေးလားထိုမျိုးသမီးကပြုံးမြုံခေါင်းညှင်ပြတယ်ဒီလိုဆိုရင်တဆိတ်လောက်လည်းညှို့ပေးပါလားကွယ်ငါတို့တာဖားတွေဘာမှမရသေးလို့ပါရပါတယ်ရှင်ပြပေးပါမယ်ဟိုနောက်ဘက်မှာအနည်းရောင်တွေထွက်နေတဲ့နေရာတစ်ခုရှိတယ်အဲ့ဒီနေရာမှာဥယျာဉ်လူကျင်တဲ့မှုတွေအများကြီးရှိပါတယ်လို့ပြောပြီးတနည်းအောင်လည်းညှို့ထုတ်ပြတယ်တပင့်တွေကွယ်နေတာကြောင့်သူမလည်းညှို့ထုတ်ပြနေရမှာဘာမှမတွေ့ရကျေးဇူးပါပဲကွယ်တော်ကြသူများရဲ့ဥသားလို့မရလိုက်ပဲရှိရုံပဲအခုပဲသွားလိုက်ပါမယ်လို့ပြောပြီးဦးကျင့်စင်တို့တားဖမှာထိုမျိုးသမီးလက်ညှိုးထုတ်ပြပကူခတ်တုတ်တုတ်ထွက်ခဲ့ကြတယ်လမ်းရောက်တော့မှသမီးဖြစ်သူရင်မရပြောတယ်အဖေစစတွေ့လိုက်တဲ့မမကမြင်ဘူးတလို့ပဲငါတို့ရွာတော့မဟုတ်ပါဘူးအကူရွှေမောင်မိမမတ်သူစာနဲ့တူတလို့ပဲမပြစ်နိုင်ပါဘူးဟိုမျိုးသမီးတွေွာတာတစ်နှစ်တောင်ကြောမှာပဲဒါကြောင့်ရင်မေလည်းထပ်မပြောတော့ဘူးတားဖတော်ရခတ်တုံးလျှောက်လာရတနေရာရောက်တော့တပင်တွေကြာထွက်နေတဲ့အလင်းရောင်အချို့လမ်းမီရောမြင်ရတယ်။အဖေဟိုမှာအလင်းရောင်တွေထွက်နေရဲ့ဘာလဲ။ငါလည်းမသိဘူးအနာတက်ကြည့်မှပဲသိရမယ်။တားဖတော်ရထိုနေရာတဖြည်းဖြည်းတိုးသွားတာအံအုံးဝယ်ရမြင်ကွင်းကိုတွေ့ရတယ်။ထိုနေရာတဝိုင်းမှရှိတဲ့တက္ကန်ချက်တွေတက်တုံတွေမှာမှုတွေဆွဲကပ်ပြီးတော့ထိုမှုတွေကအလင်းရောင်တွေထွက်နေရဲ့။တနည်းပြောရရင်တော့တောက်ပါနေရ။ဥကျင်စိန်မှာထိုမြင်ကွင်းမမြင်တော့အံအုံးသွားတယ်။ဒီလိုအလင်းရောင်ထွက်တဲ့မှုတွေမှာထုံနံတဝိုင်းမှာအများပြားရှိနေရကြအယောင်တွေမှာအောင်းလင်းတမီတွေထုံထားတယ်လို့လင်းထိန်နေရယ်မှုတွေကအလင်းရောင်တွေထွက်နေရဲ့အဖေမီးစုံတွေပါတောထဲမှာတော့ဒီလိုမီးစုံတွေကအများကြီးရှိနေရပဲဒါအေးမကြည့်ပါဘူးဟိုမျိုးတမီပြောတော့တာမှန်တယ်ဟိုတောင်ကုန်းနားမှာတောင်ပို့မှုတွေအများကြီးပဲဟန်ကြပြီငါတို့တော့စားဖို့ရပြီပလိုင်းတွေရောပြည့်အောင်နှုတ်ထဲတော့လို့ပြောပြီးမှုတွေပေါက်နေတဲ့နေရာကိုတွားပြီးတော့တောင်ပို့မှုတွေပလိုင်းအပြည့်နှုတ်ထဲယူတယ်ထိုမှုတွေရတဲ့အခါမှာတားဖတ်တော့ရဝမ်းသာစွာနဲ့အိမ်ပြန်လာတယ်။သူတို့သတိမထားမိတဲ့အချက်ကမီးစုံအလင်းရောင်တွေကသူတို့နှုတ်ယူလာတဲ့မှုတွေပေါ့။ကြားရောက်နေရတော့ခရုမပြုံမီ။တောင်ပေါ်မှုတွေမှာသူတို့ပင်ကအလင်းရောင်မထွက်သေးပေမဲ့တခြားလင်းနေတဲ့မီးစုံတက်တွေရောအလိုအလင်းရောင်ဆုပ်ယူထားမိတာဖြစ်ပြီးဦးကျင်စင်တို့လည်းအိမ်ပြန်ရောက်တဲ့အခါမှာသူတို့နှုတ်လာတဲ့မှုတွေကိုချက်ပြုတ်ပြီးတော့ညင်ဆက်စွာစားတော့တယ်။စားတော့ပြီးညချင်ရောက်တော့တအိမ်သားလုံးမနေနိုင်မထိုင်နိုင်ဖြစ်တဲ့အထိရှားရန်လာတယ်။ပြီးတော့ဝမ်းပိုက်ထဲကအော့အန်ဂျင်တွေဖြစ်လာတယ်။နောက်တနေ့မနက်လင်းတဲ့အခါမှာတအိမ်သားလုံးတယောက်မျက်နှာတယောက်မကြည့်ရတော့တဲ့အခြေအနေပဲတခြားမဟုတ်တကူလုံးကြောက်စရာကောင်းလာတဲ့အဖူအပေတွေထွက်လာပြီးတော့ရုံပြက်စင်ပြက်ဖြစ်သွားကြတယ်။ငါတို့ဘလို့ဖြစ်တာလဲတကူလုံးအဖူပိတ်ကြီးတွေထွက်ပြီးတော့လူနဲ့မတူတော့ဘူးစေးစရာခေါ်ကူမှဖြစ်မယ်လို့ပြောပြီးအိမ်ကြီးချင်းတယောက်ကိုလှုပ်ပြီးတော့နှက်စရာကိုခေါ်ခိုင်းရတယ်။သူတို့ရောမှလည်းတခြားစေးစရာမရှိဘဲနဲ့ထိုနှက်စရာတယောက်ပဲရှိတယ်။နှက်စရာအခြေအနေကြည့်ပြီးတော့အကျိုးကြောင့်မိတဲ့အခါမှာဖြစ်ကြောင်းကိုယ်စင်ပြောပြလိုက်တယ်။ဒီလိုဆိုရင်တော့မီးစုံတက်ဝင်နေတဲ့မှုတွေစမိလို့မိုးစိတ်တက်ပြီးတော့ဖြစ်ရတာကျိုးစီမှာတော့ဖြည့်စည်းမရှိသေးဘူးဆေးဖို့ဆက်လို့ရရင်တော့လောက်ကူပေးပါမယ်လို့ပြောပြီးပြန်သွားနေပါတယ်ဦးကျင်စင်တို့မိသားစုတွေအပြစ်မထွက်ရအောင်ရှုပ်ပြက်စင်ပြက်ဘဝနဲ့ကြံခဲ့ကြတယ်လူဘဝမှာဝေကျွေးရှင်ရဆက်ရတယ်ကံကျွေးတင်ချေရတယ်သူစားဆိုတဲ့အမျိုးသမီးကိုရက်ဆက်စွာနှိမ့်ဆက်ခဲ့တဲ့ဝေကျွေးခံကဘဝမချဘဲနဲ့သူတို့မိသားစုစီကိုပြန်လဲရောက်ရှိလာခဲ့ပြီတနေ့ညီမောင်နဲ့မြားစိမ့်တောင်ရွာကိုရဝေးရဧည့်သည်နေအောင်ရောက်လာတယ်။ညီမောင်နဲ့တိကျွမ်းကြတဲ့ဆရာကြီးသူရိစာနဲ့ဥပ္ပံကောင်တို့ပဲဖြစ်တယ်။သူတို့နေအောင်ထဲမဟုတ်ပဲလမ်းပြခေါ်လာတဲ့တခြားမြောင်လည်းရှိသေးတယ်။စောတိနိုင်ငံမြောင်တို့ဖြစ်တယ်။
စရိုက်သူရိစနဲ့ဥပံကောင်တို့မှာကူသူတို့နေရာနဲ့ဝေးလံလာတဲ့ရှင်ကုန်မြို့မှာနေသူတွေဖြစ်ပေမဲ့စေးပင်ကမုန်းပင်တွေထူးဆန်းတဲ့ပစ္စည်းတွေနေရာတွေရှာဖို့အတွက်မကြာခဏခီးထွက်ကြတယ်။အဲ့လိုခီးထွက်ရမှာနီမောင်နဲ့တွေ့ဆုံပြီးတော့နီမောင်ကအကူအညီပေးခဲ့တာကြောင့်တူသားနောင်မယ်လို့ခင်မင်ခဲ့ကြတယ်။နီမောင်အကြောင်းပြုပြီးတော့စော်ဒီနဲ့ငမဲအောင်တို့နဲ့တူကျွမ်းလေးဟာအကြောင်းကိစ္စရှင်သူတို့ကခေါ်ပြီးတော့လိုအပ်တဲ့ကိစ္စတွေကူညီတောင်းတတ်တယ်။နီမောင်နေတဲ့မြားစိမ့်တောင်ရွာမှာလီမြင့်ရဲ့အောက်ပိုင်းမှာရှိပြီးတရုတ်နဲ့မြန်မာအပါဝင်တိုင်းရင်းသားအချို့စုဝေးနေထိုင်ကြတဲ့ရွာကြီးတွေဟာဖြစ်တယ်။စိုးရိနဲ့ငမဲအောင်တို့ဟာတခြားရွာမှာနေပေမဲ့ပြည်ဝနဲ့တွေ့ရမဝေးလာတာကြောင့်သွာလာဆက်ဆံမှုများတယ်။မြားစိမ့်တောင်ရွာမှာရွာကြီးတွေဟာဖြစ်တယ်။အထက်အောက်မှာရှိကြတဲ့တခြားရွာတွေကကူတန်သွာလာရမှာစကန်းတောက်အဖြစ်ဝင်ရောက်တည်ခိုကြတယ်။တခြားဒေသကုန်တယ်တွေကလည်းရေလန်းခိမ့်တာတော့လကားကုန်းလန်ခေရတော်လကထိုရောင်ရောက်လာပြီးတော့ဒေသခံထွက်ကုန်တွေကိုဝယ်ယူကြတယ်။တရုတ်ပြည်ဘက်ကတော်လကတကြအရက်တွေရတော်လကကုန်းတွေကထိုရောင်တကူတကရောက်လာပြီးတော့အတီးကဝယ်ယူရဖြစ်စီရဘိန်းမဲ့ဖြစ်တယ်။ထိုရက်ဒေသမှာနေသူအများစုမှာတရုတ်လူမျိုးတွေဖြစ်ကြပြီးတော့ဘိန်းဆက်ပြိုခြင်းရောအတီးကထားပြီးတော့လူလက်စွာလုကင်ကြတယ်။ရွာမှာအင်ဂျင်ပေါင်း100ကျော်ရှိပြီးတော့တောင်ပိုင်းမြောက်ပိုင်းခွဲထားတယ်။ထိုနှစ်ပိုင်းစလုံးမှာရွာလူကြီးတအုပ်စီရအုပ်ချုပ်ကြတယ်။ရွာလူကြီးတွေမှာတရားစီရင်ပိုင်ခွင့်အထည်အနာရသူတွေဖြစ်တယ်။ညာစိမ့်တောင်ရွာတောင်ပိုင်းရောရွာလူကြီးဥထံမုန်းရှင်အုပ်ချုပ်ပြီးမြောက်ပားတော်စမုံထံအုပ်ချုပ်တယ်။ညီမောင်ကဥထံမုန်းရှင်ပိုင်ဆိုင်တဲ့ရွာတောင်ပိုင်းမှာနေသူဖြစ်ပြီးတော့မိဘတွေနဲ့အတူတစ်တော်တန်လီမွန်တီးချံတွေဆက်ပြူပြီးတော့ဝမ်းစာရှောက်ပွေရင်သူတို့ပိုင်ဆိုင်တဲ့ချင်းမြင်မှာတော်တော်အထင်ကျယ်ဝမှုရောတတော်တီးပင်လီမွန်တီးတွေဖြစ်ထွန်းတယ်။ဖခင်ပြသူဥပရှင်ဟာအချံလုတ်သမိုင်းနဲ့လောက်ကင်တာဖြစ်ပြီးနီမောင်ကတော့အဖော်ကောင်းရင်တောတောင်တွေနဲ့လှည့်လည်ပြီးတော့ဈေးကောင်းရတဲ့ဈေးပင်ဈေးမြင့်ဈေးဥတွေကိုစုဆောင်းပြီးတော့တရုတ်ကုန်တယ်ရောက်လာရင်ရောင်းချက်ကျင်တဲ့တစ်ဖက်တစ်လမ်းအောင်ဝင်ဝေးရတယ်။မြို့ဖက်ရေခဲပုံးနဲ့တောင်မြင့်တွေပေါ်မှာဈေးပက်လည်းဝင်ဈေးကောင်းလည်းရတဲ့အပင်အချို့ရှိတယ်။ထိုထဲမှာခတ်တောင်မြင့်မချူမလျှော့ပင်နဲ့ကတိုးတောင်စိတ်တို့မှာတရုတ်ကုန်တယ်စန့်နှစ်သက်တာကြောင့်ဈေးကောင်းပေးဝေကြတယ်။တနေ့နီမောင်နဲ့မြားစိမ့်တောင်ရွာကိုရွှေဝေးရလာတဲ့ဆရာကြီးသူရိစာနဲ့ဥပန်ကောင်းတို့ရောက်လာကြတယ်။ဟာဆရာရုံးနေအောင်ရောက်လာတာပါလားဆရာရုံးဘယ်ကနေဘလို့ရောက်လာတာပါလဲကြီးရွယ်ချက်ကတော့မင်းစီကိုလာဖို့ပါပဲလမ်းမှာခီးစင်တွေကတော့အများကြီးပေါ့ဆရာကြီးအသက်ရွယ်နေဒီလောက်ဝေးရခီးတို့တွားလာနိုင်တာအံ့ဩစရာပါပဲဒါကတော့စေကောင်းဝါကောင်းရှိတာဘို့ကွာဥပန်ကောင်းဝါဝင်ပြောလိုက်တာဖြစ်တယ်ထိုခါဆရာကြီးသူရိစာကတောက်လက်စာလက်ဖိတ်ပကံကိုပြန်ချရင်စေရှိရလဲရှိတာတကြောင်ပေါ့ကျိုးကိုရိုင်းရလဲအခုလို့တွားလာနေရအကျမ်းပါရဲ့လို့ထင်တာဟုတ်ခဏကိုဆိုတာခဏပဲအသုံးပြခွင့်ရတာသူ့အလိုလိုက်လို့မဖြစ်ဘူးဆက်ပြောပါအောင်စရာကြီးဒီလိုနဲ့ရုပ်ခန္ဓာဆိုတာဒီတဘဝအတွက်အသုံးပြုခွင့်ရတာသူ့အကျိုးရှိအောင်အသုံးချတတ်ဖို့လိုတာပေါ့ဒီခန္ဓာကိုယ်နဲ့နေထိုင်မကောင်းမှုတွေလုပ်နေတော့နောက်ဘဝမှာမကောင်းမှုကံတွေပါသွားတာပေါ့မှန်ပါတယ်ဒီခန္ဓာကိုယ်ရင်းပြီးတော့နေရာကောင်းမှုတွေလုပ်သွားတော့လဲနောက်ဘဝမှာကောင်းမှုကံတွေပါသွားတာပေါ့ဒီရုပ်ခန္ဓာကြီးကတဘဝပြီးရင်ပျက်စီးသွားမှာဆိုတော့သူနဲ့မဆိုင်တော့ဘူးဒါကြောင့်ရုပ်ခန္ဓာကိုအသုံးချလို့ရတဲ့ရတော့အကျိုးရှိအောင်အသုံးချနေရတာပေါ့။သူ့ကောင်းကောင်းကြွေပြီးဘာမှမခိုင်းမဲနဲ့သူ့သဘောကျထားရင်တော့သူကအဲ့ရတဲ့ကနေထားတော့မှာမဟုတ်ဘူးလို့ပြောရ။ဘေးကသူတွေကသဘောကျစွာရီမောလိုက်ကြတယ်။ဆရာကြီးတို့ဘလို့ကိစ္စရှိလို့ရောက်လာရဲဆိုတာကျွန်တော်တို့ဘာများကူညီပေးရမလဲ။လာတာတော့တခြားမဟုတ်ပါဘူး။မော်ဝင်ဆုံးအမျိုးတရားဖို့လာတာပါ။မော်ဝင်ဆုံးဆိုတာကဘာလဲဆရာကြီး။လူတွေကဖြစ်တဲ့ဆုံးတွေကိုယ်တွေအများရှိတယ်။ဒီလိုပဲသဘာဝအတိုင်းဖြစ်နေတဲ့ဆုံးတွေလည်းရှိပါတယ်။တဘာဝအတိုင်းဖြစ်နေအဆုံးတွေကရေဆုံးမြေဆုံးမီးဆုံးသစ်ပင်ဆုံးတွေပေါ့ပထဝီတေဇောအာပေါ်ဝါရောဆိုရဲတကြီးလေးပေါ့အခြေခံပြီးတော့ဖြစ်ပေါ်တာတွေပေါ့ဘလို့ကြောင့်ဒီလိုဖြစ်ရလဲဆရာကြီးပြောရရင်တော့အရှိကြီးပေါ့တူတူပြောရရင်တော့စွမ်းအားရှိရဲ့အမြုတ်တက်တွေကင်းပြီးတော့မော်ဝင်ဆုံးပေါ်မှာရောက်သွားရတာပဲဆရာကြီးပြောမှပဲတတိယရောတဲ့ကျွန်တော်တို့ရွာအထက်ပိုင်းမှာရွှေလီရွာဆိုတာရှိရဲတရွာလုံးလီမြင့်တဲ့ဆင်းပြီးတော့တင်ကျင်းငှက်တွေတုံမီငါဖန်ဆားကြတာကျွန်တော်တည်ရတဲ့လောက်တော့သူတို့အဲ့လိုလှုပ်ရှားခဲ့တာအတော်ကြပြီဘာမှဖြစ်တယ်လို့တော့မကြားခဲ့ရအောင်ဟိုရက်ပိုင်းလောက်ပိုင်းလောက်ကတော့လီမြင့်တဲ့ဆင်းပြီးငါးဖက်နဲ့သူတွေအနေနဲ့တွေ့ပြီးတည်ရတယ်လို့ကြားတယ်ရေထဲကဝဲခဲ့ကြီးတွေထလာပြီးဖောင်ရောလူပါရေအောင်ဆွဲယူသွားလို့တည်ရတာတဲ့အဲ့ဒါရေဆုံးတွေပေါ့ဥပန်ကောင်းပြောတာဟုတ်ပါတယ်ရေဆုံးကြောင့်တည်ရတာဒါပေမဲ့ရေဆုံးကြီးကြောင့်တော့မဟုတ်နိုင်ဘူးနောက်မှပျော်ကားတစ်ခုရှိပုံရတယ်အဲ့ဒီအဖြစ်ကိုဖော်နိုင်ရင်ကျွန်တော်တို့ရှာနေရေဆုံးအမှုတွေလည်းတွေ့နိုင်တာပေါ့ဒါပေမဲ့လွယ်လွယ်နဲ့ရမယ်မထင်ဘူးသူကလည်းဒီအစင်မျိုးရောက်နေပြီဆိုတော့အစွမ်းကုန်ကောက်ွယ်ပါပဲကျွန်တော်တို့ကတော့ပွဲကြီးပွဲကောင်းတစ်ခုတွေ့ရပြန်ပါဆရာကြီးရေထိုးနောက်နောက်တနေ့မှာခရီးထွက်ဖို့အစီအစဉ်တွေကိုတိုင်ပင်ဆွေးနွေးကြတယ်
နောက်တည့်ရက်နေမောင်ဆရာကြီးဒိုရိစာဥပန်ကစောဒီငမဲအောင်ငါးယောက်မှာရှည်ဆုံးရွာလို့အမည်သစ်တွင်နေရဲ့ရွှေလီရွာကိုသွားကြတယ်။ကုန်းလန့်မသွားပဲလှီတစင်းနဲ့ရှည်လန့်ကသွားကြတာဖြစ်တယ်။ရွှေလီရွာမှာနေမောင်တို့နေရဲ့အများစိမ့်တောင်ရွာရဲ့အထက်ပိုင်းမှာရှိရဲ့လှီနဲ့သွားရတာမှာနေမောင်တို့လူငယ်၃ယောက်ကလော်တက်တစ်ချောင်းစီနဲ့တညီလက်ညီလှော်ပြီးဆရာကြီးနှစ်ယောက်ကနေဝက်အလဲရစကားတပြောပြောလိုက်လာရတယ်။တော်တောင်ရှုခင်တွေမှာအဝေးရကြည့်ရတာပို့ပြီးတော့လှပါတယ်အခုလဲမနှက်ပိုင်းကလေးကရွာထွက်ခဲ့ကြလေရာညနေဆောင်ရောက်တဲ့အခါရွှေလီရွာနဲ့မနီမဝဲကိုရောက်ခဲ့ကြတယ်လှမ်းကျင်တော်မြင်နေရပြီဟိုအရှိမမြင်နေရတာရွှေလီရွာပဲဆရာကြီးအရင်ကတော့ရွှေလီရွာလို့ပဲခေါ်ကြတာပဲအခုတော့ရေဆုံးတွေကြလူတွေအသေးပြောက်များလို့ရေဆုံးရွာလို့ခေါ်ကြတယ်ညနေဆောင်အချိန်မျိုးမှာကင်းကျင်နေတဲ့ရွာတွေမှာလူစီကားမှုရှိပေမဲ့အခုမြင်ရတဲ့ရွာမှာတော့လူတယောက်မှအသွားအလာမတွေ့ရပဲတွေ့ရလုံးလူတယောက်မှမတွေ့ရပါလားကြောက်လန့်ပြီးရောပြောင်းပြေကုန်ပြီလားမပြောတတ်ပါဘူးတနေရရောက်တော့ငိန်တက်နေတဲ့ရေပြင်မှာတပြေးပြေးလှုပ်ရှားလာတယ်ဦးစောအလိုင်းချက်ခုလေးတွေထလာတယ်ဆရာကြီးအရှိမနေမောင်ကတတိပေးလို့လမ်းကြည့်လိုက်လေရာရေမျက်နှာပြင်မှာတပြေးပြေးလှုပ်ရှားလာတယ်ကျင်းနေရင်မှာပဲလိုင်းချက်ခုကလေးတွေလှုပ်နေတဲ့အသွင်ရနေဝဲကတော့အသွင်ကိုပြောင်းလာတယ်ဆရာကြီးဝဲကတော့တွေထလာပြီဝဲကတော့တွေကတဖြည်းဖြည်းအရှင်ရလာတာကြောင့်တဖြည်းဖြည်းကြီးလာတယ်။လေနဲ့မနီမိုးရောက်တဲ့အခါမှာသူ့လေမှာရှေ့ကိုလှော်လို့မရတော့ပဲဝဲကတော့တွေဆွဲရနာကိုခြားလဲလဲပြီးတော့ပါသွားတော့တယ်။ဝဲကတော့တွေကလည်းတကူမဟုတ်တော့ပဲနေရအနှံ့နဲ့နှစ်ခုတုံကိုပေါ်လာပြီ။အကယ်၍ဝဲကတော့အလဲကိုရောက်သွားရင်လေမှာဘလို့မှထိန်းလို့ရတာမှမဟုတ်ပဲရေအောက်ကိုဆုံးဆုံးမြုပ်လာတော့မှထိုးချင်းဆရာကြီးသူရိစာကလွေထဲမှာအသင့်ယူလာတဲ့စာဝတ်အတွက်ကိုယူပြီးတော့ရေရဲ့ပြစ်ချလိုက်တယ်။စာရွက်ကဝဲကတော့တွေပါပါတယ်ဖလီကလည်းဝဲနဲ့နေလာပြီရှေ့ကိုနည်းနည်းတိုးလိုက်အောင်နဲ့ဝဲရဲပါသွားဖို့ပဲရှိရတယ်ထိုးချိန်အံ့ဩစရာကောင်းလာအခြေအနေပြောင်းလဲသွားတယ်တဝဝအရှင်ကောင်းလာတဲ့ဝဲကတော့ကြီးမှာအရှင်ကုံသွားတဲ့ချင်းတလုံးလို့အရှင်ရော့ချပြီးနောက်ဆုံးညင်တက်သွားတယ်အဲ့တော့မှအားလုံးတပြင်းချနိုင်တော့တယ်မန်ဆိုးရီမာနဲ့ကွယ်သူ့ပိုင်နဲ့နဲ့နမိတ်ထဲဝင်လာလို့လာပြီးနှုတ်ဆက်တာဖြစ်ပါလိမ့်မယ်နှုတ်ဆက်ပေါ်ကလည်းကြောက်စရာကောင်းလိုက်တာလို့စိုးတရပြောတယ်။အဲ့နောက်ရွာကြီးကိုရောက်သွားကြတယ်။ရေစင်းတဒါရှိတဲ့နေရာမှာလှေကိုဝင်ကပ်ပြီးတော့ကျူးနဲ့ချီတယ်။ပြီးတော့ငါးယောက်သားကမ်းပေါ်တက်သွားကြတယ်။ရွှေမောင်တို့နေအိမ်တဒါပဲဖြစ်တယ်။အင်ရှင်ရောက်သွားတဲ့တိုင်လူရဲလူချင်းမတွေ့ရတော့အင်ရှင်တို့လို့ခေါ်လိုက်တော့မှအထက်ကအတန်ထွက်လာတယ်။ဘသူတွေလဲ။ကျွန်တော်တို့ခေးသွားအဲ့တဲ့တွေပါအချိန်မရှိတော့လို့ဒီမှာတညတဲလို့ရနိုင်မလား။တဲလို့မရပါဘူး။တခြားသာသွားပါလို့ပြောတော့တခြားအိမ်တန်ကိုတွားရောက်အကူညီတာမို့နေရာပြန်လဲကြတယ်။ထိုအခါအိမ်ထဲကအတန်ထက်ကြရတယ်။ခမရတို့ဘာလုပ်တဲ့သူတွေလဲ။ကျိုးတို့ကဆေးစရာတွေပါ။ဒီလိုဖြစ်ရင်တစ်စိတ်လောက်အိမ်ထဲဝင်ခဲ့ပါအောင်လို့ပြောပြီးတကောက်ဖွင့်တန်ချရတယ်။တကောက်ဖွင့်သွားတော့မိအိမ်တအလုံးလက်ထဲမှာကင်ထားရဲလူကြီးတယောက်ထွက်လာတယ်။ထိုလူကြီးရဲ့မျက်နှာမြင်တော့အားလုံးအထိတ်တလန့်ဖြစ်သွားတယ်။မကြောက်ကြပါနဲ့ဗျာ။ကျိုးကတစ်စိတ်သေးရမဟုတ်ပါဘူး။ခမရတို့လိုလူတယောက်ပါပဲ။ခမရတို့ကျိုးအကြောင်းပြောချင်လို့ခေါ်လိုက်တာ။ထိုင်ကြပါအောင်ဗျာ။ဒီမှာခမည်းတယောက်ထဲနေရလားမဟုတ်ပါဘူးရှိပါသေးတယ်ဒါပြန်ခေါ်လိုက်ပါအောင်တစိတ်လောက်ကြည်စမ်းပြရစီဆရာကြီးသူရိစစကားကြောင့်ထိုလူရအတွင်းထဲဝင်သွားတယ်ခဏကြာတော့ဆွဆွလူပြန်ထွက်လာလျာသူ့နောက်ကလူ3-4ယောက်ပါလာတယ်အသက်ကြီးနေအမျိုးသမီးတယောက်နဲ့တခြားအရွယ်ငယ်တွေရဲ့မိန်းကလေးနှစ်ယောက်နဲ့ယောက်ျားလေးတယောက်တို့ဖြစ်တယ်သူတို့မှလည်းဒီကိုလုံးကြောက်စရာကောင်းတဲ့အဖို့အပေတွေထွက်ပြီးတော့ရုပ်ပြက်စင်ပြက်ဖြစ်နေကြလေရဲ့ခမည်းတော်တွေကိုမြင်ရတာစိတ်မကောင်းပါဘူးဗျာ။သူကစေးစရာပါ။ဘလို့ဖြစ်တယ်ဆိုတာပြောမယ်ဆိုရင်တတ်နိုင်တယ်လား။ကူညီပေးပါမယ်။ထိုအခါရုပ်ပြစင်ပြက်ပြက်နေတဲ့လူကြီးကမျက်နှာပေါ်ကိုစီးကျလာတဲ့မျက်ရည်တွေကိုတုတ်ပြီးတော့ကျုံနမေကဥကျင်စိန်လို့ခေါ်ပါတယ်။ဒါကျုံရဲ့မိန်းမဒွန်ရင်စုပါ။ဒါရီကတော့ကျုံတို့သားသမီးတွေပါ။ကျန်တဲ့သားသမီးတွေကတော့တယောက်ပြီးတယောက်တည်ကုန်လို့သူတို့ပဲကျန်ပါတော့တယ်။ကျုံတို့မိသားစုတွေကကန်တူအကျိုးပေးလို့ဆိုရမယ်။ဘဝပေးကံမကောင်းခဲ့ပါဘူး။ဒီလိုဖြစ်ရတာဗျာကျုံသားရွှေမောင်ကစခဲ့တယ်လို့ပြောရမှာပဲလို့ပြောပြီးဖြစ်ချောင်းကုံစင်ပြောတယ်အချင်းကလည်းညင်ဦးပန့်ရောက်လာပြီဒါပြင်ခင်ဗျားတို့ကအစိတ်ရှိရမော်ရီစားမိလို့အခုလိုဘွားမျိုးရောက်ခဲ့ကြတာပေါ့ဟုတ်ပါတယ်ဆရာကြီးရဲ့အခုလိုဘွားရောက်ခဲ့လို့အပြင်တော့မထွက်မလို့တော့ပါဘူးရွှေမောင်တည်သွားပြန်တော့ပါမြင်ထဲစင်ပြီးငားချရတဲ့သူတွေကလည်းတယောက်ပြီးတယောက်တည်ကြတော့ဘယ်သူမှမစွန့်ဝန်းတော့ပါဘူးဒါပြင်ခင်ဗျားတို့ဘလို့စားတောင့်နေကြလဲအရင်ကတော့တေးပင်စားပင်တွေစိုက်စားကြပါတယ်။နောက်တော့အနောက်အရွက်တွေပေါ်လာလို့ပျက်စီးကုန်တာပါပဲ။ဘယ်ရရောက်လာတဲ့မီးလုံးကြီးတွေလည်းမသိပါဘူး။တင်းနဲ့စိုက်ကွန်းတွေပေါ်ကြလို့အကုန်ပျက်စီးကုန်တယ်။စိုက်ကင်းတွေလည်းမကဘူး။အိမ်တွေပါကြလို့မီးလုံးပျက်စီးရတဲ့တွေ၊တေးချေပျက်စီးရတဲ့တွေရှိကြတယ်။ဆရာကြီးတို့ရဲ့စိတ်ထဲမှာမီးလုံးတွေမှာတာမန်မီးလုံးတွေမဟုတ်ပဲမီးဆုံးတွေဖြစ်ရမယ်လို့ချက်ချင်းသိလိုက်တယ်။ထိုမီးဆုံးတွေမှာလည်းသူ့အလူလူရောက်လာတာမဟုတ်ပဲမောင်ဝင်စိုးသူမဟုတ်မောင်ဝင်ကဝေးလို့ပညာရှင်တယောက်ယောက်ကြောင့်ရောက်လာတာဖြစ်သောသဘောပေါက်မိတယ်။
เอ๊ะเค้าไม่รู้จังเลยจ้าอ่ะใส่ไม่กล้ามาอ๋อแต่แต่อเปญแล้วไม่ถั่วเยลูกไก่ซ่าตอกต่อเลยแฟซี้ขันเนี่ยတော့อัตชินอ๋อเบลูเมียနေทะเลยตะชั่วอ่ะเลยจุฑุตนาลุซ่าจ่ายล่ะปุ๊บไปบาร์เลยตรุหล่าไม่ไปเลยญาไปหยอดแต่คายัวเร่ถั่วไปแล้วตองเยซ่าตอกอยากบาร์เสียยายจุฑุมีตาสู่ดีบวะลุอ๋อเสกุปีเกบาร์เสียยายเยလူလို့စေတော့ယောဂပြအောင်ကုဖို့စိတ်မရှိသေးဘူးဗျဒါပေမဲ့ဘာမှစိတ်မပြတ်ကြနဲ့ကျုပ်တို့မပြန်ခင်မှာပြအောင်ကုပေးခဲ့ပါမယ်ဒီစကားကြတာဝမ်းတလိုက်တာဆရာကြီးရဲ့လို့ပြောပြီးဆရာကြီးက၅ရက်စလုံးကကတော့ကြတယ်ထို့နောက်ညီမကလူတစ်ဖက်သားကိုတနာကျင်တာတက်သူဖြစ်ပြီးသူတို့မှပါလိုက်အစားအသောက်ချိုးမိသားစု၅ရက်ကိုဝေးမြပေးရတဲ့အခါမှာအားရပါရစားတော့ကြတယ်ညနေပိုင်းရောက်တော့ဥကျင်ဆိုင်ရာထပ်ပြောပြန်တယ်ကျုပ်တို့မှအစားအသောက်မစားတဲ့ဒုက္ခအပြင်ညအချင်းရောက်ရင်လည်းကောင်းကောင်းမအိပ်ရပါဘူးဆရာကြီး။တိဝါလုံးမှာတေးကြတဲ့သူတွေကမနှဲပါဘူး။အဲ့ဒီလူတွေကလည်းအသေးဆုံးနဲ့တေးထားဆိုတော့ဘယ်မှာကျွတ်လွတ်ပါမလဲ။ခတ်တာအဲ့ဒီတစီတရေတွေကညာရင်ဒီမှာလာပြီး၆လန့်လို့ကောင်းကောင်းမအိပ်ရပါဘူး။ဆရာကြီးကိုဒီမှာနေကြရင်လည်းတတိဝရီကတော့ရှိစေချင်ပါတယ်လို့ပြောပြီးဦးကျင်စိန်တို့မိသားစုကအနောက်ဘက်ကိုဝင်ရောက်သွားတယ်။မိမောင်တို့လည်းအတော်အတည့်ကျဲဝန်းနဲ့အိမ်ရှိခံမှာတညနာဖို့ပြင်ဆင်ရတယ်။ညနေပိုင်းရောက်လာပြီထိုအိမ်မှာဖျားစင်မရှိဒါကြောင့်ဆရာကြီးသူရိစာကသွားလျာပင်းဆောင်ယူထားတဲ့စေဖျားကိုခေါင်းရင်ဘက်အမြင့်တနေရာမှာတင်ထားပြီးတော့ဖျားစာတရားစာတွေယူဖက်ပူဇော်တယ်ပြီးတော့အများတန်းဝေပြီးတော့ကျေးစီထူတယ်ထိုရက်ဒေသမှာမကြားဘူးတဲ့ကျေးစီတန်ကိုအနီးဝန်းကျင်ကလူတွေကြားရတယ်အဲ့နောက်ဆရာကြီးသူရိစာကအနောက်ကရှိတဲ့သူတွေကိုလှည့်ပြောတယ်အကြောင်းမရှိဘဲနဲ့အပြင်မထွက်နဲ့သူတို့လာချိန်နေနေပြီဘသူတွေလဲဆရာကြီးမကောင်းစိုးရတွေပေါ့လို့ပြောပြီးပတိစိတ်လေးကဆက်မမေးတော့ဘူးအဲ့ဒီအချိန်မှာခွေးဥတန်ခွေးဟောင်တန်တွေကတဖြည်းဖြည်းနှိကလာတယ်။ဥပန်ကောင်းကလည်းဆရာကြီးနောက်မှာထိုင်ရင်ပတိစိတ်လေးကဒီမောင်တို့တောင်ယောက်ကအပြုံမထွက်ရပါမယ်။အိမ်ထဲကအပြုံချောင်းကြည့်ကြတယ်။အတန်ကြာတော့တတော်တွေကမမဲတဲ့တန်ထွက်လာတယ်။အမျိုးသမီးတယောက်ရဲ့ပုံတန်ဖြစ်ပြီးတော့ဝေထားတဲ့အဝတ်တွေကအနောက်ဘက်မှာဝဲကျနေတယ်။သူမဥကျင်စိန်တို့အိမ်ထဲမနီမိုးရောက်တဲ့အခါမှာရှေ့ဆက်မတို့ပဲရက်သွားတယ်။ပြီးတော့ချက်ချင်းအမောင်ထဲကိုပြန်ဝင်သွားတယ်။မရှိမနောက်မှာပဲတော်ရရမကောင်းစိုးရထွက်လာပြီးတော့အင်းရှိအောင်ချင်းကလာကြတယ်။ကြောင်မဘွယ်ကတရက်တပတ်တွေပဲဖြစ်တယ်။ထိုးချင်းအိမ်နဲ့မနီမိုးရောက်လာပြီ။အိမ်တစ်စက်မြင့်နဲ့မနီမိုးရောက်တော့ရှေးဆက်သိုးမလာပဲတန့်သွားကြတယ်။ထိုးချင်းမှာဆရာကြီးသူရိစာကဂျေးစီတစ်ချက်ထူလိုက်လေရာဂျေးစီတန်ကြတာနဲ့အိမ်အနားထိကတ်လာတဲ့တရက်တပတ်တွေမှာထွက်ပြေးလို့ရတယ်။နောက်တစ်ချက်ဂျေးစီထူလိုက်တဲ့အခါတော်တဲ့အထိဝင်ပြေးတယ်။အတန်ကြာတော့အိမ်ထဲကဥကျင်ဆိုင်ထွက်လာတယ်။ဆရာကြီးကျေးဇူးထုလို့ထင်တယ်ဒီညမကောင်းဆုံးပါရလာပြီးတော့မနှောက်ရတော့ဘူးခမရတို့ဖေးပါတာကိုးကွယ်တယ်လေနှစ်ကိုးကွယ်တာပါနှစ်ကိုးကွယ်ကလည်းကိုးကွယ်ပေါ့ခမရတို့အိမ်မှာအတရေကင်းကျင်တော့ဗုဒ္ဓရုပ်ပေါ့တဆူလားကိုးကွယ်တင်တယ်ဆရာကြီးစီစဉ်ပြီးရင်ကျွန်တော်တို့ကိုးကွယ်ပါမယ်ထိုးချိန်မှာပဲအပြင်ဘက်ကစူစူညံညံနဲ့လူတန်တွေကြားကြရတယ်ဘာတန်တွေလဲနေမှာလူတွေတော်တော်များတွေ့ရတယ်ဆရာကြီးသူတို့ဟိုးဘက်တော်တွေဝင်သွားတယ်အချိန်မတော်ကြီးဖေးသွားလည်းမသိဘူးထိုအခါဦးကျင်ဆန်ကဝင်ပြောပြတယ်။အခုသွားတဲ့သူတွေမှာဒီအိမ်ကတည်သွားကြတဲ့ကျုပ်သားသမီးတွေလည်းပါပါတယ်။ဒါပေမဲ့သူတို့ကဝိညာဉ်ပွားရောက်နေပါပြီ။တည်သွားကြတဲ့သူတွေရဲ့ဝိညာဉ်တွေကမကျွတ်မလွတ်ကြတော့ဒီဝါမှာပဲနေတယ်။ဒါပေမဲ့ညအချင်းရောက်လာရင်မကောင်းဆိုးဝါးရောက်လာပြီးတော့သူတို့လာခေါ်ပါတယ်တွေ့ရတာညတိုင်းပါပဲ။ဘယ်များခေါ်သွားတာပါလဲ။ဆရာကြီးသူရိစာစိတ်ဝင်စားလို့နေရာထပြီးအပေါက်တစ်ပေါက်ကနေအပြင်ကိုလှမ်းကြည့်လေ။အပြင်ဘက်မှာအမောင်တို့တွေရှိသေးတယ်။ထမဲကောင်းကင်ကအလင်းရောက်အချို့ကြောင့်တချို့နေရာတွေကိုဝိုးတဝမြင်နိုင်တယ်။အိမ်နဲ့မင်းမဝေးမှာတော့လူအချို့မကောင်းဆိုးဝါးတွေကအတင်းဆွဲခေါ်လာတယ်။ဆရာကြီးသူရိစာကြည့်နေတော့ဥကျင်ဆန်ရလဲ။အနားမှာရှိတဲ့အပေါက်တစ်ပေါက်ကနေအပြုံချောင်းကြည့်တယ်။အဲ့လိုကြည့်နေစမှာလူနေရာကိုတောက်ဆရာကောင်းတဲ့တရေတစ်ပတ်လေးကောင်တို့ကညပူးညပိတ်ဆွဲခေါ်လာတယ်။မကောင်းဆိုးဝါးတွေကတရိုးတက်ဆွဲခေါ်လာတယ်လူနေရာမှာ။အိမ်နားရောက်လာတဲ့အခါမှာရက်ပြီးတော့အိမ်ဘက်ကိုလှည့်ကြည့်ကြတယ်။အဖေကျိုးတို့သွားတော့မယ်ဗျ။ကျို့တို့ဒီဘဝလို့အောင်ကဲနိုင်ကဲပေးပါအောင်ဗျာအဲ့လိုပြောနေစင်မှာဘေးရရက်နေမကောင်းဆိုးရရအတင်းဆွဲခေါ်တာကြောင့်ရက်ကန်ရက်ကန်နဲ့ပါသွားရတယ်အတန်ကြာတော့အော်တန်တွေပြောက်သွားလေတော့တယ်သူတို့နှစ်ယောက်ကဘယ်သူလဲလို့ဆရာကြီးသူရိစာမေးလိုက်တယ်ကျို့သားနှစ်ယောက်ပါပဲတယောက်ကရွှေမောင်တယောက်ကချင်တော်မောင်တင်းယောက်စလုံးတည်သွားချပါပြီသူတို့ဘေးနေရာခေါ်သွားရလဲကျို့တို့လည်းမသိပါဘူးဆရာကြီးရဲ့ကဲနိုင်ကဲပေးပါဖြစ်ခဲ့ပြီးမှတော့ဒီလောက်လဲစိတ်မကောင်းဖြစ်မနေပါနဲ့တော့ဗျာသူတို့တို့အကောင်းဆုံးဖြစ်အောင်လုပ်ခဲ့ပါမယ်ကျေးဇူးကြီးပါတယ်ဆရာကြီးရဲ့ထို့နောက်ညနေပိုင်းရောက်တဲ့အခါအပြင်ဘက်ကကြားရတဲ့စူညံအဟိတန်တွေကပျောက်သွားတယ်နောက်တစ်ချိန်အပေါက်ကကြည့်လိုက်တဲ့အခါအပြင်ဘက်မှာဘာမှမတွေ့ရတော့ဘူးဒါကြောင့်ဦးကျင်စိန်လဲသူ့နေရာသူပြန်သွားတယ်ထို့ကနေမောင်တို့လည်းမအိပ်ရတာတကြောင်နောက်ထပ်ဘလို့အနောက်ချက်တွေတွေ့ရမလဲဆိုတာစိတ်ဝင်စားတာကြောင့်ဆရာကြီးတို့စကားပြောနေတဲ့နေရာနားမှာပဲထိုင်နေကြတယ်
ไอ้นอนีมาว่าตีจินามีไล่เดซีไอကျွန်တော်ကြားဘူးလားတော့လူဘဝမှာမကောင်းမှုလုပ်တဲ့သူတွေရာအသေးတဲ့အခါမှာငရဲခံရတယ်အခုမြင်ရတဲ့သူတွေရောငရဲသားတွေဟာပြန်ခေါ်သွားရလာရင်ဒီအတိုင်းမှာပဲဘယ်လိုခံရရဲဆိုတာပြပြပါအောင်လူတွေရာလူဘဝမှာနေတော့ဟာလောဘဒေါသမောဟအဘိစာပြပါဒတရားတွေလုပ်ခဲ့ရင်တည်တဲ့အခါမှာငရဲတရိစ္ဆာန်ပိတ်တာအတူတကယ်စတဲ့အပယ်လေးပုံမလွဲမသွေရောက်ကြရတယ်အပယ်လေးပုံကရောက်လို့လည်းမပြီးသေးဘူးလူဘဝပြုခဲ့တဲ့အကုသို့ကံတိုင်းခံစရာရှိရင်တော့ပိတ်တာဘဝရောက်နေလဲခံရတယ်လူဘဝမှာကောင်းမှုတွေမျက်မျှလုပ်ခဲ့ပေမဲ့မတည်ခင်မကောင်းမှုနည်းနည်းလုပ်မိရင်လေအဲ့ဒီမကောင်းမှုကံကြိုးတော့မလွတ်မသွေပေးဆက်ရတာပဲကောင်းမှုကြောင့်ရွှေပိမှန်နဲ့နေရပေမဲ့မကောင်းမှုကံရှိရင်ငရဲခံရတာတွေရှိတယ်။မင်းတို့တာတကနှစ်ခုလောက်ပြောပြမယ်။တကူကဘာရဏသီပြည်မှာထီးနှံဆိုးဆန့်တဲ့ဘုရင်တပါးကင်းကောက်မြတ်ထဲရေချိုးဆင်းရမှာထူးဆန့်တဲ့တရတိတလုံးရလို့စားကြည့်လိုက်လေရ။အရသာထူးကဲလာတာကြောင့်လိုက်လံလျှောက်ပွေရ။ဟိမွင်တာတောထဲမှာတရက်ပင်ရှိတဲ့နေရာကိုရောက်တယ်။ထိုတဲ့ပင်နာမှာရွှေပိမှန်နဲ့နေရဲ့ချောမောလာပါတဲ့ပိတ်တာ900ရူနဲ့တွေ့ရတယ်။ထိုပိတ်တာ900ရူရဲ့အရှင်သခင်မဟာနတ်သမီးတမျှချောမောလာပါလေ啊ဗရဏသီမင်းလဲတတ်မှတ်မှုရှိရာကြောင့်ပေါင်းတဲ့ဆက်ဆံမှုပြုပြီးရွှေပိမှန်မှာပဲနေထိုင်တယ်။နတ်သမီးတမျှလှပါတဲ့ပိတ်တာမှာလဲလူလေးသေးမရှိပြုစုထားတယ်။ထိုပိတ်တာမှာမှာရှေးဘဝပြုခဲ့တဲ့ကောင်းမှုကံတို့ကြောင့်ပိတ်တာဘဝမှာလဲရွှေပိမှန်နေရပေမဲ့နေ့အချိန်မှာနှစ်သမီးလိုနေရပြီးပြုခဲ့တဲ့မကောင်းမှုကံကြောင့်ညင်းအချိန်ရပဲငရေခံရတယ်။ငရေခံရပုံမှာတကောင်ရဲ့အချိန်ရောက်ရင်ရှေးကံတကံတော့တွားပြီးတော့ငရေခွေးပြီးစားတာကိုခံရတယ်။အဲ့လိုခံပြီးအောင်တက်ချိန်ရောက်တော့ရွှေပိမှန်ပြန်လာပြီးရင်တော့နှစ်သမီးစည်းစိမ်နဲ့နေရပြန်တယ်။ထို့ကြောင့်ဘာယာနတိမင်းတည်တဲ့အခါကြောင်ရုံထိတ်လန့်မှုဖြစ်ပြီးတော့မိမိတိုင်ပြူပြန်လာခဲ့တယ်။အထက်ပါအကြောင်းအရာမှာကုသိုလ်ကံကြောင့်နေမှာဆန်ရပြီးအကုသို့ကံကြောင့်ညံမှာခံရတဲ့ပိဿတဝအကြောင်းပဲဖြစ်တယ်။အထံကြောင့်နားပြီးမှဆရာကြီးကညံမှာဆံပြီးနေမှာခံရတဲ့ပိဿပုံသားတယောက်အကြောင်းဆက်ပြီးတော့ပြောပြရတယ်။တခါယဟန္တာအရှင်မြတ်နာရတကတောလန်ခိယကြွားခဲ့ရာနေဝင်ချေရောက်တဲ့အခါမှာကြီးကျယ်ခန်းနာလာတဲ့ရွှေပိမှန်တစ်စောင်းတွေ့ရတယ်။အရှင်နာရထမှာယဟန္တာအရှင်သူမြတ်ဖြစ်တာကြောင့်ထိုပိမှန်အောင်မြင်တာနဲ့လူသားတို့နဲ့ဘဝချနေသူတွေရဲ့ပုံပိမှန်ဖြစ်ကြောင်းသိတယ်။ရွှေရောင်ငွေရောင်စင်မီးရောင်တွေနဲ့ဝင်းထိန်နေတဲ့ထိုပုံပိမှန်မှာပြိုရွယ်သူကလေးတွေလှလိုရွာရှိနေကြတယ်။တချို့ကမိမိတို့လူပြည်မှာမြင်မှုတဲ့ဒုရိယာတွေကိုတသားရညိမ့်ညောင်းညောင်းတီးမှုန်နေကြတယ်။တချို့ကပုံပိမှန်ရှင်ဖုန်တကူကြီးမှာပုံချစ်ချင်ညိုပွဲကောင်းပုံတွေကိုဖွဲ့တည်ထားတဲ့တေးတန်တာတွေကိုတန်ပြိုင်တည်ဆူနေကြတယ်။တချို့ကတော့သူတပါးထက်တာကိုစူးစမ်းကြပြနေတယ်။တချို့ကတော့ဘိမှန်ရှင်နဲ့သားအလိုရှိရာနှာယူတုံးဆောင်နိုင်အောင်စောက်ောက်တောက်ဖွယ်မျိုးစုံကိုစီကိုငှယူဆောင်ပြီးတော့ပြုစုလှုပ်ကြွေနေကြတယ်။ရှင်နာရထကထိုဘုံဘက်မှနဲ့ပတ်သက်ပြီးတော့တာယာတတ်မမှုလုံးဝမဖြစ်ထိုဘုံဘက်မှရှင်နဲ့လည်းအကျွမ်းတဝင်မဖြစ်ခြင်းဒါပေမဲ့ဒီလောက်ကြီးကျယ်ခန်းထားတဲ့အစည်းအဝေးကိုခန်းစားနေရသူဟာမိမိအသည့်အကျွမ်းနဲ့များဖြစ်မှာလား။တီးချိန်စောလေးကတော့ဖြစ်ပေါ်မိတယ်။တိကျစေရဲ့စိစောချက်နဲ့ဘုံပဲ့မဲ့လေးကတက်လာခဲ့တဲ့အရှင်နာရတကိုဘုံပဲ့မဲ့ရှင်ရဲ့တခင်စီးစိန်ရှင်ကစီးကြော်ပြီးပင့်ခေါ်လိုက်တော့အရှင်နာရတနှုတ်ဖြာအမေဒိတ်တန်ထွက်သွားတယ်။အေးကွယ်ယုတ်တရက်မို့တတိမထမိလိုက်တာအာနာပါရတကရဲ့လို့တောင်းမစကားပြောချလိုက်ရတယ်။ဘုံပဲ့မဲ့ရှင်ကလည်းအပြုံးမပြတ်ဆက်လက်ပင့်ဆောင်ပြီးဟုတ်ပါရဲ့ဖေဟာအရှင်ဖေဟာမှမဟုတ်ပါဘူးဒီနေရာကိုဒီလိုအချိန်မျိုးရောက်လာမယ်ဆိုရင်ရာဇဂျိုမျိုးသူမျိုးသားအားလုံးကလည်းဒီတိုင်းမနေကြမှာပါတကယ်တော့သူတို့တွေဟင်ကြဟားကြမယ်ဆိုရင်လည်းအစိုးတော်မစိုးထိုက်ပေဘူးဖေဟာရာဇဂိုမြို့တော်ကြီးတစ်ခုလုံးကတပည့်တော်အမဲသက်သမားတာသက်သမားတည်ထားကြပေတာကိုအဲ့တုန်းကတပည့်တော်လက်နက်ဖက်မှာသွေးစသွေးနာပြက်တယ်မှမရှိခဲ့တာဒီလုံငန်းကိုစပြီးလုပ်တော့တော့တမိုးဝမ်းကြောင့်မဖြစ်လို့ဖြစ်ညာစံကြီးရဲ့သဘောပါနှုတ်တော်လှုပ်ရင်းလှုပ်ရင်းနဲ့အစမတန်ငွေရပေါက်ချောင်းနဲ့အလုပ်ဆိုတာသဘောပေါက်လာတယ်ဒါကြောင့်ဒီလုပ်ကိုနေရောညမှာပျော်ပျော်ကြီးလှုပ်လာခဲ့ပါတယ်ဖေဟာထားပါတော့ကွယ်လှုပ်တော့လှုပ်ခဲ့တာတွေကိုသူများလည်းအသိအမြင်မို့ထပ်ပြီးတော့နှွေးမနေချင်တော့ပါဘူးအဲ့လိုတားကောင်တွေကိုနေရောညပါတက်လာပါရဲ့နဲ့ကုလိုဖုံပိမှန်ရင်လည်းကြီးကျယ်စင်စားနေရအဆက်ဟက်กว่าတလို့ကြီးပဲဒါတော့မိကောင်းဆွေကောင်းတွေရဲ့ကျေးဇူးပါပဲဗျာကလျာဏလိုအမြင်ရတဲ့ဥပတ္တကကိုရှင်ဘုရားကောင်းကောင်းသိမှာပါသူဟာယေဒနာမြတ်သုံးပါးကိုလည်းမပြတ်တက်စီးခဲ့တယ်တပည့်တော်ကိုလည်းတတ်တတ်မှာငရဲလာမယ်လူဆိုပြီးပြစ်ပင်မထားပါဘူးတပည့်တော်ရဲ့အင်ရောမကြာခဏလာရှာပါတယ်သူရောက်လာတဲ့အခါတိုင်းမှာကုလိုမညာရက်ဆက်သူ့အသက်တွေတက်ပြက်ရအလုပ်ကိုပင်စွန့်မှုပြုတ်ပြပါတယ်။စွန့်ပယ်ဖို့ခက်လာပါတယ်ဖေဟာ။ဒီတတ်တက်အလုပ်ကအသားကျနေရောတခြားလုပ်ငန်းပြောင်းမှုဆိုတာလဲစိတ်ကူးကြီးလို့မရအောင်ဒီလိုနဲ့သူကလည်းခဏခဏတရားဟောတပည့်တော်ကလည်းတတ်တက်အလုပ်ကိုလုံမြင့်လုပ်ခဲ့ပါတယ်။နောက်တော့တငယ်ချင်းကနေ့စဉ်ပြောပါများလာတော့
သူ့ဘက်ကိုပါကျင်လာတယ်။ဒီနေ့ကျတော့သူကပြောပါတယ်။တငယ်ချင်းရတဲ့ဒီလူကိုလုံးလုံးမစွန့်နိုင်ဘူးဆိုရင်လည်းရှိပါစေတော့ကွာတဲ့။ဒါမဲ့လည်းငါစိတ်တနာထောက်ထားတဲ့အနေနဲ့ညာဘက်မှာတော့ဒီလူကအနာယူပါလို့ပြောတယ်။တကားအဲ့ဒီတငယ်ချင်းရဲ့စိတ်တနာကိုနားလည်မိရဲ့လား။မမဖေဟာသူပြောနေတဲ့အတန်ထဲမှာရောသူ့မျက်နှာမှာရောတပည့်တော်ကောင်းစေခြင်းနဲ့စေတနာပေါ်လွင်နေပါရဲ့ဖေဟာတပည့်တော်အကုသို့အညစ်ကြေးတွေကလွတ်တန်တလောင်လွတ်ပါစေဆိုစေတနာကောင်းတဲ့သူတဘောထားထင်ရှားနေပါရဲ့အစားတော့ကတော့သူ့စေတနာနဲ့သူ့မျက်နှာကိုထောက်ထားပြီးတော့တပည့်တော်လိုက်နာခဲ့ပါရဲ့ခါတိုင်းလှုပ်ဆောင်နေကြအသားသက်လုပ်ငန်းကိုညာဘက်မှာမလုပ်ဖြစ်တော့စိတ်ထဲမှာဘလို့ခံစားရလဲတကားတငယ်ချင်းရဲ့စေတနာစကားကိုအလေးထားလိုက်နိုင်ရင်ညာဘက်မှာတတ်တတ်တဲ့အကုသို့အလုပ်တွေဆွန့်လွတ်ပြီးတော့ငင်းငင်းကျက်နေရတာကိုချိန်နှက်လာပါတယ်။နေ့ဘက်အကုသို့မှုပြုပြီးညဘက်မှာအကုသို့မှုကင်းအောင်ရှောင်ကျဉ်လာနိုင်တာပေါ့။မင်းမဖေကညာဘက်မှာအတင်းအကျပ်အမဲပေါ်ပြီးပို့လာခိုင်းတယ်။မင်းစိုးရဆိုင်ရောမှငင်းဆန်လာခဲ့ပါတယ်။တပည့်တော်အဲ့လိုညဘက်မှာအကုသို့မှုကလွတ်အောင်ရှောင်ကျဉ်လာခဲ့တဲ့ကုသိုလ်ခံကြောင့်အခုလိုညအချိန်မှာနှစ်တို့ရဲ့စီးစိန်နဲ့တူတဲ့စီးစိန်ချမ်းသာကိုခံစားနေရတာပါဖေက။အေးကွတကားဘဝတွေ့ရတာဝမ်းသာပါတယ်ဒီလောက်တင်းငယ်တဲ့ကုသိုလ်ကံလေးကြောင့်ဒီလောက်တော့ကြီးကျယ်ခမ်းနားရအကျိုးတရားခံစားနေရတာကြာတော့အားရမိပါတယ်ဒါနဲ့နေပါအောင်တကားရဲ့တကားပြောတဲ့စကားတွေမှာညအချိန်မှစီးစင်ခဲစားရတယ်လို့ကြားမိတယ်ဒါပြည့်ညအချိန်ကုန်စောလို့နေဘက်ရောက်လာတော့အော်ရှင်ပြားမိလိုက်တော့မှပဲသတိပြုမိပေတော့တယ်အရှင်ပြားကတော့အားနာလာပါတယ်ဗျာအခုအရှင်ပြားနဲ့စကားလက်ဆုံးပြောနေတော့မှပဲအရှိလောကတကားအယုံတက်လာဖို့နည်းနည်းလေးပဲလိုပါတော့တယ်ဒီတော့အရှင်ဘုရားဒီဗုံမိတ်ပင်ပေါ်ကနေမြင်မြင်ဆင်းပြီးတော့အရှင်ဘုရားကြောက်လို့ရအောင်ကြောက်တော်မူပါဘုရားလို့ရည်ကြည်တော့ပြန်ရှိလာချင်လားဘလို့အကြောင်းများပါလေအရှင်ဘုရားတပီတော့ရှေ့ရှေ့ဝေးဝေးရှောက်ထားခြင်းမရတော့ပါဘူးအရှိဘက်ကောင်းကင်မှာရောင်နေဦးတွေတန်းလာပါပြီဒီတော့တပီတော့အခုလို့စီးစင်ခန်းစားရဲ့အလှဲ့ဟာကုန်ဆုံးသွားပါပြီအရှင်ဘုရားဒီမြောင်မြင်မြင်ကြောက်တော်မူပါဟောသူတို့လာနေကြပါပြီဘုရားသူရဲ့စကားဆုံးတာနဲ့အရှင်နာရထသူဖိမ့်မတ်ဘဝနဲ့မြန်တထက်မြန်ပြီးတော့ဆင်းလာခဲ့လို့တော်သေးတယ်။အရှင်နာရထချစ်ဆုံးကမြင်မြင်ပုံချလိုက်မိရတဲ့တပြိုင်နဲ့ရွှေရောင်ငွေရောင်ရေတနာရောင်တို့နဲ့ဝင်းထိန်နေခဲ့တဲ့ပုံပိမ့်မယ်ကွက်ပြောက်သွားတာမြင်မြင်ဖြစ်လို့သာယုံရတယ်။ထိုပုံပိမ့်မယ်ဘဝကသူ့ရဲ့ချွေရန်အားလုံးကိုလည်းဘယောက်သွားလဲမသိနိုင်အောင်ပျောက်ွယ်သွားပြီ။အရှင်နာရထရှေ့မှာမှာအသက်တွေ့မြင်နေရတာဆွဆော့စီးစိန်ရှင်အဖြစ်ကနေလောလောလတ်လျှော့ချလာသူထိုတကာရဲ့ပအဝင်ကျင်မှာနှွားပေါက်သမျှကြီးမားလာတဲ့မန်ဖီနဲ့ခွေးနှကြီးတွေဆိုပါခွေးနှကြီးတွေကမျိုးလုံးအစုံမှမီးပွင့်လို့မထွက်နဲ့ကြောက်လန့်စရာခွေးနှကြီးရဲ့ပစက်ကြီးရလည်းပြည့်ပြည့်သွေးဆွေရွေးရလည်းချွန်းချွန်းထက်ထက်ထိုသွားအဆွေရွေးမှာသွေးစိမ်ရှင်ရှင်ထိုခွေးနှကြီးရဲ့ပစက်ကတေးရီတွေတဆက်ဆက်ယူကြနေရှာရွေးရထွက်ချေဝင်ကြည်အရှင်ဘုရားတပည့်တော်မကယ်နိုင်တော့ဘူးလားဖေဟာခွေးနှကြီးရဲ့ကြိုက်ခဲထားတဲ့ပစက်မှာအသားတွေညက်ခံနေရနေရှောက်ထားလိုက်တဲ့ထိုတကားရဲ့အတန်ထိုတကားတော့မိမိကိုအကုတ်လုပ်ပြီးတော့မေးလျှောက်တောင်းပန်တာဖြစ်လိမ့်မယ်တကားရဲ့မေးခွန်းဟောမိမိကဘယ်လိုဖြေရပါမလဲကံကြမ္မာအရာဖြစ်လာတဲ့အရာဌာနမျိုးမှာဖျားရှင်ကိုရောတိုင်းတာကံမတကားသဘောထားပြီးတော့ဥပိ္ပခါပွားခဲ့ရတရားဖြစ်လျာမိမိမှာတကိုးရှင်ဖြစ်စေအောင်တော့ဘာများတတ်နိုင်ပါမလဲထိုကိစ္စဘာမှမတတ်နိုင်တဲ့အရာဘာမှမတတ်နိုင်ကြောက်အဖြေပေးဖို့ဟန်ပြလိုက်ချိန်မှာခွေးနဲ့ကြီးရဲ့အလယ်မှာအယိုးစုဖူးဖူးရုံပဲတွေ့ရတော့တယ်အထက်ပါအကြောင်းအရာနှစ်ပုံမှာဆရာကြီးသူရိစာတာတကအနေနဲ့ပြောပြတဲ့အကြောင်းအရာတွေပဲဖြစ်တယ်ဆရာကြီးပြောပြတဲ့အဖြစ်အပျက်တွေနားထောင်ရတာကြောက်စရာကောင်းလိုက်တာဆရာကြီးရဲ့ကုသိုလ်ကောင်းမှုတွေအများကြီးလုပ်ခဲ့ပြီးမှမကောင်းမှုတစ်ခုကြောက်ဒီလိုခံရရင်တော့ကျွန်တော်တို့ဆိုရင်ဘလို့နေမလဲမသိဘူးအစားဒါတွေလည်းမသိတော့ကြောက်လည်းမကြောက်ခဲ့ပါဘူးလှုပ်ချင်လှုပ်လိုက်မိတာပါပဲခုလို့တည်ရတော့မှကြောက်စရာကောင်းလိုက်တာဖြစ်ပြီးခဲ့တာတွေပြုတ်လုခဲ့ပြီးရဲ့ကိစ္စတွေတော့တွေးပြီးတော့နောင်တရမနေနဲ့စိတ်တော့ကရောက်မနေတဲ့ဒီလိုတော့ကရောက်နေလဲကိုပြုတ်ခဲ့တဲ့အမှုကိစ္စတွေကအသက်ပြန်ဖြစ်လာမှာမဟုတ်ဘူးကွဒါကြောင့်ဖြစ်ပြီးရဲ့ကိစ္စတွေကိုမိထားတာအကောင်းဆုံးပဲမကောင်းမှန်းတိရတွေရပ်ပြီးတော့ကောင်းတာတွေကိုအတိတရားရတဲ့အချိန်ဆက်လုပ်မယ်ဆိုရင်ဘယ်တော့အခါမှနှောင့်နှေးနှုတ်ကြရဲဆိုတာမရှိဘူးကောင်းပါပြီဆရာကြီးအခုအချိန်ဆက်ပြီးတော့မကောင်းတာမဲ့တည်းများတတ်နိုင်တည်းများရှောင်ခြင်းပြီးတော့ကောင်းတာတွေကိုပဲစူးစမ်းပြီးတော့လုပ်ပါတော့မယ်။တာရုကွယ်တာရုလို့စကားပြောနေရကြတော့တပြေးပြေးနဲ့အယုံတက်ချင်အောင်ရောက်လာပြီ။ထိုအခါထူးခြားအတန်တွေကိုကြားလိုက်ရတယ်။စူးစူးညံ့ညံ့စကားပြောတဲ့အတန်တွေညီဦးပိုင်းကတော့ငိုအတန်ကြောက်လန့်တကြနဲ့အော်ဟေ့အကူကြီးတောင်းတန်ကြားရပေမဲ့ခူကြားတဲ့အတန်ကတော့ညာရောအတန်နဲ့မတူ။လူတစုကိုပျော်ပွဲရှင်ပွဲတစ်ခုကနေအတူပြန်လာသလိုရီရီမောမောနဲ့စကားပြောတဲ့အတန်တွေပဲဖြစ်တယ်။နောက်တော့ကြားတဲ့အတန်တွေမှာတဖြည်းဖြည်းဝေးသွားပြီးတော့တိတ်ဆိတ်ငြိမ်သက်သွားတယ်။
နောက်တနေ့မနက်ပိုင်းအချိန်မှာတော့ညီမောင်တို့ရှိရဲ့အိမ်ကိုရွာရဲလူအချို့ရောက်လာတယ်။သူတို့နဲ့အတူကောင်းငင်းပေါင်းငါကြောတခြားအသားကင်တွေဟင်းတွေအသီးရွက်နဲ့ပြုတ်လုထားတဲ့အစာအတော့တွေပါလာတယ်။စုစုပေါင်းရွာသူရွာသား10ယောက်ရှိရဲ့ထိုထဲမှာရုပ်ရည်အတန်တင့်ချုံမော့ပြီးတော့ညီမောင်တို့နဲ့တက်တူရွယ်တို့မင်းကလေးတယောက်လည်းပါလာတယ်။ထိုမျိုးသမီးမှာအသားဖြစ်ပြီးမျက်ခုံးထူထူမျက်လုံးနာရဲပေါ်ပြီးတော့မျက်နှာအမူအရာမြန်မာဆန်နေ။ရွာရဲရွာသူရွာသားရဲ့စားတောက်တွေနဲ့ရောက်လာတော့ညီမောင်တို့လည်းအံ့ဩနေကြတယ်။ဒါကြောင့်ညီမောင်ကပဲတော်တော်လတ်လတ်နဲ့အပြင်ထွက်ပြီးတော့မေးရတယ်။ဟိုဟိုဘာသာလုပ်ကြတာလဲ။ဆရာကြီးကိုစားတောက်ဖို့အတွက်စားအစာတွေလာပို့ပေးရပါအကို။ညီမောင်စိတ်ထဲအံ့ဩရတယ်။သူတို့မနေ့ကရောက်လာတဲ့အချိန်ကပေါင်ရီတန်းစညင်ဦးပိုင်းအချိန်ဒီလိုနဲ့သူတို့ရောက်လာတော့လည်းမမြင်လိုက်မသိလိုက်။မြင်လိုက်သိလိုက်တယ်ပဲထားပါအောင်။တာမန်အနေနဲ့ပဲသိစရာအကြောင်းရှိပြီးစေးစရာတယောက်အနေနဲ့တော့မသိနိုင်။ဒီမှာငါတို့ရောက်နေအောင်ဘယ်လိုသိရလဲ။ကျမမောင်လေးပြပြလို့သိရတာပါ။ तू ကဘာမှလဲ။တည်သွားတာကြပါပြီ။အဲ့နောက်သူတို့တို့အစားအသောက်လာပို့ကူတွေကိုအိမ်ပေါ်ခေါ်ပြီးတော့ဆရာကြီးကအချိုးချောင်းမေးရောမှသိရတယ်။အခုရောက်လာသူတွေမှာသူတို့မိသားစုတွေတယောက်ယောက်ထမမော့ဆွေမျိုးတယောက်ယောက်တည်ဆုံထားကြသူတွေဖြစ်တယ်။တည်ဆုံသူတွေမှာလည်းတာမန်ယောဂါကြောင့်တည်ရတာမဟုတ်ပဲရေဆုံးဝဲတွေမီးဆုံးတွေအပောင်ဝင်တခြားပျောကားတစ်ခုခုကြောင့်တည်ဆုံခဲ့ရတာ။ထိုသူတို့မှမကျွတ်မလွတ်တဲ့ဝိညာဉ်ပွားရောက်နေကြတယ်။အဲ့နောက်အသက်ကြီးကြီးလူကြီးတယောက်ကလေးပတ်လည်အောင်ပြုတ်ပြတယ်။ဒီလိုမှဆရာကြီးရဲ့ကျိုးအပါဝင်အခုလာတဲ့သူတွေရဲ့မိသားစုတွေကရေဆုံးမီးဆုံးတွေကြောင့်တည်ခဲ့ပြီးတော့မကျွတ်မလွတ်တဲ့ဘဝရောက်နေရပါတယ်။သူတို့တက်ဖြတ်ခဲ့တဲ့အမှောင်ဝင်ဆုံးသခင်မှညာရင်ခေါ်ပြီးတော့နှိမ့်ဆက်တာကိုလည်းခံနေရပါတယ်။အမှောင်ဝင်ဆုံးသခင်မှဟုတ်လား။ तू ကဘယ်လိုနှိမ့်ဆက်တာလဲ။ကျိုးတို့တော့တေချာမသိပါဘူး။ဆရာကြီးသိချင်သူတို့သာခုံမေးပါတော့။ဒါတက်ဒီကိုဘာအတွက်ရောက်လာတာလဲ။ဆရာကြီးဒီမှာရောက်နေရအောင်သူတို့ကလာပြောပြလို့ကျုပ်တို့တည်ရတာပါ။ပြီးတော့သူတို့အခုလိုညာရင်ဝတ်ခံနေရလို့မြောက်အောင်လဲ။ဆရာကြီးကလုတ်ပေးနိုင်တယ်လို့ပြောပါတယ်။ဒါကြောင့်အကူညီပေးဖို့လာပြီးတော့တောင်းပန်တာပါ။သူတို့ရဲ့ဝိညာဉ်တွေရောလို့မြောက်အောင်ကေပေးပါဆရာကြီးရဲ့လို့ဝိုင်းဝန်းပြောဆိုနေကြတယ်။ထိုကောင်မှနေမောင်တို့လည်းရွာသူရွာသားရောက်လာတာကိုသဘောပေါက်လေရောတယ်။ထို့နောက်အစာအသောက်တွေလာပို့ပေးရွာသူရွာသားတွေကတန်တဲ့ပြုံးစုတောင်းမယ်မီရောတချို့လည်းပြန်သွားကြတယ်တချို့ကြံနေတရာနှီမောင်နဲ့တွေ့တော့မင်းကလေးလည်းပါတယ်သူမအပြင်မှာရက်ဆောင်နေရယ်နှီမောင်ကသူမဆောက်နေနေရောရှောက်သွားပြီးရောမေးလိုက်တယ်မင်းနာမည်ကဘာတူလဲကျမနာမည်မြောင်ဝင်းသူလို့ခေါ်ပါတယ်ကျမကဒီဘောင်မှာနေပါတယ်နှီမောင်လေးကဘလို့ဖြစ်ပြီးရောတရာလဲငါ့ကိုပြုတ်ပြပါလားကျမတို့မိသားစုတော့ရောက်ရှိကြပါတယ်အမေရဲ့ကျမနဲ့မောင်လေးတောင်းအောင်လို့ရဲ့၃ယောက်ပါအမေနဲ့ကျမကိုမောင်လေးတောင်းအောင်ကလီမြစ်ထဲမှာငါးရှာကျွေးပါတယ်သူကအသက်၅နှစ်ပဲရှိပါသေးတယ်တနေ့တော့မြစ်ထဲမှာငါဖမ်းဖို့ထွက်သွားတာအနေတကူနဲ့တွေးပုံရပါတယ်သူနဲ့ပါသွားတင်ကျင်းကနှကောင်းမဲ့အိမ်ပြန်ရောက်လာပြီးတော့သူကတော့ပြန်ရောက်မလာတော့ပါဘူးတခြားတွေ့လို့ပဲမြစ်ထဲကပေါ်လာဝဲကတော်တွေကရေအောက်ဆွဲချသွားလို့တေးရတာပါအကိုရဲ့အရင်ကဒီနေရာမှာအဲ့လိုအန်ဒီရမျိုးတွေဖြစ်ခဲ့ဘူးတလားယကျမတို့ကဒီရွာမှာမွေးဒီရွာမှာကြီးကြတာပါ။အရင်ကတော့ဒီလိုအန်ဒီရမျိုးတွေမရှိခဲ့ပါဘူး။လူမျိုးကလူတွေကိုအန်ဒီရပေးလို့မရှိပဲစားတောက်စရာတွေကိုပဲပေးခဲ့တာ။ခူးမတာ။မင်းရဲ့မောင်လေးအခုလိုအန်ဒီရစုနဲ့တွေ့ရတာစိတ်မကောင်းပါဘူး။ဘယ်တက်နိုင်မှာမလဲအကိုရဲ့။ဘဝဘေးကုသိုလ်ကံစီမံရာအတိုင်းပေါ့။အစတော့ကျမတို့လည်းသူဘလို့သိရတယ်ဆိုတာမသိကြပါဘူး။နှုတ်တော့သူဝိညာဉ်ပေါ်ကပြန်ရောက်လာတော့မှအကြောင်းစုံသိရတာပါ။သူတို့တက်တဲ့သူကဘယ်သူရဲ့လဲ။စိုးစိုးကရွာရဲလူတယောက်ပြပြသွားတယ်လို့ပါပဲ။မောင်ဝင်ဆုံးတခင်မှာတက်တာလို့ပြောသွားပါတယ်။မောင်ဝင်ဆုံးတခင်မဆိုတာဘာတူလဲ။အရင်ကတည်းကဒီနေရာမှာရှိရလား။အရင်ကတော့ပြောထင်မှကြားမိ ਉ ။အခုနှစ်ပိုင်းနေလောက်မှာဘယ်နေရာဘလို့ရောက်လာလဲမသိပါဘူး။ကျမတို့ရွာလူတွေတပြစ်နေရမနေတော့ပါအကိုရဲ့။ကျမရဲ့မောင်လေးကိုဒီလိုပွားစုကနေလွှတ်အောင်ကူညီပေးခဲ့ပါအကိုရဲ့။ဒီတော့လဲစိတ်ပုံမနေပါနဲ့။ဒီကိစ္စမျိုးနေရာအကိုတို့ကတော့မတက်နိုင်ပါဘူး။အကိုကအများစိမ်းတောင်ရွာမှာနေပါတယ်။ဆရာကြီးတို့နှစ်ယောက်ကိုအကူအညီပေးဖို့လိုက်လာတာပါ။ဒါပေမဲ့ဆရာကြီးတို့ကဒီအကြောင်းတွေကိုတည်တင်းတလောင်းသိပြီပြီဆိုတော့အကူအညီပေးကြမှာပါ။ကျေးဇူးတင်လိုက်တာအကိုရဲ့။ဒါမှကျမရဲ့မောင်လေးဒီဘဝဆိုတာလွတ်မှာ။ဒါတဲ့အကိုနာမည်ကဘာတူလဲ။နေမောင်လို့ခေါ်ပါရယ်။ဒါတဲ့အကိုတို့ကဒီဘဝနေဖေးသွားကြမှာလဲ။အဲ့ဒါတော့ဆရာကြီးတို့ပဲသိမှာပါ။ဒါပေမဲ့ကိစ္စတွေပြီးရင်တော့ဒီဘဝမှာလုံးဆက်ဆရာကြီးလုတ်ပေးဖို့အတွက်ပြန်လာအောင်မယ်ထင်ပါရယ်။တကယ်လို့ကိုတို့တစ်ခေါက်ပြန်ဝင်လာရင်ကျမတို့အိမ်မှာထနေတက်လောက်တော့ကျွေးပြရစီကျေးဇူးတင်ပါတယ်ကိုတို့တို့ကတော့တခုတကမလုပ်ပါနဲ့တကယ်လို့ခီးကြုံတော့လဲလာခဲ့ပါမယ်လို့ပြောလိုက်ရညောင်ဝင်းသူ့လည်းပြန်သွားတယ်ထို့နောက်အိမ်ထဲဝင်ပြီးတော့ဆရာကြီးတို့ညောင်နဲ့အတူရွာသားတွေလာပို့ပေးရဲ့အစားအသောက်တွေကိုစားတောက်ကြတယ်စားနေရင်မှဦးကျင်စင်ကထွက်လာပြီးတော့ပြောတယ်
ကျုပ်တို့မိသားစုတွေမှာဒီလိုစားတောက်မျိုးမစားတောက်ရတာနည်းနည်းချိန်နေပါပြီ။အခုဆရာကြီးတို့ရောက်လာမှပဲစားတောက်ကြရပါတယ်။ဆရာကြီးတို့ကျေးဇူးတင်လိုက်တာ။ကျုပ်တို့လည်းခင်ဗျားတို့မိသားစုအခြေအနေကိုမြင်ရတာစိတ်မကောင်းပါဘူး။ဒီကမပြန်ခင်မှာတော့ခင်ဗျားတို့ယောဂပြောင်းကုကပေးနိုင်မယ်လို့ညွှန်လင်းပါတယ်။ကျေးဇူးတင်ပါတယ်ဆရာကြီးရဲ့လို့ပြောပြီးအထက်ကိုပြန်ဝင်သွားတယ်။ထို့နောက်စားတောက်တာလည်းစားတက်ပြီးတော့ပြုလုပ်မဲ့အစီအစဉ်တွေကိုတိုင်မဲ့ဆွေးနွေးကြတယ်။သူတို့ဘဝတွေမြင်ရတာတနာစရာပဲဆရာကြီးရဲ့ဒီလိုပေါ်ဥပံကောင်းပဲလောကီမှာနေကြတတဝါရမဲ့တမကိုပြုခဲ့တဲ့ကုသိုလ်ကံပဲဖြစ်စေအကုသိုလ်ကံပဲဖြစ်စေပြန်ခံကြရရတယ်။အကုသိုလ်ကံကျွေးရှင်ရဲ့နှောင်တဘဝတော့မဆောင်နိုင်ဘူး။ဒီဘဝမှာပဲချက်ချင်းခံကြရရတယ်။ဒါကြောင့်ကံကျွေးရှင်ခံရတယ်၊ဝိကျွေးရှင်ဆက်ရတယ်လို့ပြောကြတာပေါ့။မှန်ပါတယ်ဇာကြီးရဲ့တကယ်သိလို့ကြောက်တတ်မယ်ဆိုရင်နေစရာတော့မရှိကြပါဘူး။လူတွေမိုက်မဲနေတာမသိလို့ဖြစ်ပါလိမ့်မယ်။မသိလို့မိုက်တာတော့မကောင်းဘူးပေါ့။မသိလို့မိုက်တယ်ဆိုလဲအပြစ်ကတော့နေမှာမဟုတ်ဘူးလူမှန်းသူမှန်းမသိအောင်အရက်မူပြီးတော့မိဘကိုစော်ခါရင်အပြစ်ကခွက်လို့ပေးမှာမဟုတ်ဘူးအရက်ကြောက်ဖြစ်ပါတယ်လို့စင်ကြေပေးရင်လေဝိကျွေးရအရက်ကိုအပြစ်ပေးမှာမဟုတ်ဘူးဖြပြူခဲ့တဲ့သူပဲအပြစ်ပေးမှာခမောင်ပြောတယ်လို့မသိလို့မိုက်မယ်ရလဲမကောင်းတာမဲ့ပေမဲ့တီးပါရဲ့နဲ့ဆူတိုးမိုက်တာတော့ပိုပြီးတော့စိုးတာပေါ့ဒီနယ်ဘက်ကိုအဓိကလာရွေးချက်ကမှွန်ဝင်စောအမြုတရားကိုရှာရမယ်။အခုတဲလွန်စာတွေကရထားပြီမလား။ရေစုံဝဲတွေကြောင့်လူတွေတေးရတယ်ဆိုတာတခြားမဟုတ်ဘူး။စိုးအမြုတွေရှိလို့ဖြစ်တာ။စိုးအမြုတွေဆိုတာလည်းမှွန်ဝင်မိသားပညာရှင်တွေစီမှာပဲရှိနိုင်တာ။အဲ့တော့မဝေးတော့ဘူးထင်ပါတယ်။ဘယ်တော့ခေးထွက်ကြမလဲဆရာကြီး။အကျိုးကြောင့်တေးရအောင်မေးရအောင်ပဲ။ဒီရွာတေးသွားခဲ့တဲ့ဝိညာဉ်တွေပေါ့။ဒီနေ့ညမှာပဲအလုံးစားရမယ်။ထိုနေ့ညရောက်တဲ့အခါမှာလူသူဝေးတဲ့မြေကမ်းတနေရာကိုသွားပြီးတော့ပြင်ဆင်စရာတွေကိုပြင်တယ်။မြေပြင်ပေါ်မှာစီဝိုင်းခြင်း၊ရာသမက်ကခြင်း၊ကတော့ဝယ်ပေးခြင်းအပြင်ဖျောင်းနိုင်အမွေးတံတွေထုံတယ်။ပြီးတော့မြစ်ဖက်ကိုမျက်နှာမူပြီးတော့ဆရာကြီးကပတိစိတ်တယ်။ဥပံကောင်ကလည်းဆရာကြီးအနောက်နာမှာကတ်ထိုင်ပြီးတော့ပတိစိတ်တယ်။ညီမောင်တို့တောင်ယောက်ကတော့ဥပံကောင်နောက်မှာညင်သက်စွာထိုင်နေရဲ့။ခဏကြာတော့လေပြင်းနဲ့ညင်သက်သွားပြီးတော့ပေါင်းအစစ်တစ်ခုလောက်အလင်းရောင်တွေပေါ်ထွက်လာတယ်။နေအလင်းရောင်လို့တော်လကောက်မိရင်တွေအမြောက်အပြားချိတ်ဆွဲထားတယ်လို့တော်လကောက်တပြိုင်နက်လင်းလာတယ်ထိုအလင်းရောင်တွေကြောင့်ဆရာကြီးနှောက်ကပတိစိတ်မပြတ်ပြီမဲ့ညီမောင်ရောမနေနိုင်လို့မျက်လုံးဖွင့်ကြည့်တယ်။ပေါင်းဝင်ကျင်တစ်ခုလောက်လင်းထိန်နေပြီထိုအလင်းရောင်တွေမှာတခြားနေရာရောက်လာတာမဟုတ်ပဲသူတို့ရှိတဲ့နေရာနဲ့မနီးမဝေးအထိရောက်နေတဲ့မိလုံးကြီးတွေစီကအလင်းရောင်တွေပဲဖြစ်တယ်။ညီမောင်စိတ်ထဲမှာပထမတော့စိုးရိမ်ထိတ်လန့်သွားတယ်။နောက်မှဆရာကြီးမှတားစကားသတိရလို့ညင်သက်စွာထိုင်နေရင်အခြေအနေကိုစောင့်ကြည့်တယ်တပင်တွေချားတော်လကားတပင်တွေအပေါ်ကကြော်ရည်တော်လကားလာနေမိလုံးတွေဟာတတော်များတယ်မိတော့ကျွေတောင်းလောင်ရနေသူတို့ရှိရအောင်လာနေကြတာတချို့ကအနားရောက်လာတယ်ကာထားတဲ့ရာသမက်တွေနဲ့တလန်ကွာအထင်းကြီးကပ်လာတယ်ရေနံစွတ်ထားတဲ့မီးဆာလုံးမီးဆွဲလောင်နေတယ်လို့မိတော့တို့အတိုင်းသားမြင်ရတယ်ထိုမိလုံးတွေဟာအပူချိန်တွေကသူတို့ရှိရအောင်ရောက်လာနေတယ်ဒီတဲ့အရှုတိုးကပ်လာရင်ထိုအပူချိန်တန်ကိုခံနိုင်လောက်မှာမဟုတ်ဒါပေမဲ့ရှေ့ကိုဆက်တိုးမလာပဲမနီမဝေးရောက်မှဖေးကိုကြွေးထွက်သွားတယ်။ဒီမီးလုံးတွေကြောင့်ဒီဝါတွေတေးကြတင်းနဲ့ဆိုင်ကွင်းတွေပြတ်ရတယ်ဆိုတော့အမှန်ပဲဒီလောက်ပူနေတဲ့အပူချိန်နဲ့ထိလို့ရတော့ဘာမှခံနိုင်မှာမဟုတ်ဘူးလို့နီမောင်ကစိတ်ထဲကတွေးတယ်။အတန်ကြာတော့မီးလုံးကြီးတွေတစ်လုံးပြီးတစ်လုံးပြန်ပြောက်သွားလေရာ။ပောင်းဝင်းချင်းမှာမူလအတိုင်းပြန်မောင်းသွားတယ်။နီမောင်တို့တောင်းရောက်လဲထိုအခါမှတပြင်းချနိုင်တော့တယ်။ဒါပေမဲ့အချိန်နဲ့ကဒီလောက်နဲ့မပြီးသေး။အတန်ကြာတော့ရေပြင်ပေါ်မှာလှိုင်းတွေထလာတယ်။တာမန်ထလာတာမျိုးမဟုတ်ပဲဝဲကတော်ယူအတွင်ပြောင်းလာပြီးတော့တဖြည်းဖြည်းမောက်ကြွာလာတယ်။ဝဲကတော်ယူသူတို့ရှိတဲ့နေရာနဲ့မနီမွေးမှာရှိရာကြောင့်ကောင်းကောင်းမြင်ရတယ်။ရေပြင်ပေါ်မောက်ကြွာတက်လာတဲ့အခါမှာဝဲနဲ့အတူပါတဲ့အရာဝတ္ထုတွေကိုတွေ့ရတယ်။တခြားမဟုတ်လေပြတ်ဝါးဖောင်ပြက်တွေနဲ့လူသေးအလောင်းတွေပဲဖြစ်တယ်။နေမောင်တို့၃ယောက်မှာဝဲကတော်တွေမှာခြားခြားလေးနေရဲ့လူသေးအလောင်းတွေကိုလှမ်းမြင်တဲ့အခါမှာအံ့ဩသွားကြတယ်။ခဏကြာတော့ဝဲကတော်ယူကတဖြည်းဖြည်းပြန်ငြိမ်သွားတယ်။အလောင်းတွေလည်းပျောက်သွားပြီရေပြင်ငြိမ်သွားတော့မှကန်ဆက်တနေရာမှာတင်တယ်အလောင်းတစ်လောင်းကအသက်ဝင်လာပြီးတော့နေရထလာတယ်မင်းဘယ်သူလဲရွှေမောင်မှာဝိညာဉ်ဘဝမကျွတ်သေးဘူးဘယ်ရောက်နေလဲသူ့လက်ထဲမှာပဲရှိပါတယ်သူဆိုတာမော်ဝင်ဆုံးတခင်မကိုပြောတာပါသူကဘမရှိရလဲလီမြင့်ဖြားရေအောက်မှာရှိတဲ့ကြောက်ကူထဲမှာရှိပါတယ်မြစ်ကြောင်းအတိုက်ဆန်တက်သွားရောက်ပါတယ်ဂူရဲကိုဘယ်လိုဝင်နိုင်လဲပြောခွင့်မရှိပါဘူးကောင်းပြီမင်းနေရာမင်းပြန်ပြီတော့ကျွန်တော်တို့ဒီဘဝလုံးအောင်ကူညီပေးပါစေ아이တနိုင်တလောက်ကြိုးစားပေးပါမယ်လို့ပြောတော့ရွှေမောင်ဝင်းညင်လည်းရေထဲကိုပြန်ဆင်းသွားတယ်။သူရေထဲရောက်တာနဲ့ကြောက်ရွံ့ကောင်းတဲ့ဝဲကတော်တွေကစုပ်ယူသွားတော့တယ်။ထိုဝဲကတော်တွေကအချိန်ကြာအောင်ရေပြင်မှာဝဲလင်နေပြီးမှတဖြည်းဖြည်းပြန်ငြိမ်ကြသွားတယ်။ခဏကြာတော့မူလအနေထားတိုင်းပြန်ငြိမ်သွားတယ်။ထိုကရေပြင်ပေါ်မှာဘာမှမတွေ့ရတော့ဘူး။
နောက်တနေ့မနက်ပိုင်းမှာတော့ခရီးထွက်ဖို့ပြင်နေသူတို့စီလိုက်လေကိုဦးကျင့်စင်တို့လေးစိမ်မှာထားပြီးတော့တောလန်ခရီးရသွားဖို့စီမံတယ်ခရီးအတန်ငယ်ဝေးသေးတာကြောင့်လေနဲ့သွားပါတတောင်တတာရှိမှဖြစ်ပေမဲ့ဆရာကြီးကတောလန်ခရီးရသွားမယ်ဆိုတာကြောင့်လေကိုထားခဲ့ရတယ်လေနဲ့သွားရင်ကိုတိကျင်တာတွေမေဖို့မလွယ်ဘူးတောလန်သွားရဲဆိုတော့တိကျင်တာရှင်ရဲ့တက်ဆိုင်ရာတွေမေဖို့လွယ်တာဘောလို့ပြောတာကြောင့်နေမောင်တို့လည်းထွေထူးထူးပြောမနေတော့ပဲလိုအပ်တဲ့ပစ္စည်းတွေကိုကြောမှလွယ်လို့ရတယ်ချင်းနောက်တွေအိတ်တွေတွေမှာထည့်ယူကြတယ်အဲ့နောက်ဦးကျင့်စိန်တို့မိသားစုနှုတ်ဆက်ပြီးတော့မြောက်ဖက်ဆူဆူလီမြဖြားရှိရာဦးတည်ပြီးတော့ခရီးထွက်ခဲ့ကြတယ်ရွာနဲ့အနှင်းငယ်ဝေးရနေရာရောက်တော့တပ်ပင်တွေကလင်းရောင်တွေထွက်နေတယ်အခြားတော့မဟုတ်တောင်ပို့မော်တွေကိုတွေးကြရတယ်တောင်ပို့မော်တွေမှာမြေပြင်ပေါ်မှာရှိနေတာဖြစ်တယ်ဒါပေမဲ့ဘေးပတ်ဝန်းကျင်မှာရှိနေတဲ့တပ်ပင်တက္ကသိုလ်တွေမှာဆွဲကပ်နေတဲ့မော်တွေကအလင်းရောင်တွေထွက်လျာထိုအလင်းရောင်တွေကမှုကင်းပေါ်ဖြာကျနေလေတောင်ပို့မော်တွေအများကြီးပါလားလို့စောတိယပြောလိုက်တယ်ဒီမိုရီကိုနှုတ်ယူသွားပြီးတနင်္လာရောက်တဲ့အခါချက်စားလိုက်ရင်အတော်ဟန်ချက်မှာပဲဒီမိုရီကိုစားရင်တော့မင်းလည်းဦးကျင့်စိန်တို့မိသားစုလိုဘဝမျိုးရောက်မှာဘာဖြစ်လို့လဲအဖတောင်ပေါ်မော်ကစားလို့ရရင်မမျိုးမဟုတ်ဘူးလားတောင်ပေါ်မော်ကတော့စားလို့ရပါတယ်ဒါပေမဲ့မီးဆုံတက်တွေကစားလို့မရအောင်ဟိုမှာမမြင်ဘူးလားပဝင်းကျင်မှာရှိတဲ့မော်တွေမှာမီးဆုံတက်တွေဝင်နေရယ်အဲ့ဒီရထွက်တဲ့အလင်းရောင်တွေကတောင်ပေါ်မော်ကင်းပေါ်ကျနေရယ်ဒီတော့တောင်ပို့မော်တွေမှာမီးဆုံတက်တွေဝင်နေရပေါ့အဲ့ဒီတက်ပါရင်မို့စားမင်းမှုစိတ်တင့်ပြီးတော့ဦးကျင်စိန်တို့ဖြစ်တယ်လို့ဖြစ်မှာပေါ့ကွာမင်းတို့တတိထားမှာမော်ရီကိုတော့တရိစံတွေကကြိုက်ကြတယ်ဒါပေမဲ့တရိစံတွေကအနေရရှိမှန်သိတယ်ဒါကြောင့်လာမစားလို့ဒီတိုင်းရှိနေတာမတွေ့ဘူးလားဟုတ်ပါရဲ့တော်ရဲမှာသွားရလာရဲဆိုတာတတိလက်လွတ်မသွားရအောင်တော့တရိစံတွေအလေအထောက်ကြည့်ပြီးတော့သွားလာစားတော့ရင်အနေရကင်းတာပေါ့ထိုနောက်ထိုနေရာခေးဆက်ခဲ့ကြတယ်မိဆုံတက်တွေစိတ်ဝင်နေတဲ့တောင်ပို့မှုခင်ရတော့အနောက်ဘက်မှာကျန်ခဲ့ပြီနေလက်ပဲရောက်တော့အရေးကောင်းတဲ့တပင်အောင်မှာနားရင်ပါလာတဲ့အစားအတော့တွေစားရတယ်ဆရာကြီးသူရိစားစားတောင်းရင်လည်းတော့အချင်းကြီးကြည့်ပြီးတော့ပြောတယ်ဒီလောက်လူသူအရောက်ပေါက်နေတဲ့တောနဲ့ထဲမှာမိဆုံတွေရှိရမဆမ်းမအောင်ကွာနောက်ထပ်သစ်ဆုံမိဆုံတွေလည်းရှိနိုင်တာပေါ့ဆရာကြီးမိဆုံနဲ့ရေဆုံတော့တွေ့ဘူးပါပဲသစ်ဆုံနဲ့မိဆုံတော့မမြင်ဘူးသေးဘူးနည်းနည်းလောက်ပြောပြပါဆရာကြီးမြေဆုံဆိုတာမြေကျန်တဲ့နေရာတွေကိုပြောတာသူကြီးနေကျန်းတာပဲရှိတယ်။မော်ဝင်ဆုံအမြုတွေနဲ့အသက်သွင်းနိုင်တော့ရေဆုံမီးဆုံတွေလိုပဲကြောက်စရာကောင်းလာတတ်တယ်။မြေကြီးကလှုပ်လာပြီးဝဲကတော့တွေမျိုးထလာထတာ။အနီးတစ်ဝိုက်မှာလူနဲ့တရိစံနေရှင်လဲစုပ်ဖမ်းယူသွားတတ်တယ်။မြေကြီးအောက်ရောက်သွားရင်တော့အသက်ပြန်ရှင်စရာမရှိတော့ဘူး။မြေမျိုးခန်းရတယ်လို့ဖြစ်မှာပေါ့ကြောက်စရာကောင်းလိုက်တာ။တေဆုံကြတော့အသက်ဝင်လာတဲ့လူတယောက်လိုပဲတွာလာလှုပ်ရှားနိုင်တယ်။လူနဲ့တရိစံတွေကိုဖမ်းဆတတ်တယ်။ဆရာကြီးပြောမှာပဲတော်ရဲတောင်နဲ့သွာလာတာကြောက်ရွံ့ကောင်းပဲပို့ပြီးတော့တည်ရတယ်ဒီလိုအန်နီယာရီကသူ့တဘာဝအတိုင်းနေဒီလောက်ကြောက်ရွံ့မကောင်းလာပါဘူးပညာရှင်တယောက်ယောက်ကအတုံးချိုင်တော့အလိုအန်ဒီယာများပြီးတော့ကြောက်ရွံ့လဲပို့ပြီးတော့ကောင်းတာပေါ့ရှင်းမှရင်ဆိုင်ရမယ့်အန်ဒီယာတာမန်ထက်ပို့ပြီးအစွန်းထက်တဲ့ပညာရှင်ဆိုတော့တတိဝိရိယထားပြီးတော့သွာလာရမယ်ကောင်းပါပြီဆရာကြီးစားတော့ပြီးတဲ့အခါမှာထိုနေရာခီးဆက်တယ်အဲ့လိုသွားရင်မှပဲရှေ့ရသွားတဲ့ဆရာကြီးနှောက်တဲ့အချင်းတွေကိုလည်းမျက်ကြည့်မပြတ်ကြည့်ရတယ်တနင်္လာရောက်တော့တော်တော်လေးနဲ့ဆိုင်နဲ့ကြောက်ကမ်းမရှိအောင်ရောက်သွားကြတယ်။ထိုနေရာမှာလီမြင့်ရဲ့ချောင်းဖြားပိုင်းမြင့်ဖြားခံရနေရာလည်းဖြစ်တယ်။မြင့်ဖြားတဝိုက်မှာတောနဲ့ကြီးရဲ့အပြင်တောင်မြင့်ကြီးရနေရာယူထားတယ်။သူတို့ရောက်သွားတဲ့နေရာမှာတောင်မြင့်ကြီးတလုံးရဲ့ကမ်းပရဲ့တနေရာဖြစ်ပြီးတောင်နေရာတွေမှာကူပေါင်းဝါရှိကြတယ်။တောင်ဘက်မျက်နှာစာမှာကြည်လင်နဲ့ရေပြင်းရှိပြီးတခြားတစ်ဖက်မှာတော့နှန်ဆိုင်နဲ့ကြောက်ကမ်းမကြီးတစ်ခုရှိတယ်။တခြားကြောက်ကမ်းမရဲ့နေရာမှာတစ်ပင်တွေရှိပေမယ့်ထိုတောင်နေရာမှာတော့တပင်းဆိုလို့တပင်းမှမတွေ့ရပဲမီးမောင်းထားသလိုဖြစ်နေတယ်။ထိုနေရာရောက်တော့ညနေပိုင်းနေဝင်တရော့အချိန်ရောက်နေပြီ။ဒီနေရာအရေးကြီးတဲ့နေရာတစ်ခုပဲ။ပညာရှင်တယောက်ရဲ့ပိုင်နဲ့ဆိုလည်းမမအောင်။မတို့ရောက်နေမဲ့တင်တော့သူရောက်လာမှာပါ။ဒီတော့ဟောရီယာပရိတ်ချီချိုးလေးကိုဆွဲထားလို့ပြောပြီးပရိတ်ချိုးတိုးခွေကိုပေးရကြ။နေမောင်းတို့လည်းပဲမှာဆွဲထားလိုက်တယ်။ညိုပရောက်တော့တော်ရရအော်ဟစ်တန်တွင်ကြားလိုက်ရတယ်။ဆရာကြီးသူရိစအသင့်ယူလာတဲ့ပုတ်တော့ရုပ်ပွားတော့တောက်ခေါက်တစ်ခုပေါ်မှာတင်ထားပြီးအမွေးတိုင်ဖျောင်းတိုင်တွေရောမိညှိပြီးတော့ပူစော်တယ်။ဥပန်ကောင်ကျိုးပတိစိတ်လာအောင်မယ်။ခမရအချင်းနေစောက်ကြည့်ပြီးတော့ထူးရနဲ့ကျုပ်ကိုပြောပါ။ထို့နောက်ဆရာကြီးတူရိစာကဗုဒ္ဓရုပ်ပါတော်ရှိမှာပတိစိတ်နဲ့ပောင်းကျင်တဝိုက်မှာတော့အမောင်ရဲတွေကပူပူပြီးတော့များလာတယ်။ခဏကြာတော့လာရောင်ထွက်လာတယ်။ဓမဲ့မြူနင်းတွေရှိနေရကြမှုံဝါးဝါးပဲလင်းနေ။ထိုအလင်းရောင်နဲ့အတူထူးကြတဲ့အရာတွေကိုတွေ့ရတယ်။သူတို့ရောက်နေတဲ့ကူပါဝါနဲ့မဝေးလာတဲ့ကူပါဝါစီကလူတန်လိုလိုငိုတန်လိုလိုမျိုးကြားရတယ်။ဒါကြောင့်လေးယောက်သားအတန်ကြားရတဲ့ကူပါဝါကိုလှမ်းကြည့်လိုက်တယ်။အသက်30အရွယ်ခန့်အမျိုးသမီးတစ်ယောက်ထွက်လာတယ်။စပင်းကိုဖြန့်ချထားတာကြောင့်ကြောဘက်မှာဖားရကျနေတယ်။
ตูมาวันนี้เนี่ยเนี่ยงูจุนี่ยานี่ชาวกบ้านสุดเนี่ยมาเยอะเลยเดแต่จ้ารอเอาพักกันยิ้มเนี่ยพี่มาเวกโดริทาร์เลยทูเวกโดเรียพี่บุตรเนี่ยทุกท่านลาบีเอากาลเลยคนนี้ลูกคนนี้มีเนี่ยค่ะแกมาถึงมาเยอะเนี่ยมีแต่มีมาทูเรดูดูเส้นสามนี่รอไปเอาพักมาสิเวกโดเรียคงชาวาร์เลยทูเนี่ยเอาไล่เด็ดแต่หนุ่มมาเป็ดเองท่าตัวลีรอเลยทูมีกุ้งเล่นยานี่มาโน่เลยภาษาฮ่องกงเนี่ยเออเอาไปเจงเกอมันจะมีตัวมาคงชาตัวนี้อ่ะเวก็โดนมาปูปูจีลาไปอ่ะเจลองเนี่ยแต่งชูปอลาเลยเวียเหี้ยแต่งอยู่เนี่ยเจลองสายมอไล่เด็ดแต่งจ้าใหญ่จีนี่มาเวียเอาก็เวก็โดนจะพี่พี่จีลาไปอ่ะปอมยันตาลายน้องโดนเวก็โดนยานี่มันรู้ชื่อกูบ่าวเนี่ยจะพี่นี่ยาวลายเวียเอาแต่งอยู่จ้าใหญ่ตลอดเวก็โดนทุยาเซ็นทัวร์ลายจีรุยาเลยกูบ่าวเที่ยวยาวลายตัวเนี่ยนี่ก็สายเวก็โดนมาแล้วทูจ้าเรียนเหมือนกันเล่นเหมือนกันเลยแต่ช่างพอเวก็โดนเรียนมาสเปนพายาชาได้ไม่มาเดียวกูด้วยเหมือนกันเลยทูไม่มาเนี่ยนามันเนี่ยไปไหมแต่เอเยอร์ตีจีเห็นมาทูทีชีเวก็โดนยัดชาชาเลยนี่ไปไหมตูมาเรียนแต่สายไปตูรู้ชีกูบอกว่าไปกูเล่นจริงเลยพนักชาเราเวก็โดนเฉยๆแต่พี่ๆยูโอตัวไปเอากูเปลี่ยนจ้าวไปยูเนียร์เนี่ยทูไม่มาปงยี่มาเลยเวก็โดนเนี่ยตูเปลี่ยนป่าตัวไปน้องดอกยาอาล้ออ่ะเปลี่ยนแรงยิงตาวาบีโทรข้ามานี่มองโน่เลยแต่เปลี่ยนชาไหนหน่อยโทรเชิญมาเสียดูเรซาทุไลเดจีสีแดงอ่ะเปลี่ยนแบบก็เปลี่ยนเป็นทว่าไรยิ่งอุบายเอาดอกเชนี้อ่ะน้องตัวมีเปลี่ยนไรจ้าเนี่ยเดียสุญญ์แต่หนุ่ยจ้าใหญ่พี่อ่ะโทรเชิญมาเสียอ่ะปฏิเสธปีตัวบีเนี่ยตาปูอ่ะมีเอาไว้บีอ่ะจีสีทุแต่หนุ่ยปวดทว่าไรโทรน้องอยู่ป่าเราเปลี่ยนอยู่บีอ่ะรวยเทวเปลี่ยนเทเลยเปลี่ยนทว่าจีอ่ะอังลุเปลี่ยวบีกูเรียกเปลี่ยนทว่าไรอารมณ์ท่าลานในเซม่าอุปนกาวะสุสวาตุยลายามีกุยอ๋อเสียอายุพี่พี่อะไรเดถ้าจริงๆไม่พี่จะเล่าไปสิดีมันจะงี้ที่ท่านเซนเจอร์ใหญ่ตุยเอาแม่ลูกพี่บีเปลี่ยนทว่าไรเสียอายุยี่สิบเอ็ดชีพกูตัวเราไม่เป็นเนี่ยแต่ถ้าได้พมาชีเนี่ยเจ้ากันมาชีเอาตัวเราตุยเอาเนี่ยเจ้ากันบ้านส่วนกูเรามาอกูพี่จะเราไม่ลาตีตีตรงเนี่ยตุยเจ้าต้องเจ้าใครเรามาอกูพี่จะว่าบีแต่เป็นสุลุทเป็นมามชีเอตั้งเนียนี่มารอมีกงวยใส่ถั่วเนียมะคะมีหนูนี่ถั่วลาเลยมีหนูนี่มาตะเนียเรียมหมูเป็นเนียอันนั้นใส่ถั่วลายาสุสวมวยช่องๆเนี่ยอเมยออกอสินชีเอตั้งเนียนูมามีพุ่งไล่เดตันปยาลุอันนี้ออกตั้งลายโทค้ามาโทตั้งเนียนูมาแต่เป็นมาป่าวยาเอจองอยู่ตียายตั้งเนียนูยามีดอกตุยถั่วลาไอ้คามาไอ้ยองเปียงลาตะลุอปูเชียงอ่ะแลเมียนตะลายงเยด้วยอปอมาเนียตะลุปูหลองลาเลยဒီတိုင်းဆိုရင်တော့ဒီနေရာမှာကြာကြာဆက်ရနေလို့မရထိုခါဆရာကြီးကပြောတယ်ကိုစီမှာပါတဲ့အဝတ်တကူကိုအောက်မှာချခံပြီးတော့နင်းထားကြဒါကြောင့်အဝတ်ပစိုးကိုအောက်မှာခံပြီးတော့နင်းထားရတယ်ငါတို့ဒီတင်းတို့ပိုင်တဲ့မြေပေါ်မှာရက်နေခြင်းမဟုတ်ငါတို့ပိုင်တဲ့အဝတ်ပေါ်မှာရက်နေရဖြစ်တယ်မနှောက်ရက်နဲ့ဆရာကြီးကပြောတဲ့အခါမှာထူးထူးကြာကြာအနည်းတဝိုက်ကကြောက်တုံးကြောက်ခွဲတွေကအခိုးအဝယ်တွေထွက်နေပြီမဲ့နင်းထားတဲ့အဝတ်အစားတွေကတော့ပကတိအတိုင်းအေးနေတယ်ပြီးတော့ထူးခြားမြင်ကွင်းရှိရအောင်အင်တွေမပြတ်ကြည်နေနိုင်ကြတယ်အတန်ကြာတော့မနီမဝေးကြောက်ကူပေါက်တရအမျိုးသမီးတယောက်ထွက်လာတယ်နီမောင်တော့ကသူမရှိရအောင်လမ်းကြည့်နေပြီမဲ့ထိုအမျိုးသမီးကတစ်ချက်ကလေးမှခရုမဆိုင်ပဲသူမလုပ်ရမယ့်အလုပ်ကိုပဲလုပ်နေတယ်ပူပြင်းလာတဲ့အခိုးငွေကြီးမှာထွက်လာတဲ့ထိုအမျိုးသမီးကလောက်ရောက်ရှိရဲ့ကောင်းခင်ပေါ်ဥကောင်းမော့ပြီးလက်နက်ဘက်ကိုမြှောက်ပြီးဒစုံတစ်ခုကိုရွဆုံတိုင်တယ်အဲလိုတိုင်တယ်လိုက်တာနဲ့တောင်ထဲမှာရှိတဲ့အပေါက်တွေကမီးလုံးတွေထွက်လာပြီးရဲ့နော်ကိုဒီပြန်ဝဲနေလေတော့တယ်မတားခင်မှာကူပေါက်အကျိုးကကြောက်ရွံ့ကောင်းနဲ့တရဲတစ်ပတ်ဘလူးတွေအတီးအတီးထွက်လာတယ်အချိန်နေမှာခဏကြာငြိမ်သက်နေပြီးတော့မှစူးစူးဝါအော်တန်တွေပေါ်လာတယ်တခြားတော့မဟုတ်ဆွဆွဆင်းသွားတဲ့မကောင်းဆိုးဝါတွေကလူတော်တော်များများကိုတောင်ကြားတဲ့ရောက်အတက်မှခေါ်လာတယ်ဆွဲခေါ်လာသူတွေရဲ့မှာရွှေမောင်အပါဝင်ကြီးစုံရောလူတော်တော်များပါလာကြတယ်တောင်ကြားအဝင်နဲ့လည်းမှာတော်တော်ချင်းမြောင်းလာတယ်မိစကောင်တွေကလူတွေတရွတ်တိုက်ပြီးတော့ဆွဲခေါ်လာတာ။ဆရာကြီးကဝိညာဉ်လို့ပြောပေမဲ့ညီမောင်တို့မျက်စိထဲမှာတော့တာမန်သူတွေလို့ပဲမြင်နေရတယ်။မိဝုံးဝေးတလူလူထွက်နေတဲ့တောင်ကြားတွေကိုလူတွေဆွဲခေါ်လာပြီးရင်တော့မကောင်းဆိုးဝါးတွေကအပေါ်ပြန်ရောက်လာတယ်။၎င်းတို့အရှင်သခင်မဘီကိုပြန်ရောက်ပြီးတော့အသက်အနေထားနဲ့ရက်နေကြတယ်။ကျောက်ကမရောက်နေလူတွေကတော့အော်ဟစ်ကူညီတောင်းကြတယ်။ဆရာရွေးရနေတဲ့နေရာဘဘမျက်နာမူပြီးကေဘားဆိုတဲ့အတန်တွေနဲ့အော်ဟစ်ကူညီတောင်းတယ်ထိုးချင်းတို့မြင်တော့တစ်ဖက်ကြောက်ဆုံးပေါ်မှာရက်နေအမျိုးသမီးကတစ်ချက်လှည့်ကြည့်တယ်အဲ့နောက်မိုးပေါ်ကိုလက်မြောက်ပြီးတော့တစုံတစ်ခုကိုမိုင်းမုတ်လိုက်လျာကောင်းကင်ဘက်ကမိလုံးတွေပြန်ဝင်လာပြီးရင်တော့ချောက်ကမ်းမားတွေကိုဆင်းသွားကြတယ်ထ
ထိုမီးလုံးတွေဟာကြောက်ထဲမှာပိတ်မိနေတဲ့လူတွေပေါ်ကြလေရတချို့လဲမီးဆွင်းအောင်နေတချို့လဲနီးစက်ရကူပေါက်တွေကိုပြေးဝင်ကြတယ်ထိုကူပေါက်တွေထဲမှာလဲအသင်ဆောင်နေတဲ့အန်ဒီရီယာရှိတယ်တချို့ကူပေါက်တွေထဲမှာကြောင်မက်ဖွယ်ရတပတ်ဘလူးတွေစောင့်နေကြတယ်သူမိစာကောင်တွေကသူတို့ကူပေါက်ထဲဝင်လာသူတို့စစ်စစ်ညက်ကြီအောင်တက်ဖြတ်ပြီးတော့စားတော့တယ်။တခြားကူပေါက်တွေထဲမှာတော့အဆွဲတပွေးပွေးနဲ့ခွေးနှက်ကြီးတွေရှိကြတယ်။ခိုခွေးနှက်ကြီးတွေကလည်းကူပေါက်ထဲဝင်လာပြီးတော့သူတို့ဖမ်းဆီးပြီးအယိုးပါမကျဲကိုက်ဖြတ်စားတော့ကြတယ်။အပြင်ဘက်မှာကြံခဲ့တဲ့သူတွေမှာလည်းမီးလုံးကြီးတွေကြောင့်မီးလောင်ပြီးတော့ကွဲပြောက်သွားကြတယ်။အတန်ကြာတော့ခြောက်ထဲမှာမီးတောက်တွေမီးလုံးကြီးတွေကလွဲပြီးတော့လူတယောက်မှမကြံတော့ပြီအပေါ်မှာကြည့်နေတဲ့မောင်တို့ကတော့စိတ်မချမ်းမြေ့ပွားရမြင်ကွင်းကိုကြည့်ပြီးတော့ပြီးသွားပြီလို့ထင်လိုက်ကြတယ်။ဒါပေမဲ့မပြီးသေးပြီ။ချက်ထဲမှာအတန်တွေခဏပဲပျောက်သွားပြီးမကြမီမှာစူညံအတန်တွေကြားရတယ်။ရှေးရအတိုင်းမကောင်းဆိုးဝါးတွေကလူတွေတရွတ်တိုက်ဆွဲခေါ်လာတယ်။ဆိုးဆိုးကလူတွေပါပဲလား။ဟုတ်တယ်။သူတို့ဝေကျွေးမကုန်မချင်တော့ဒီလိုပဲခံနေရမှာပဲ။ငရဲခံရသလိုပဲပေါ့။အကူတို့ကံကြွေးမကုန်မချင်းကိုခန္ဓာပြတ်သွားလဲမူလခန္ဓာချက်ချင်းပြန်ဖြစ်လာပြီးတော့ခံမြန်းခံရမှာပဲကြောက်စရာကောင်းလိုက်တာဒါထက်သူတို့နှိမ့်ဆက်နေဟိုမိမဘဒူလဲစရာကြီးသူကမှောက်ဆုံးပညာအစင်တကူတည်းရောက်နေတဲ့သူဖြစ်မယ်သူစီမှာငါတို့လူကျင်တဲ့မှောင်ဝင်ဆုံးအမှုတွေရှိပုံရတယ်သူကဘာလို့ဝိညာဉ်ပွားရောက်နေတဲ့သူတွေကိုနှိမ့်ဆက်နေရလဲအကြောင်းတိုက်ဆိုင်မှုတကူရှိပါလိမ့်မယ်ဝိညာဉ်ပွားရောက်နေသူတွေကပေးဆက်ရမယ့်ဝိဇ္ဇာတွေရှိပုံရပါတယ်ဒါကြောင့်သူနှိမ့်ဆက်တာခံနေကြပုံမယ်သူတို့ကြည့်ရတာစိတ်မချမ်းသာစရာကောင်းလိုက်တာဆရာကြီးဝင်ကဲပေးလို့မရဘူးလားသူတို့မှာဝေကျွေးကံကြီးရှင်တော့ခံစားရှိရခံရမှာပဲကဲပေးလို့မရဘူးတကူတော့သူနှိမ့်ဆက်နေရတော့တားဆီးပေးလို့ရတယ်ဒါပေမဲ့ခံရမဲ့ဝေကျွေးမကုန်သေးရင်တော့ငရဲတကူမှာခံရအောင်မှာပဲအဲ့လိုပြောနေစမှာမိစကောင်တွေကလူတွေကြောက်ထဲဆွဲခေါ်လာပြီးဒီတိုင်းထဝကြတယ်ကြောက်ကဲမဆုံးမှာရက်နေအမျိုးသမီးကလည်းသူ့ရုပ်နဲ့ခါတာရောဆက်လက်ရုပ်စုလေးရမိလုံးကြီးတွေကကြားရောက်လာပြန်တယ်စစကြလာမီလုံးကြီးရောင်မငိမ့်သေးလျာနောက်ထပ်မီလုံးတွေထက်ရောက်တဲ့အခါမှာမီတောက်တွေကပူပူများလာလျာသွေးချောင်းတွေကကောက်ရိုးချောက်တွေရောမီးဆွဲလောင်သလိုလှင်မြန်စွာဆွဲလောင်လျာလူတွေလည်းကြောက်လန့်တကြားကူပေါက်တွေဝင်ပြေးကြတယ်ထိုကောင်ကူပေါက်တွေတွေကအသင်ဆောင်တွေမကောင်းစိုးဝါတွေကတက်ဖြက်စားတော့ပြန်တယ်ခွေးနှက်ကြီးတွေကကိုက်ဖြက်စားတော့ပြန်တယ်ဒီလိုနဲ့တယောက်မကျန်ပျောက်သွားပြန်တယ်နေမောင်တို့ကတော့ထုံမြင်ကွင်းမမြင်ရပါမယ်ဘလို့မှအကူအညီမပေးနိုင်တာကြောင့်စိတ်မချမ်းသာရောလွဲပြီးတော့ဘာမှမတတ်နိုင်ကဲသူတို့အားလုံးဒီနေရာမှာထိုင်ပြီးသူတို့အတွက်မေတ္တာပို့ပေးရအောင်အားလုံးမျက်စာပြရအောင်အယုံပြုပြီးတော့တတဝါတွေဖေးအပ်နေရစွာလွတ်မြောက်ဖို့ဆုတောင်းမေတ္တာပို့ပေးရမယ်လို့ပြောတာကြောင့်၅ရောင်စလုံးကံပါစုံမှာထိုင်ပြီးဆရာကြီးပြောတဲ့အတိုင်းဖေးအောင်အယုံပြုပြီးတော့မေတ္တာပို့ပေးကြတယ်။ထိုးချိန်မိစ္ဆာတွေကလူတွေနောက်တစ်ချိန်ခေါ်လာပြန်တယ်။ကျောက်ကံပါစုံမှာရက်နေအမျိုးသမီးရလဲသူ့ရဲ့ပညာအစွမ်းနဲ့မိတော့မိလုံးကြီးကြလာစေဖို့ခါထားရွတ်တယ်ဒီတစ်ချိန်တော့မီတောက်မီလုံးကြီးတွေကချောက်ကမ်းပပေါ်ရောက်တာနဲ့ရေနဲ့ဖြန့်ချတယ်လို့ငင်းသွားတယ်။ထိုးချင်းတွေကြောင့်ချောက်ထဲမှာရောက်နေတဲ့သူတွေမှာတက်တာရပါတယ်။၎င်းတို့ကကမ်းပဆုံးမှာထိုင်နေတဲ့ဆရာကြီးရှိရာကိုအကူတကြီးမောကြည့်နေကြတယ်။မီတောက်မီရှင်တွေငင်းကြသွားတာကိုမြင်တော့ချောက်ကမ်းပဆုံးမှာရက်နေတဲ့မျိုးသမီးကတစ်ချက်လေးကြည့်တယ်။လူမရှိတဲ့နေရာနဲ့အနေငယ်ဝေးသွားပြီမဲ့မျိုးလုံးကမီရောက်လို့အယောင်တွေဖြားထွက်နေရဲ့။သူမလှည့်ကြည့်တော့အနားမှာရှိကြတဲ့မကောင်းဆိုးဝါးတွေကပါမိမောင်တို့ရှိတဲ့နေရာကိုအားလုံးလှည့်ကြည့်ကြတယ်။ထိုးချိန်မှာအောက်ဖက်မှာရှိတဲ့ဂူရီထဲမှာစောင့်နေတဲ့မကောင်းဆိုးဝါးတွေခွေးနဲ့ကြီးတွေကလည်းဒေါသတကြီးအပေါ်တက်လာပြီးတော့သူတို့တခင်မနာမှာအသင့်ရက်နေကြတယ်။အကယ်၍တခင်မကအမိတ်ပေးလိုက်ပါမိမောင်တို့ရှိရာတဟုံတို့ပြေးလာပြီးတော့တိုက်ခိုက်လိုပုံရတယ်။မိမောင်တို့ကလည်းအနားမှာဆရာကြီးတယောက်လုံးရှိနေပြီးတော့မတော်လောက်ဟန်အမှုရာမျိုးတွေ့ရတာကြောင့်တစ်ချက်ကလေးမှစိတ်ပူခြင်းမရှိ။အတန်ကြာတော့ဘလို့သဘောပေါက်သွားတယ်မသိ။သူအမျိုးသမီးကအနောက်ဘက်ကိုပြန်လှည့်ပြီးတော့ကူပေါက်တစ်ခုနဲ့ဝင်သွားတယ်။သူ့နောက်မှာရှိကြတဲ့မကောင်းဆိုးဝါးတွေလည်းသူမနဲ့အတူတပါးတည်းပျောက်သွားကြပြီ။ထိုးတူစိုးစိုးဝါဖြစ်ပေါ်နေတဲ့မီးလုံးတွေလည်းပျောက်သွားပြီ။ထိုးခါနီမောင်ကခြောက်ထဲကိုငုံကြည့်လိုက်တဲ့အခါတရောင်းမှမတွေ့ရတော့ပြီ။လောကငရဲတွင်းရလူတွေသူမဟုတ်ဝိညာဉ်တွေလွမြောက်ခွင့်ရသွားရင်ရှိလေ။နောက်တစ်နေ့ရောက်တဲ့အခါမှာထိုးကူထဲမှာပဲမီးဘုတ်တစ်ခုလုပ်ပြီးတော့အစာအတော့တွေကိုစီစဉ်ပြီးတော့စားတော့ကြတယ်။စီအရီတူရီစာလက်ဖက်ရည်တစ်ခွက်ကိုတောင်းနေရင်ပါပဲပြောတယ်သူတို့ကဒီနေရာမှာ2ရက်3ရက်လောက်နေရအောင်မယ်ထင်တယ်ဥပန်ကောင်ကြီးတိစာပြီးရဲ့အထီရောနေရမှာပါစီအရီရဲ့ဒါတဲ့စီအရီအလိုရှိရဲ့မော်ဝင်ဆုံးအမြုတ်တရားရောဒီနေရာမှာရနိုင်မှာမလားဒီနေရာမှာရှိရတော့တေးကြပါတယ်မရရအောင်တော့စူးစမ်းအထုံးပေါ်မှာမူတရားပေါ့လေညာတွေ့တဲ့အမျိုးသမီးစီမှာရှိရလားစီအရီဟုတ်တယ်သူ့လက်ထဲမှာပဲရှိနိုင်တယ်
tu chi ya atang ngeng ngeng be shi ba de ye bulu chao di lo asin myo yauk ni ya ba le da ga ro tu ne twei ma be ti ya ro ma be pyo tu ne twei bu so da lwe ba ma la sia yi ma khat ba u bya chou to wa tu de bu de ka to twei sia ma lo ba u ma ja gen tu yauk la ma ba nya ro wa chou to chao tu asin sin lwe pyet khae ya ye ma la di ro phe chi na ba ma le tu ba ne de ma la bi nau shwe ya ma la so bi yo tu ma ja gen yauk la ma ba pyin sin ja de pyin sin mi yo saung ja da bo ဒီ လို ਨੇ စားရတဲ့တောင်ရဲ့စကားပြောနေရာနှိမောင်ကသူသိလို့ရတဲ့အကြောင်းအရာကိုမိလိုက်တယ်။စေဟိုင်ညမီးလောင်ခံရတဲ့လူတွေကဝိညာဉ်ပွားရောက်တဲ့သူတွေလား။ဟုတ်ပါတယ်။ဝိညာဉ်ပွားရောက်နေရတော့မှအတီလိုမျိုးသူများနေဆက်တာကိုခံရတာလား။လူဘဝမှာဖြစ်ဖြစ်ထမမဟုတ်အခုလိုဝိညာဉ်ပွားရောက်နေရပဲဖြစ်ဖြစ်ခံစားရရှိရတော့ခံရတာပဲမောင်နှမောင်ရဲ့။ငရဲတရိစ္ဆာန်ပိတ်တာအတူတကယ်စားရဲပုံတွေမှာကြောက်ရွံ့တ
ငရဲခံရတဲ့ပိတ်တာတွေညမှာဆန်ပြီးနေမှာခံရတဲ့ပိတ်တာတွေကြောင့်အများကြီးပါတာပဲသူတို့လည်းလူဘဝပြုခဲ့တဲ့အကုသိုလ်ကံကြွေတွေကိုပိတ်တာပုံဘဝရောက်တဲ့အချိန်မှာခံနေရတာပဲဒါပြင်ဟိုအမျိုးသမီးကနှိမ့်ဆက်နေရမဟုတ်ဘူးလား तू ကအကြောင်းတစ်ခုကြောင့်နှိမ့်ဆက်နေရဖြစ်ပါလိမ့်မယ်တကယ်လို့ तू မနှိမ့်ဆက်လဲခံရမဲ့သူတွေကခံရမှာပဲငရဲဆိုတာဆင်းရဲခြင်းတို့နှိမ့်ဆက်ခြင်းရောအဖန်တလဲလဲခံရနေရဖြစ်လေရညတွေ့ရတဲ့ဝိညာဉ်ဘဝရောက်နေသူတွေမှာလည်းငရဲခံရခြင်းဆိုရင်မမယ်မအောင်မနေ့စာစပြည့်အခါနီမောင်စောဒီငမဲအောင်တို့ကထူနာတဝိုက်ကိုထွက်ပြီးတော့မိအတွက်ထင်းကြောက်ရေနဲ့အခြားအစားအသောက်တွေရှာဖို့ဂူရီကထွက်ခဲ့ကြတယ်သူတို့လည်းပင်မှာဇာယီပေးထားတဲ့ပေးကျူတစ်ချောင်းစီဆွဲထားပြီးလက်ထဲမှာတော့ဓာတ်တလက်စီပါတယ်တော်ရရောက်တော့စောဒီကထင်းကြောက်ကငမဲအောင်ကရေခတ်ဖို့တာဝန်ယူပြီးနီမောင်ကအခြားအစားအသောက်ရှာဖို့တနေရာစီခွဲထွက်သွားကြတယ်ဒီမောင်ကတောင်းနဲ့ထဲဝင်ပြီးတော့စားတော့လို့ရတဲ့အသည့်အနံမျိုးရှာဖွေနေစဉ်ခေါ်တန်လိုလိုကြတော့ရက်ပြီးတော့နားဆွဲလိုက်တယ်။ခဏကြာတော့ခေါ်တန်တဖြည်းဖြည်းနှီးလာတယ်။ခေါ်တန်တက်တက်ကြွဲကြရတော့မှထိုတန်မျိုးကြာပူတယ်လို့စိတ်ထဲကထင်တယ်။ဒါကြောင့်နေရာရက်ပြီးတော့အခြေအနေစောင့်ကြည့်နေတယ်။အကိုကြီးတခြားသူမောင်ရွှေလျော်မနေရဲ့မြောင်ဝင်းသူပဲဖြစ်တယ်။ဟမ်အကိုမြောင်ဝင်းသူပါလားဘယ်ကနေဘလို့ဒီနေရာရောက်လာလဲ။အကိုတို့ဒီချောင်းပြတ်ဘက်မှာရောက်နေဆိုတာကျမသိရယ်ညာတော့ကကျမမောင်လေးပြန်ရောက်လာတယ်ဆရာကြီးတို့ကကေတင်ပေးလိုက်လို့ခိုင်းရလို့နှိမ့်ဆက်တာမခံရပဲပြန်လွတ်လာတယ်လို့ပြောတယ်အဲ့ဒါကြောင့်ဒီညမှာရောက်နေအောင်တိခဲ့ရတာပါဒီအတွက်ဆရာကြီးနဲ့အကိုတို့အများကြီးကျေးဇူးတင်ပါတယ်ဒီချောင်းပြပြချင်းလို့လာတာပါမင်းတယောက်တည်းလားရွာထွက်လာတော့ကတော့အဖော်ရီပါကြပါတယ်သူတို့ကလမ်းမှာကျန်ခဲ့ပြီးတော့ကျမတယောက်တည်းလာခဲ့တာပါကျေးဇူးတင်စကားပြောဖို့ဒီလောက်အဝေးကြီးကိုစွန့်စားလိုက်လာဖို့မလိုပါဘူးညောင်ဝင်းသူရဲ့ဆရာကြီးကအားလုံးလွတ်မြောက်ခွင့်ရအောင်ဆောင်ရွက်ပေးမယ်လို့ပြောထားပါတယ်ဒီလိုလဲပဲဟုတ်ပါမလဲအကိုရဲ့ကျမတို့ကဆင်းရဲတော့တခြားဘာနဲ့မှကျေးဇူးမဆက်နိုင်ပါဘူးအခုလိုကြုံတော့ကျေးဇူးတင်စကားပြောခွင့်ရတာဝမ်းသာလာပါပြီကိုဘာလာလောက်တာလဲအကိုကတောထဲမှာစားတော့ဆရာထွက်ရှာတာကျမလာတော့ဟိုဘက်နာမှာခြံပြကြီးတစ်ခုတွေ့ခဲ့တယ်လူမရှိရတဲ့တက်သေးခြံပေါ့ခြံထဲမှာတက်တော်ပင်တွေပန်းသီးပင်တွေလည်းရှိရဲ့အတင်းနဲ့လို့ခြံရဲ့အဲ့ဒီဘက်မှာတွားရှာပါလားကောင်းသားပဲကျမပြန်ရင်းနဲ့လိုက်ပြပေးမယ်လို့ပြောပြီးညောင်ဝင်းသူကခေါ်လာတာကြောင့်နီမောင်လည်းမယုံတော့ယုံတော့ဝတ်နဲ့သူမခေါ်ရနောက်ကလိုက်သွားတယ်တနေရာရောက်တော့တောင်းတဲ့နေရာမှာခြုံရွေတက်ပြီးတော့ပြက်စီနေတဲ့ခြံပြကြီးကိုတွေ့ရတယ်ခြံမှာတော်တော်ကျယ်ပြီးတော့တက်သေးပင်မျိုးစုံရှိရဲ့ထိုတက်သေးပင်တွေကတော်ရဲမှာပြုတ်ပြပင်တမရှိပဲဒီတိုင်းရှိနေရကြထုံနဲ့ပိတ်ပောင်တွေတက်နေပြီဒါပေမဲ့တချို့တစ်ပင်တွေမှာတော့တက်သေးတွေရှိကြသေးတယ်တချို့ကတစ်ပင်ပေါ်မှာရှိပြီးတချို့ကရင်းမဲ့နေရကြအပင်အောက်ကိုကျွေကြနေတယ်တချို့ကလည်းကျင်းငှက်တရိစံတွေထိုးစိတ်စားတော့ထားတာကြောင့်အပင်အောက်မှာမွှားစာကျင်းနေရောတယ်နီမောင်ကလူသူမရှိရဲ့တက်သေးချံကြည့်ပြီးတော့အံ့ဩမိရဲ့စိတ်ထဲမှာလည်းနှမျိုးစိတ်ဝင်မိရဲ့အခုလိုတက်သေးချံဖြစ်လာအောင်စိုက်ပျိုးကရနိုင်တယ်အခုတော့အသီးနှံတွေအသီးချံရောက်တော့မှပန်ရှင်တွေကဘလို့အကြောင်းကြောင့်ပြစ်သွားတယ်မသိအကိုဟိုမှာတက်သေးတွေရှိနေသေးတယ်လူကျင်တလောက်ခူးယူသွားပေါ့နောက်ထပ်လူတော့လည်းဒီမှာလာခူးလို့ရတာပဲကျေးဇူးပဲမြောင်ဝင်းသူရယ်ခြံဝဝင်လိုက်တာနဲ့ကိုင်းကြနေရဲ့စူကန်တခါရနေမောက်လေပင်ရပေကျူးချင်းမိပြီးတော့ပြက်ပါသွားတယ်တတိထားလို့လက်နဲ့ဆန်းကြည့်ရဲ့အခါမှာပေကျူးမရှိတော့ဘူးထိုအခါမြောင်ဝင်းသူကတက်တော်တီလုံးခူးယူလာပြီးတော့သူ့ကိုပေးတယ်တောင်းဝင်နေပြီဆိုပေမဲ့စားလို့ရပါသေးတယ်စားကြည့်ပါအောင်အကိုရယ်တကယ်စားကြည့်ရဲ့အရသာကောင်းနေတော့မယ်အဲ့နောက်အနားမှာရှိနေတဲ့ပန်းသီးနဲ့တက်တော်သေးတွေလိုက်ခူးစင်အနောက်ဘက်ကအတန်ကြားလိုက်ရတယ်အမလီကေပါအောင်အကူရဲ့လှည့်ကြည့်လိုက်တော့တနေရာမှာအလေးကျနေတဲ့မြောင်ဝင်းသူတွေ့တော့ကြပြကြာသွားပြီးတော့မေးလိုက်တယ်ဘာဖြစ်တာလဲကျမလက်ကိုပူးထီပါပြီဟိုဟိုမှာသူမပြိုင်နေရောက်ကြည့်ရဲ့အခါမှာတကိုင်းပေါ်မှာမွေဟောင်းနဲ့တကောင်တွေ့ရတယ်မွေဟောင်းနဲ့ကခေါင်းထောင်ကြည့်ပြီးတော့မှတစ်ဖက်ကိုဆင်းသွားတယ်ဘယ်နေရာမှာထိတာလဲ
ူမလက်ခုံတစ်ခုကိုပြရတယ်အဆွေရနှစ်ချက်တွေ့ပြီးတော့သွေးရထွက်နေရယ်မူဟောင်းနဲ့မှအစိတ်ပြင်းလာတာကြောင့်ထိမင်းရယ်စေးမမီတော်ရဲမှာအခြားအကူကြီးတောင်းစရာလည်းမရှိဒါကြောင့်စဉ်းစားမနေတော့ပဲသူမလက်ကိုဆွဲပြီးတန်ရအစိတ်တွေကိုပါးစပ်နဲ့ဆုပ်ယူပြီးတော့ထွေးထုတ်ပြစ်တယ်ဆုပ်ယူတဲ့အခါအစိတ်နဲ့ရောနဲ့သွေးတွေကပါးစပ်ထည်ကိုရောက်လာတော့တယ်ငွေအသက်တွေကဝင်လာတယ်ခဏကြာတော့ခေါင်းထဲမှာမူးဝေလာတယ်ကြည့်လိုက်တော့သူ့အနားမှာရှိနေအမျိုးသမီးကညောင်းဝင်းသူမဟုတ်တော့ဘူးဟမ်မင်းဘာတူလဲငါဘာတူလဲဆိုတာနောက်တော့သိရမှာပေါ့အခုတော့မင်းရဲ့အသက်ဝိညာဉ်ကငါလက်ထဲရောက်နေပြီနီမောင်ခေါင်းမထုနောက်ဖြစ်ပြီးရဲ့နောက်သတိမိသွားတယ်နီမောင်အန်ဒီယန်နဲ့ကြုံရစင်မှာစောတိနဲ့ငမဲအောင်တို့ကသူ့လိုရမဲ့အလုပ်တွေပြီးသွားပြီးရဲ့နောက်တော်တဲ့နေရာနဲ့နီမောင်ကိုလိုက်ရှာနေရယ်ဦးတန်ပေးပြီးတော့ခေါ်တော့တနေရာရောက်တော့ထူးခြားမှုကိုတွေ့ရတယ်လူသူမရှိရတဲ့ခြံပြက်ကြီးတစ်ခုပဲပြီးတော့ထိုနေရာရောက်တော့ဓာတ်တလက်ကိုတွေ့ရတယ်နီမောင်ကိုင်နေတဲ့ဓာတ်ပဲထိုနောက်ခြံပြက်ကြီးအနံ့ကိုလိုက်ရှာတော့အရေးရောင်တော့မတွေ့ရတော့ဂူရှိရောက်ပြန်လာတယ်ဆရာကြီးကိုအကျိုးအကြောင်းပြပြလိုက်တယ်နီမောင်ရန်သူလက်ထဲပါသွားပြီကွယ်ဒီမှာလေငါသူ့ဆွဲပေးထားတဲ့ပရိတ်ချီချိုကဒီနေရာပြန်ရောက်လာတယ်။ဟင်သူ့ဘသူတွေကဖမ်းသွားလဲ။မိစာတွေဖမ်းခေါ်သွားတာပေါ့ကွ။ဒါပေမဲ့သူအခုထိတော့အသက်ရှင်နေပါသေးတယ်။မိစာတွေလက်ထက်ကလွတ်အောင်ကဲရမယ်။တစ်ချက်ကုန်နှစ်ချက်ပြည့်စုံလို့ပါပဲ။သူ့ကိုကဲရင်နဲ့ငါတို့အလို့ရှိတဲ့မော်ဝင်စုံအမြုတ်တွေကိုလည်းရအောင်ကြိုးစားရမယ်။ဒီမှာအချိန်ဘယ်လောက်ကြာအောင်တတိမိနေမသိ။ရှင်ထဲမှာမီးတောက်မီးရှံတွေနဲ့မြိုက်ထားသလိုပူလောင်လာတော့လန့်လို့ပါတယ်။သူကြည့်လိုက်တော့ကြောင်းလိုက်ကူတစ်ခုထဲမှာရောက်နေတာ။သွေးညင်တဲ့အပုံနဲ့တွေလည်းရတယ်။အခုချိန်မှာသူ့အတွက်အရေးကြီးဆုံးကရေတစ်ခွက်တောက်မှအသက်ရှင်နိုင်တော့မယ်။ဒါကြောင့်နေရာစူးစမ်းပြီးတော့ထားတယ်။သူရောက်တဲ့နေရာမှာဂူထဲမှာရှိတဲ့အကြောက်ပြတ်တစ်ချက်ပေါ်မှာဖြစ်တယ်။ဂူတစ်ခုလုံးကတိတ်ဆိတ်နေတယ်။နေမောင်နေရာစူးစမ်းထားပြီးတော့အခြေအနေကိုကြည့်ရ။မြင်ကွင်းရမကောင်းဘူး။သူရှိတဲ့နေရာနဲ့မနီးမဝေးရှိကြောက်တုံးတွေအပေါ်မှာလူအယိုးစုတွေဥကောင်းခွန်တွေရှိနေတယ်။တနေရာမှာတော့အလောင်းထဲတဲ့ခေါင်းတလိုက်တွေတင်ထားတယ်။နီမောင်နေရာမှာရဲ့ရင်လေကြောင်းနဲ့ပူလောင်လာတာကြောင့်လက်နဲ့ဆန်းကြည့်လိုက်တော့မှ CIA ပေးထားတဲ့ပရေကျူးမရှိမှန်းသိရတယ်။မတက်နိုင်တော့ဘူး။လောလောဆယ်ရေတစ်ခွက်တောက်ရမှဖြစ်မှာမို့ဟိုတီတီကြည့်ရ။မနီမဝေးမှကြောက်ခုံရှိပြီးတော့ထိုကြောက်ခုံပေါ်မှာရေတကောင်တစ်ခုနဲ့ရေကွက်တစ်ခွက်တွေ့တော့ထိုနေရာကိုရှောက်သွားတယ်။အနောက်ရောက်ပြီးတော့ရေတကောင်ထဲမှာရေရှိမရှိကြည့်ရတဲ့အခါမှာတစ်စက်မှမတွေ့ရ။ထိုအခါအနီးတစ်ဝိုက်ကတိုးညင်းတဲ့ရေတံလိုလိုကြားလိုက်ရတယ်။ကြည့်လိုက်တော့ကြောက်နေရတဲ့ဖေးမှာရက်နေရဲ့မကောင်းစွားတွေထွေးလာရတယ်။ဘလူးလိုကြောက်စရာကောင်းတဲ့မိစာတရေတပတ်တွေပုံတရအောင်ဖြစ်သွားတယ်။သူမျက်လုံးမိထားပြီးတော့အတော်ကြောင်ငြိမ်နေပြီမဲ့အချိန်နေမထူးတော့မှမရေတရနဲ့မျက်လုံးဖွင့်ကြည့်လိုက်တယ်။စိုးစိုးကမကောင်းစိုးရတယ်။နေရာမှာပဲမလုံးမရှက်ရှိနေကြတယ်။ဒါကြောင့်မရေတရရှေ့တိုးပြီးကြည့်တဲ့အခါမှာမကောင်းစိုးရတယ်မှာရုပ်ထုတွေဖြစ်နေအောင်တွေ့ရတော့မှစိတ်သက်သာရတယ်။သူရင်ထဲမှာပူလောင်နေရကြောက်တောက်ရီကိုလိုက်ရှာရာတနေ့ရောက်တော့ဂူပေါက်တစ်ပတ်တစ်ချက်မှာတောင်းတောင်းရက်နေရဲ့ဘလူးနဲ့တူရဲမကောင်းစိုးဝိုင်းနှကောင်တွေ့လာရတယ်။နီမောင်ရုပ်ထုတွေထင်လို့မရေတရဲနဲ့စမ်းကြည့်ရအမွှေးတွေစမ်းမိရဲ့ပြီးတော့မော့ကြည့်လိုက်တော့နီရဲနဲ့မျက်လုံးပြူနေငုံကြည့်ရဲ့နောက်တော့ပါးစပ်ကတဖြည်းဖြည်းဖြဲလာလျာသွားနဲ့အစွေတွေပေါ်လာတယ်။ဒီတော့မှတကယ်အသက်ရှိမကောင်းစိုးဝမှန်သိပေမဲ့သူ့အနေနဲ့ပြေဝင့်မသားတော့ဘူး။မကောင်းစိုးဝနှကောင်ကခြေကားလက်ကားရနဲ့ရှေ့တူလာတယ်။အနောက်ရောက်တော့လက်တစ်ဖက်စီမြောက်ပြီးတော့ဆွဲမြောင်းလိုက်ကြတယ်။ဒီကတော့နေမောက်စိတ်တယ်မှာကဲမဲသူမတွေ့ရတော့ပဲသေတော့မဲလို့ထင်မိရဲ့ဟဲ့မိစာကောင်တွင်သူ့ငါစီခေါ်ခဲ့စမ်းဂူတွင်ဘက်ကအမျိုးသမီးတယောက်အတန်ကြားရပြီးရင်တော့လူပလူကြီးနှကောင်ကနေမောက်ဂူရဲဆွဲတွင်သွားတယ်ထိုဂူထဲမှာတော့စီမင်းရောင်လေးရှိရဲ့အလင်းရောင်လည်းရအနှွေးတက်လည်းရနေဂူအတွင်းတနေရာမှာတော့အသက်30ဝန်းကျင်ရှိရဲ့အမျိုးသမီးတယောက်ရောက်နေရဲ့ခမရဘသူလဲနင်တို့ဒီနေရာကိုလာကြတာမော်ဝင်ဆုံးသခင်မကိုတွေးချင်လို့မလားငါတခြားသူမဟုတ်ဘူးမော်ဝင်ဆုံးသခင်မပဲနင်တို့ငါပိုင်တဲ့တဲကိုဘာအတွက်ရောက်လာလဲကျွန်တော်တော့ဘာမှမသိပါဘူးဆရာကြီးနှောက်ခေါ်လို့အဖေါ်လိုက်လာတာနင့်ဆရာကြီးကဒီနေရာအထိရောက်လာပြီးတော့ငါ့ကိုလာရှာတယ်ဆိုတော့ပညာသေးမိန်ပုံမပေါ်ဘူးဒါပေမဲ့မော်ဝင်ဆုံးသခင်မနဲ့တွေ့ရင်တော့တွားရမယ်လဲတလဲမရှိရဲ့အဲ့လန်ကတခြားမဟုတ်ဘူးပေးလန်ပဲအခုနင့်ကိုဖန်တာအမှန်တော့တတ်ပြဖို့ပဲဒါပေမဲ့နင့်ကိုအတုံးချရမှာမို့မတပဲထားတာခမရတမယ်ဆိုချက်ချက်တက်လိုက်မကောင်းတဲ့အလိုမျိုးခါရင်တော့ဘယ်တော့မှလုပ်ပေမယ်မထင်နဲ့သူ့ချုပ်ထားပြီးတော့ပစံဟလိုက်စမ်းတကယ်မှအမေပေးလိုက်လေရာတကောင်ကချုပ်ထားပြီးနောက်တကောင်ကပစံကိုလက်နဲ့ညှစ်လိုက်ရာဟသွားတယ်ထိုကမြေကွက်ထွက်သွေးတွေကိုလောင်းထည့်လိုက်တယ်မတက်တာတော့မျက်စိမိတ်ပြီးတော့မြူချလိုက်ရတယ်အဲ့နောက်နေမောင်သတိပြန်မိသွားတယ်နောက်တစ်ခေါက်သတိပြန်ရတဲ့အခါမှာရှင်ထဲမှာပူလောင်မှုတွေမရှိတော့ပဲပကတိအတိုင်းရှိနေပြန်တယ်အနောက်တော့မကောင်းစိုးဝိုင်းနှကောင်ကလာခေါ်တော့လိုက်သွားရတယ်။ဂူပါဝါရောက်တော့မော်ဝင်ဆုံးသခင်မကိုတွေ့ရတယ်။
古巴瓦尼一边有出来的，一边老家的古龙啊，毛泡那边，而且要脱掉的，毛纹松的干嘛？干巴松的尼亚马线的耶，尼马尔罗杜纳马塔里耶，而且因为罗贝尼亚前有点卡嘛，就干嘛的嘛，米公会得来，米到米线会出来，刚跟宝妈米龙会会变来，途经尼马呗，张吉贝西亚给巴尤巴苏的，奥黑等会扎来呀耶。土丹瑞家的卡玛，就干嘛说买烟的耶？毛文松的干嘛念那不嘛？今年木一样的抱团的耶。但假如我们告诉娃儿呀，就退伍，路有一定水准来的。都是呀，我黑姑娘当丹瑞哦，是没这么大家呀的。土卡毛文松的干嘛？刚给保人那片尿皮哦，卡塔瑞有手里呀，刚给阿米龙瑞抱团那边呐，就退伍出生多的。米龙瑞就退伍多呀，就干嘛那烟的呀嘞？阿不先来念的那边哦。米公会出来在的，米龙子瑞啊，昨天嘛是也留一包，德龙米德龙炸大呀，阿龙米水老孬的，加只瓦水二等瑞包出来的，毛文松都去买了，所以呢，拍地来的米龙子瑞啊，留一包水老米哦，加瓦油吧，我很了唔认得卡，真的阿呀很呀的，你妈话了，什么这么大脾气的？这个龙米水浪看下多的嘛，这出来比较大的，这出来米水浪的也嘛呗。你要古堡队问比啥的，他们土库里的嘛嘞，等少年没啥搞的，我也可以试一下，别么拖拉来。土钱不如请你找么子呀？昨天嘛到老年米到队米龙的嘛，这个维度人家话的，你们土钱里面那稳当话的，都没人来那等你呀嘛，是要有老门子了，阿是多的。毛文松都给妈咪拿包嘛了，多大一堆皮包来。我把你的车拉皮了，我路就闹些别的堆了，我就刚刚地下买路，这毛别人啊，人呢我也没别来呀，那我们告诉我那讲话来皮哦，细细的面我们告诉我人嘛，但怕当中是要别多理由的，头当中不买了，下一堆啥路理由是的，那讲东西呢，就该把的外嘛，谁打他钱，别就人呢不搞他了钱，下一下都是人他的，人家都来查他的。哎，路边路塌边嘛，是因为乌板扛的话不低水平，所以呢，我们扛的话，那么太难拆。土在当干嘛也苦了，我连路拉的路都得中来。是啊，都是嘛拆塌的，不一定能扛塌的呢。是也路塌的，是的，因为开始也走开了。那我说有必要，一定别路来的。我咱们都是要别来的，没啥扛的，难碾压的。多大自己别来的，不如特别啥也没告诉我人嘛。打他的被一起住那样没有密码的，那也是来的姑娘提来的咯，东根呢也淡化的。途经西亚亚，看他的狗有必要，一定在他被人呢不来了呀。叔叔话二等人呢变变大的，这就来找他表姐话的。莫文松都给妈妈，都阿哥人没告诉我，请你们喊咩？那我找变变来了对了，不必拖他去那边。某宝两秒变，看他有手里啊，等你阿米龙月出那边呢，西亚有西亚会变大的。米松里嘛，刚给伢别喂多皮哦，阿婆阿米木又还差别没，嘛阿面变皮，是阿有婆没有米嘛，是那对来的咯，得苦为苦，得劳命的劳，年多阿嘞。都嘛奶奶突然的外嘛，都嘛身边也都没媳妇了听了呀，阿姑是阿有那对阿看嘛，是没拉皮呀嘞，别伢那身边路面没地阿看嘛，皮阿没啥搞，没皮来的，都嘛没皮来的呢，没啥搞完，你嘛那要拉皮，就跟妈说随口话嘞。哎，那吃完那汤干没有？阿姑查我变来的，没得奶。阿爸妈了，吃干那大枣，爸妈没呀？阿姑请你妈，你妈对，不要的呀，为阿勇比娃了的。你弄阿爸那天问没有？阿安住这里？阿姑在这里弄些伢了，晓得没有？阿是嘛，人家开门说哎，都阿大姑抢大伯没？提了妈妈白色，安住你又没说呢？姑在这都炒菜皮炒来没了？莫问说的干嘛？是阿有心的，当干妈也把我们那目标标来的。兔子家长，你冇识得嘛？咪咪一段内咯，是阿姨人家冇看嘛是内路收到你嘞。看那家咯，当着骷髅堆堆东那边哦，李大农念来嘞。兔蛋家咯，冇闻说都给妈妈提两段嘞。李大帮我打门后边嘞，李生的毛路可都土表带开来啦，就是阿讲嘞，李松又来，米松到了卡，徐松到了卡，那讲一边伢说呢，刚刚打来呢，冇闻说都给妈妈，李松又来卡嘛，打师傅就啥嘞，没伢罗呗。李松啊，都冇包诶，就干嘛做嘛许多的阿侬，所有大理了嘞。李松、米松都太不走下岗嘞。李松安的有了，不如冇担心奶奶呗。李伟个多嘞，八大理了嘞。走下岗嘞，李松伟个多呀，冇问说得干嘛呢？你冇喏，伟个多呢，所有大别呐，下有些事外呢，要么批差别嘞。
ပြေကျိုးနဲ့အင်းချက်တွေကြောင့်စီတားထားတဲ့ဝိုင်းနဲ့ရောက်တဲ့အခါမော်ဝင်စိုးတကင်မရဲ့မိစ္ဆာပညာပြည့်ပြည့်ဝပြီးတော့ပုံရက်သားလဲကျနေတော့တယ်။ဆရာကြီးတူရစာပတိစရာထလာပြီးထိုမျိုးသမီးကိုပေါ့ပေးရည်အနှဲငယ်ဖြန့်ပတ်လိုက်တဲ့အခါထလာတယ်။ဆရာကြီးမြင်တဲ့အခါမှာသူမလက်အုပ်ချပြီးတော့အယူအသိပေးတယ်။တတိကောင်းကောင်းရလာပြီလား။မင်းကလေးနာမည်ကဘသူပါလဲ။ရခင်နာမည်ကမတူစာလို့ခေါ်ပါတယ်ဆရာကြီး။နောက်ပိုင်းမှာတော့မော်ဝင်စိုးတကင်မလို့ခေါ်ကြပါတယ်။မင်းကလေးကြည့်ရတာဒီပညာမျိုးရည်နဲ့ဆက်ဆက်ရှိပုံမရအောင်ဘလို့ကြောင့်ဒီလိုဘွားဆိုမျိုးရောက်နေရလဲကျမပြောပြပါမယ်ဆရာကြီးရယ်သူစားကယောက်ျားဖြစ်သူရွှေမောင်ဟာဥပဒေမြင်နဲ့မြင်ဖြားပန်းရက်ကိုခေါ်လာပြီးလူမသိအောင်ပြန်ပြေးသွားတယ်ဒါကြောင့်အကူရစားမရှိဘဝနဲ့မနေလိုတာကြောင့်ရေဝဲကြီးပေါ်လိုက်အခါအောက်ကိုခုံချလိုက်တယ်သူမအနေနဲ့ကောင်းကောင်းရေမကူတတ်တာကြောင့်ဘလို့မှပြန်မတက်နိုင်တော့ပဲဘဝဆုံးပြီလို့ပဲစိတ်လျှော့ထားလိုက်တယ်သူမစိတ်ထဲမှာတေးပြီလို့ပဲမှတ်လိုက်တယ်ဒါပေမဲ့တတိပြန်ရတဲ့အခါမှာအသက်မသေးသေးပဲခူလေးရောက်နေတယ်။သူဝမ်းသာသွားတယ်။အချိန်နေကြည့်လိုက်တဲ့အခါမှာထိုခန်းထဲမှာလူအယိုးစုတွေဥပေါင်းခုံစသဖြင့်ကြောက်ရကောင်တဲ့အရာတွေပဲ။အဲ့ဒီအချိန်သူမရှိရအောင်ဖွားရီတယောက်ရှောက်လာတယ်။အသက်ရွယ်ကြီးရင်လာပြီမဲ့ပရေနေရီတွန့်ပြီးတော့ခါရလဲကိုင်းနေပြီ။တကူလုံးအနှက်ရောက်အဝိတွေဝစ်ထားပြီးတော့တောင်မွေးတစ်ချောင်းကင်လာတယ်။ထိုတောင်မွေးထိပ်မှာသေးငယ်လူအယိုးကောင်တစ်လုံးတက်ဆင်လာတယ်။ကျမကကဲထားတာအဖွားလာရင်ဟုတ်တာပေါ့အေးညီကအသက်ငယ်ငယ်ရွယ်နဲ့ဘာကြောင့်တေးချင်ရလဲကျမဘဝမကောင်းတော့ပါဘူးဒါကြောင့်တေးရတာပါဒီလိုလူမသိသူမသိတေးသွားတော့ညီကိုနှိပ်စက်တဲ့သူတွေကဝမ်းသာကြမှာပေါ့ဟင်အဖွားကျမအကြောင်းကိုသိနေရဲ့ဟုတ်လားအဖွားကဘာတူလဲမော်မယ်ဆုံးသခင်မကြီးဆိုတာငါပဲဒါပြင်အဖွားဆုံးမကြီးတယောက်လာရင်ဆုံးမဖြစ်ဖြစ်ကဝေပဲဖြစ်ဖြစ်ရေးမကြည့်လာပါဘူးအေးနင့်ကငါတခုမေးမယ်နင်တေးချင်တာလူတွေနှိပ်စက်လို့မဟုတ်လားအဲ့လူတွေရောပြန်ပြီးတော့ကလစားမချေချင်ဘူးလားဒီမှာငါပြောမယ်လူတွေကတနေ့ကျရင်တေးရမှာပဲဒါပေမဲ့အလန်ဟတ်သက်တေးရချင်တော့ငါသဘောမကျဘူးနင်ကိုတေးချင်တော့နှိပ်စက်ခဲ့မိသားစုတွေရောပြန်ပြီးတော့မနှိပ်စက်ချင်ဘူးလားငါကရေစုံနဲ့မီးစုံတွေကိုလို့တလို့ခိုင်းပြီးအသုံးပြနိုင်တဲ့ပညာတဲ့တယောက်နင်ကိုကဲထားတခြားကြောင့်မဟုတ်ငါမကြခင်တေးရတော့မယ်ငါမတေးခင်မှာငါတက်သမျှပညာတွေကိုနင်ကိုအမွေပေးထားခဲ့မယ်ဒီပညာရည်တက်မြောက်ရင်နင့်ကိုနှိပ်စက်ခဲ့တဲ့သူတွေအားလုံးတယောက်မကျန်ပြန်နှိပ်စက်ခွင့်ရလိမ့်မယ်။အဲ့နောက်သူစားလဲအဖွားကြီးစီကပညာသင်ယူဖို့အတွက်သဘောတူတယ်။အဲ့နောက်အဖွားကြီးကမိရောက်နေရှိရဲ့ကူထဲကိုလိုက်ပြတယ်။ကူထဲမှာတော့စိတ်ချမ်းသာစရာတခုမှမရှိပဲကြောက်စရာကောင်းတဲ့မြင်ကွင်းတွေပဲတွေ့ရတယ်။အလိုအလျောက်မိတောက်နေတဲ့အယိုးကောင်းတွေခေါင်းတလိုက်ရွေအပြင်နေရာအနှံ့နေရာမှာညင်သက်စွာရက်နေတဲ့မကောင်းဆိုးဝါးတွေကိုတွေ့မြင်ရတယ်။အတွင်းဘက်အခန်းတစ်ခုထဲရောက်တဲ့အခါကျောက်ကုန်တစ်ခုပေါ်မှာထိုင်နေတဲ့မိစာယုတ်ထူယုတ်တွေ့ရတယ်။ထူယုတ်တူကြီးမှာကျောက်ပလင်ပေါ်မှာခြေောက်ချထိုင်နေရလက်တက်ဘက်မှာတကောက်တက်လက်တက်ထားတဲ့လန်ကိုကင်ထားပြီးတော့ကျန်တဲ့ဘက်ကလဝါဖြန့်ထားလေရယ်။လဝါပေါ်မှာတော့အလင်းရောင်တွေထွက်နေရဲ့အရာဝတ္ထုရှိတယ်။ထလုံးလုံးအရွယ်အစားတင်းငယ်ပဲမဲ့ဝင်းလက်တဲ့အလင်းရောင်တွေကြောင့်အခန်းထဲမှာလင်းနေရယ်။နေရည်နေမှာတက်ထားတဲ့ဥကောင်းကုန်တွေမှာလည်းထိုအလင်းရောင်တွေထည့်ရအခါမှာမျက်လုံးပေါက်နှာခေါင်းပေါက်ပါးစပ်ပေါက်တွေကမိတော့မိရှန်တွေရှန်ထွက်နေတယ်။ထိုရုပ်တို့ရဲ့ဖိဘက်တနေရာမှာအဖုံးဖွင့်ထားတဲ့ကြောက်တလိုက်တလုံးလည်းချထားလေ။ဟိုရုပ်တို့ကငါတို့ပညာရှင်တွေအဆက်ဆက်အသုံးပြုခဲ့တဲ့သေမင်းမိစာရုပ်ထုပဲ။လဝါပေါ်မှာတင်ထားတဲ့အလင်းရောင်တွေထွက်တဲ့အရာမော်ဝင်စုံအမြူတေးလို့ခေါ်တယ်။ဟိုမှာချထားတဲ့ကြောက်တလိုက်ကတော့ငါတေးရဲ့အခါထည့်ဖို့အစင်းသိလောက်ထားတာ။သေမင်းမိစာလက်ပေါ်ကမော်ဝင်စုံအမြူတေးကိုယူလိုက်ရင်ဒီကူကြီးကပြိုကျလာပြီးအလိုလို꿰ပြောက်သွားလိမ့်မယ်။ငါမကြခင်သေးရတော့မှမသေးခင်မှာငါတက်တဲ့ရေစုံမီးစုံပညာတွေကိုအမွေပေးထားခဲ့ကျင်တာအခုတော့ထိုက်တဲ့သူပညာအမွေဆက်ခံမဲ့သူကရောက်လာပြီဆိုတော့ညီကိုပဲသင်ပေးရမှာပေါ့ဒီပညာရည်သာတက်မြောက်သွားရင်ဒီနဲ့တကြောမှာပညာရှင်မတစ်ယောက်ဖြစ်လာပြီတော့နေလို့ချင်တာရောလှုပ်ခွင့်ရမယ်သူစားနေနေတော့တေးချင်လို့ရေထဲခုန်ချတော့မှဒီတက်ကြောက်စရာကောင်းတဲ့ငရဲတွေနဲ့ရောက်သွားတာထိုချင်ရမသိခဲ့သူစားကသူမပြပြအကြောင်းအရာတွေကိုထိုနေရာမှာရက်လိုက်တယ်ဒါပြင်မင်းကသူ့စီရပညာမှုတွေရပြီးတော့အခုလိုပုံမျိုးရောက်လာတာပေါ့ဒီပညာတွေတက်မြောက်လာတော့ဘာတွေဆက်လုပ်ခဲ့တလဲကျမကသူ့စီမှာတနည်းတော်လားပညာသင်ရပါတယ်ထူထူတူတော့မဟုတ်ပါဘူးဆရာကြီးရယ်သူ့ပေးရဲ့ပညာတွေလက်ခံယူမှာပဲသူ့ကျွေးရဲ့အစားအသောက်တွေစားတော့ရုံနဲ့သူ့ရဲ့ပညာတွေကကျမစီကိုရောက်လာတော့တာပါနောက်တော့သူ့တည်ဆုံးသွားခဲ့ပါတယ်အမ်ဒါပြင်သူ့အလောင်းကကြောက်ကူရဲမှာပဲပေါ့ဟုတ်ပါတယ်ကူရဲမှာလူသားဆိုလို့ကျမတယောက်တည်းပဲရှိပါတယ်ကျန်နာရီကဝိညာဉ်မိစ္ဆာတွေကြီးပါပဲဒါပြင်မင်းကမော်ဝင်စိုးတကင်မာရေးစီကရေစုံမီးစုံပညာတွေရခဲ့ပြီပေါ့လီမြစ်ထဲကရေစုံဝဲတွေထလာပြီလူတွေသိတာမီးစုံတွေရောက်လာလို့ရွာတွေတင်းနံစကွန်းတွေပြက်စီရတာမင်းလက်ချက်ပဲမလားဟုတ်ပါတယ်ဆရာကြီးရွှေလူရွာမှာရှိတဲ့ကိုရွှေမောင်တို့မိသားစုတွေက
จม้าในเสยองเนี่ยมะกาวเตยไอ้ที่ลงลูกจม้ากระซ้าฉี่อ่ะบาเมี้ยกระซ้าฉี่บัวจ้องเสียกองมาล่ะเตยพี่ลูกวิญญาณบัวย่องเนี่ยเรามามีหลอกได้ต้วยนี่ลงมาล่ะหอบป่ะเตรียวิญญาณเนี่ยจุลุขึ้นเมียเอาฉုံหนองทาไปแล้วญาติมีหลอกได้ต้วยนี่อ่ะเมี้ยตลอดอญูจี้เนี่ยอญูตะมีบาล่ะมีตาสุตะคู่ประมาณมาเจ๋งแล้วลูกทุกข์ไปไล่ตาคือรออาจารย์เป็นไม่เชื่อตัวเลยบาแค่นี้ยาบิตะยัวลงทุกข์ย่องหนีจ่ายอ่ะดิทีโลหลุดแต่ด้วยเมนด้วยบลาอเป็ดจีเยสว่าติเยล่ะปฐมาจม่าเลยท้อตาอเลยเอาปิ่มิบาเดแต่บิเมปิ่ตู่อะติผิดตู่อะหางเนี่ยอากุตู่มุรีโอบลูจ้องเนี่ยปิ่ปิ่เมนปิ่แก่ได้วิจุยกันรอเมนแม่ขันยามาเวทีรอไม่ก้าวมุปิ่แก่ดายัดตันอ่ะยัดไล่ป่ารอจม่าทีหลุดตี่หลุดตาไม่ก้าวมันติบิเมนกดีติสาขันมิยอปัญญาอยู่ท่ายาราสรอกสะมะล่อเหนจม่าติยาบาเลยเมไอ้ตั่วมะปูบาเนี่ยเมนวันเนี่ยโหยกเตเมษาปัญญาริโอငါအတန်းနဲ့နှုတ်ယူပေးနိုင်ပါတယ်ကူထဲမှာရှိရမောင်ဝင်စောအမျိုးတို့တင်းယူလာရင်တို့လည်းဒီနေ့ကလှုပ်လှက်ခွင့်ရပါမယ်ဒါပြင်မင်းရဲ့မိစ္ဆာပညာတွေကိုတင်းလာရင်အကျဉ်းသားဘွားရောက်နေကြတဲ့ဝိညာဉ်တွေလည်းလွတ်မြောက်ခွင့်ရပါပြီတော့သွားလို့ရသွားကြပါစေကောင်းပါပြီဆရာရေကျမစကားနာထောင်ပါမယ်တကယ်တော့ဒီပညာတွေတင်ကျင်လို့တင်ခဲ့ရမှာမဟုတ်ပါဘူးမမျောလင့်မဲ့အကြောင်းတိုက်ဆိုင်လို့ရခဲ့တာပါအခုလို့ကျမကေတင်ပေးမဲ့ဆရာရုပ်နဲ့တွေ့ရတဲ့အချိန်မှာကျမတင်ထားတဲ့ပညာတွေကိုဆွတ်လွတ်ပါတော့မယ်သာရုခွေသာရုသာရုအချင်းကညနေပိုင်းရောက်လာပြီထိုးချင်းကြောက်ကမထဲမှာမီးရောင်နဲ့မရှိတော့တလို့အော်ဟစ်တန်တွေတိတ်ဆိတ်သွားပြီဆရာရုနှစ်ယောက်အပါဝင်နေမောင်တို့တုံရောက်နေစုစုပေါင်း၅ယောက်တို့မှာရေစမ်းနဲ့မနီမွေမှာရက်နေရယ်မနေ့ပိုင်းအချင်းမရှိသေးတယ်ဆရာကြီးနဲ့ဥပန်ကောင်တို့ကဆေးလွှဲအိတ်တလုံးစီပါပြီဒီမောင်တို့တုံရောက်ခါဘာမှမပါဆရာကြီးကငြိမ်သက်နေရေမျက်နှာပြင်ကိုမျက်တော်မကန်ကြည့်နေရင်တတိပေးလိုက်တယ်သူစားတာအမြင်မှန်ရလို့မော်ဝင်ဆုံးအမျိုးတူယူခွင့်ပေးတယ်ဆိုပေမဲ့မူလပိုင်ရှင်ဖြစ်တဲ့မော်ဝင်ဆုံးသခင်မကြီးကတော့လွယ်လွယ်နဲ့ပေးမှမထင်ဘူးအဲ့ဒီဆုံးမကြီးကတည်သွားခဲ့ပြီမလားဆရာကြီးတည်တယ်ဆိုပေမဲ့ရုတ်ခန္ဓာကတော့မလုံနိုင်တော့ပေမဲ့သူရဲ့ဝိညာဉ်ကတော့ရှည်ဦးမှာတည်စားတယ်ပြောရရင်တော့မော်ဝင်ဆုံးအမျိုးတေဆိုတာပညာရှင်တွေရဲ့အသက်ဘူးဆိုရင်မမအောင်အဲ့ဒါကြောင့်အမတ်တော့အနောက်ရှက်ပေးဦးမှာဒါမဲ့မတူစားဆရာကြီးယူခွင့်ပေးထားပြီမလားသူကပေးပေးမယ်ပိုင်ရှင်အစ်စ်ကသူမဟုတ်ဘူးလေဒါကြောင့်ပိုင်ဆိုင်အစ်စ်ကအနောက်အရှက်ပေးလိုက်မယ်သတိထားကောင်းပါပြီဆရာကြီးဒါတက်ဒီနေရာမှာဘ ᱹ တို့စောင့်နေရလဲရေအောက်ကကူရဲဝင်မှုအချိန်စောင့်နေရမကြခင်တူလန်းဖွင့်ပါလိုက်မယ်အတန်ကြာတော့ငြိမ်သက်နေရေပြင်မှာတပြေပြေလှုပ်ရှားစားပြူလာပြီတူလန်းဖွင့်တော့မယ်ဘာမှမကြောက်နဲ့ကျုပ်လို့တဲ့အတိုင်းမဆိုင်မတော်လို့ဖို့ပြင်တာထိုစဉ်ရေမျက်နှာပြင်ပေါ်မှာဝဲကတော့တစ်ခုထလာတယ်တပြေပြေအရှင်ပြင်းလာတဲ့အခါမှာဝဲမြင့်တန်တွေပေါ်လာတယ်ထိုးချိန်တဖြည်းဖြည်းအရှင်ပြင်းလာတဲ့ဝဲကတော်ကြီးကတွင်းပေါက်ကြီးတစ်ခုလိုဖြစ်လာတယ်။ဝဲကတော်နယံတွေမှာပဲရေရှိပြီးတော့အလဲမှာဟောင်းဟောင်းကြီးဖြစ်နေတယ်။ gain အချိန်တန်ပြီးဆင်းရအောင်လို့ပြောပြောဆိုဆိုဆရာကြီးသူရင်းစားရှေ့ကခုံချသွားလေရ။အနောက်က၄ယောက်လည်းရေစုံဝဲတွေကိုခုံချလိုက်တယ်။ရေနယံကြီးကပန်ကာတစ်ခုလိုချက်ချလဲနေပြီမဲ့အလဲမှာတော့ဘာမှမထိုးချ။၅ယောက်ခဏချင်းမှပဲအောက်ခြေရောက်သွားတယ်။ကြည့်လိုက်တော့ရေအောက်ကြောက်တောင်ချစ်တဲ့နေရာမှာကူပါဝါတစ်ခုတွေ့ရတော့ဆရာကြီးကဥဆောင်ပြီးတော့အထင်းဝင်သွားတယ်။ကူထဲရောက်တော့ရေမရှိတော့ဘူး။အထင်းဝင်လာတဲ့အခါမှာပိတ်ထားတဲ့ကြောက်တကားတစ်ချက်ရှိပြီးတော့ဘေးတစ်ဖက်တစ်ချက်မှာတင်းပုတ်ကြည့်ပြီးထန်းထားတဲ့ဘလူးနဲ့ပုံတံတန်းပုံတဲ့မိစားရဲ့နှာခေါင်ကရှိနေကြတယ်။ဘာကိစ္စရောက်လာတာလဲ။ငါတို့အထင်းဝင်မှုကြောက်တကားဖွင့်ပေးလို့ဘသူမှအထင်းဝင်권မရှိလို့ဖွင့်မပေးနိုင်ဘူး။ဒီတော့လည်းငါပါငါဖွင့်ရမှာပေါ့လို့ဆရာကြီးကလွေထဲမှာအတင့်ယူလာတဲ့ခမုန်းစစ်ကိုထုတ်ပြီးပြစ်ပေါက်လိုက်ရာဘလူးနှကောင်မှာမိကွန်းဝဲတွေချာမှာပျောက်သွားတယ်။အိမ်တော်နောက်ထပ်ရုပ်ထုတစ်ခုကိုထုတ်ပြီးတော့ကျန်းပေါ်ချလိုက်တယ်။စေးစင်ရင်ထားတဲ့တိုင်နွားပဲဖြစ်တယ်။ဆရာကြီးကသက်ဆိုင်ရာခါတာရွတ်တဲ့အခါမှာတိုင်နွားအသက်ဝင်လာတယ်လို့ဖြစ်လာပြီးတော့ကြောက်တကားရှိရာဘက်တဖြည်းဖြည်းတိုးသွားတယ်။အဲ့လိုတိုးသွားရင်တဖြည်းဖြည်းကြီးလာရာကြောက်တကားနောက်ရောက်တဲ့အခါမှာကြောင်နှထိုးကြီးအတွင်ပြောင်းသွားတယ်။ပေးထားတဲ့ကြောင်တကားရှိအောင်အရှိန်နဲ့ဆောက်တိုက်လိုက်ရာဝုံးကနေပွင့်ပြီးတော့တစားစီဖြစ်သွားတယ်။တကားပွင့်သွားတော့ဆရာကြီးကတိုင်နှောင်းကိုပြန်သိမ်းပြီးတော့အထက်ဝင်ကြတယ်။စမ်းကြတဲ့မြင်ကွင်းတွေကိုမြင်လိုက်ရတယ်။ကြောက်ကူနေရမှာချိတ်ထားတဲ့အယိုးကောင်းတွေကမီးတောက်တွေထွက်လျာအခန်းတစ်ခုလုံးလင်းနေတယ်။အထက်ရောက်တော့နေရာအနှံ့ချထားတဲ့ခေါင်းတလားရွေအပြင်လူအယိုးစုအချို့လည်းရှိနေတယ်။ပြီးတော့နေရမှာညင်သက်စွာရက်နေတဲ့မိစ္ဆာကောင်တွေလည်းရှိတယ်။ရုတ်တရက်ကျရင်တော့ကြောက်ရွံ့ကြီးလိုညင်ပေမဲ့မျိုးလုံးတွေကအတော့ဝင်ပြီးတော့သူတို့ကြည်နေကြတယ်။ထိုအခါဆရာကြီးကပြောတယ်။ဒီမှာမင်းတို့တုံယောက်ကပရိတ်ချင်းနဲ့ဆင်းရင်တားတဲ့ခြေမန်းကွင်းကိုယူသွားပြီးတော့ဟိုမိစ္ဆာကောင်တဲ့လေမင်းမှာစွတ်ကြ။ဖြစ်ဖြစ်ပါမလားဆရာကြီး။
သူတို့အသက်မဝင်ခင်မှာမင်းတို့ဘာမှမလုပ်နိုင်ဘူးအသက်ဝင်လိုက်အန်ဒီရရှိလိမ့်မယ်ဒါကြောင့်စိတ်ကိုတင်းပြီးနေရာမှာရက်နေရဲ့မိစ္ဆာရုပ်ထုတွေရှိရအောင်ရှောက်သွားကြတယ်လုံးဆရာရှိရမြန်မြန်လို့အနောက်ကဆရာကြီးကတတိပေးလိုက်တော့မှမျက်လုံးမှိတ်ပြီးတော့ခြေမင်းကွင်းကိုမိစ္ဆာရုပ်ထုကိုစွတ်ချလိုက်တယ်ပြီးတော့မှမျက်လုံးဖွင့်ကြည့်လိုက်တယ်ထိုအခါဆွတ်ဆော့အလင်းရောင်ထွက်နေရဲ့မိစ္ဆာရုပ်ထုရဲ့မျက်လုံးတို့မှာတပြေးပြေးအယောင်မင်းကြပါပြီးရဲ့နောက်ပိတ်ကြပါတယ်ထိုချင်းတို့မြင်တော့မှရေးစိတ်ဝင်သွားပြီးတော့ကျန်တဲ့ရုပ်ထုတွေကိုခြေမန်းကွန်းတွေနဲ့လိုက်ဆွတ်လိုက်ကြတယ်။အန်ရရှင်းတဲ့အခါမှာအလင်းရောင်တွေထွက်နေတဲ့နောက်တစ်ခံကိုဆက်သွားတယ်။ထိုခံထဲမှာလည်းကြောက်စရာအနှိမ့်ထိုင်အောင်မြင်ကွင်းတွေရှိတဲ့အပြင်ကြောက်ပလင်တစ်ခုပေါ်မှာထိုင်နေတဲ့ရုပ်ထုကြီးတစ်ယောက်ရှိတယ်။တခြားတော့မဟုတ်သူတို့မျက်စိရှိမှမြင်ရတဲ့ရုပ်ထုကြီးမှာတေမင်းမိစ္ဆာရုပ်ထုကြီးပဲဖြစ်တယ်။ပလင်ပေါ်မှာခြေထောက်ချထိုင်နေတဲ့အနေထားဖြစ်ပြီးတော့လက်တက်ဘက်မှာတကောက်တစ်လက်တက်ထားတဲ့လန်တန်ရှူကိုခြင်ထားပြီးတခြားလက်တပတ်မှာလဝါဖြန်တာအနေထားဖြစ်ပြီးထိုလဝါပေါ်မှာတော့အလင်းရောင်တွေလင်းလက်နေရဲ့မော်ဝင်ဆုံးအမြုတွေရှိရဲ့တေမင်းမိစ္ဆာယုတ်ကြီးပြီးမှာတော့ကြောက်တလိုက်တစ်လုံးချထားပြီးတော့ထိုကြောက်တလိုက်ရဲ့မှာတော့မော်ဝင်ဆုံးသခင်မရဲ့အလောင်းရှိရဲ့ဘလို့မှပျက်စီးခြင်းမရှိဘဲနဲ့ပကတိလူတယောက်လိုပဲထိုချိန်မှာမမျော်လင့်တဲ့အဖြစ်ပြက်ပေါ်လာတယ်ကိုအပြင်ဘက်ကဝဲပြန့်လာတဲ့အဝါရောင်မီးလုံးတစ်လုံးကခေါင်းတလားရှိရအောင်သွားပြီးအနာရောက်တဲ့အခါမှာပဇာဟာနေရဲ့မော်ဝင်ဆုံးသခင်မကြီးခန္ဓာကိုယ်ရဲ့ဝင်သွားတယ်။အဲ့လိုဝင်သွားတာနဲ့စက္ကန့်တစ်ခက်လောက်ပါပြီးရင်တော့မျိုးလုံးနှလုံးပွင့်လာတယ်။ပြီးတော့ထထိုင်လာတယ်။ဟင်။နင်တို့ကမော်ဝင်ဆုံးအမျိုးတူယူလာရမလား။ငါတို့ပညာအတွက်ထုံးမြတ်တာဒီပစ္စည်းကိုတော့ယူကျင်တိုင်းယူလို့ဖေးရမလဲ။ဟဲ့ဒီကိုရဲမိစ္ဆာကောင်နေဘာလုပ်နေရလဲ။အခုလာတော့ပါလားလို့။အော်ဟစ်ပြောဆိုပြီးကြောက်တလားရတင်းတန်နဲ့အပြင်ထွက်လာတယ်။အမိတ်ပေးလိုက်တာနဲ့မင်းရမရှိရဲ့မိစ္ဆာကောင်တွေကချိန်မှန်ကိုစိုးရမိတာဖြစ်တာကြောင့်မလုံနိုင်တော့ဘူး။ခမ ्या ကလည်းသူတို့မလာနိုင်တော့ဘူး။ခမ ्या လည်းအသက်ကြီးပြီဆိုတော့မကောင်းတဲ့ပညာတွေဆိုပြီးအေးအေးနေပါတော့လား။ငါ့ကိုဘာမှဆရာလုပ်လို့မရအောင်တနည်းနဲ့မရရင်နောက်တနည်းနဲ့တေးရမယ်လို့ပြောပြီးဂါတာရုပ်လျာဦးစွာမီးလုံးကြီးတွေကကူထဲဝင်လာတယ်။ဆရာကြီးကအသင်ယူလာတဲ့အင်ပြတစ်ချက်ကိုထုတ်ယူပြစ်ပေါက်ရာဒေဝေဝဲကတော်ကြီးတစ်ခုပေါ်လာပြီးတော့မီးဆုံးတွေကအနားမြောက်ပဲရှိကြတယ်။ဒါပြင်မီးလုံးတွေကတဖြည်းဖြည်းများလာတယ်လို့လေဝေဆောင်ကလည်းတဖြည်းဖြည်းပြင်းထန်လာရမိဘွားတို့ရက်တောင်နဲ့ခတ်ထုတ်တယ်လို့နေရာအနှံ့ပြောင်းလွင့်ဆင်သွားတယ်။လေဆုံးဝဲကြီးကတဖြည်းဖြည်းကြီးလာအောင်မြင်တော့မော်ဝင်ဆုံးသခင်မကြီးမှာမျက်လုံးပြူတယ်။ပြီးတော့လေပြင်းအချိန်ကြောင့်မီးလုံးတွေကနေရာအနှံ့ဝဲပြက်နေရမော်ဝင်ဆုံးသခင်မကြီးကိုဝင်ရောက်တိုက်မိပြီးတော့စွဲလောင်လေတော့တယ်။မော်ဝင်ဆုံးသခင်မကြီးမှာသူ့ဖန်တီးလိုက်တဲ့မီးဆုံးတွေကထိတ်ချုပ်လို့မရဘဲနဲ့မီးလောင်ခံရတယ်။ထိုအခါဆရာကြီးကပြောတယ်နီမဟိုရုပ်ထုကြီးလက်ဝါးပေါ်မှာတင်ထားတယ်။မောင်ဝင်ဆုံးအမြင့်တူအမြန်သွားယူ။တကူလုံးမီးဆုံးတွေပြေးသွားရင်ငါတို့ကမထွက်နိုင်ပဲဖြစ်တော့မယ်။နီမလည်းအချိန်ဆွဲမနေတော့ပဲမီးလုံးတွေကြာဖြတ်ပြေးတယ်။ရုပ်ထုကြီးရှိရောက်ပြေးသွားပြီးတော့လက်ဝါးပေါ်မှာတင်ထားတဲ့မောင်ဝင်ဆုံးအမြင့်တူယူလိုက်တယ်။ယူလိုက်တာနဲ့အလင်းရောင်တွေကကွဲပြောက်သွားတယ်။ထိုအလင်းရောင်နဲ့နေရာမှာလင်းနေတဲ့မီးတောက်တွေငိမ့်သွားတယ်။ကောင်းကင်ကပြန်နေတဲ့မီးလုံးတွေကလည်းအောက်ကိုပြုတ်ကျလာတယ်။မောင်ဝင်ဆုံးသခင်မဆွေအဖွားကြီးကတော့သူ့အတန်းနဲ့သူစူးပြီးတကူလုံးမိတောက်တွေဆွဲလောင်လို့ငြင်းမရဖြစ်နေတယ်။ထိုချိန်ကိုကြီးတခုလောင်ငလင်လောက်တလို့တုံလောက်လာတယ်။သူစားပြောပုံအရာမောင်ဝင်ဆုံးအမြုတူယူလိုက်တာကြောင့်ကိုကြီးတခုလောင်ပြိုကျတော့မယ်။နီမမြင်မြန်လားကိုကြီးပြိုကျတော့မယ်။ဥပံကောင်ကလှမ်းအော်ပြီးတော့သတိပေးလိုက်တော့နီမလည်းအပေါ်ကပြိုကျလာတဲ့ကြောက်တုံးကြောက်ခဲကိုရှောင်တင်းနဲ့သူတို့ရှိရာပြေးသွားလေ။ငါးယောက်သားလူဆုံးတာနဲ့ကိုပါဝါရောင်အမြန်ထွက်ကြတယ်။ထိုးချင်ကူတစ်ခုလုံးပြူကျလာလျာသူတို့ရက်နေတဲ့အခါမှာကြောက်တုံးတွေနဲ့ပိတ်ဆို့သွားခဲ့ပြီမော်ဝင်ဆုံးသခင်မကြီးကတော့တဘာဝအတိုင်းပြူကျလာတဲ့ကြောက်တုံးကြောက်ခဲတို့သူ့ပညာနဲ့တားဆီးနိုင်မလားမသိငါးယောက်သားကံကောင်းထောက်မှပြည်နာကူပါဝပြန်ရောက်တဲ့အချိန်မှာကြောက်ကူတစ်ခုလုံးပြူကျပြီးတော့ပိတ်ဆို့သွားပြီထိုးချင်မှာရေအောက်ကူကထွက်ပြီးရေပြင်ပေါ်ပြန်တက်ခဲ့ရတယ်အခုတော့လဲလီမြင့်ရေပြင်မှာတဘာဝအတိုင်းငြိမ်သက်သာယာနေတော့တယ်ဆရာကြီးတို့ရစားတော့သူအလိုရှိတဲ့မော်ဝင်ဆုံးအမြုတူရလာတာကြောင့်များစွာကျေနပ်ဝမ်းသာနေရဲ့ဆရာကြီးလိုချင်တာရလာခဲ့ပြီဆိုတော့ဘလိုနေရာမျိုးမှာသုံးပါပါလဲဆရာကြီးအမြုတဲဆိုတာအတန်ပိုးရှိရဲ့တိတ်ထိတကူရှိတယ်မကောင်းတဲ့နေရာမှာသုံးချတော့မကောင်းတဲ့ပစ္စည်းဖြစ်ခဲ့ရတယ်ဒီပစ္စည်းကိုပဲကောင်းတဲ့နေရာအကျိုးရှိတဲ့နေရာတွေမှာအသုံးပြုတတ်မယ်ဆိုရင်တော့တန်ပိုးမဖြစ်နိုင်တဲ့ပစ္စည်းမျိုးဖြစ်လာမှာရွှေလျာပြောင်းတဲ့အခါဦးတင်စိန်တို့မိသားစုတွေဒီအမြုတဲနဲ့သူတို့ယောဂတွေပြောင်းအောင်ကုသပေးရမယ်အဲ့တော့ထိုနေရာပြန်မို့ပြင်တယ်။သူတို့ပြန်ကနေရောသူစားအောင်ပါတပါးနဲ့ခေါ်ပါဖို့ပြောတယ်။ကျမကမလိုက်တော့ပါဘူးဆရာကြီးရဲ့။ဒီနေရာမှာတယောက်တည်းနေလို့ပဲဖြစ်မလဲ။အခုဆိုရင်မင်းမှတကိုးပါပါဘာမှမရှိတော့ဘူးဆိုရင်မင်းနှိမ့်ဆက်တာရဲ့ဝိညာဉ်တွေကလာပြီးတော့ဒုက္ခပေးလိမ့်မယ်။
จะมาช่วยเลี้ยงให้ปลุกยันนับยามเลยเสียยี่ทีเรามาปุ่นเนี่ยทีเจ้าหนูจุดดูไปตียาสุดอ่ะน้องถ้าประตูมาไม่ตียาลูกว่าถามว่าไม่รู้กระดิบไปไอ้ลูกเจ้าเราตู้ซาเลยตู้เนี่ยจูบยันไล่ไล่ตอนแรกได้เปลี่ยนลายอ่ะเลี้ยงหน่อยทุนนี่เองมูกินชื่อเนี่ยยาวท้อเสียยาเลยไอเทียมองไปส่งมิวเดียวเปล่าเลยค่ะมีส่งหนึ่งเปล่าตัวเราอันอ้อไปทุยอะไรช่วยเหลือยาวเทียค่ะมาตู้สาวแต่ฉันยังทุยอ่ะอาล่ะอันอ้อหนีจ้าเลยตู้สาวเลยตู้มาเล็กจ้าอยู่ตู้ยาตาเลยสีบ้าเปียสิ่งที่เขาอยากเนี่ยมีเนาะแต่ตอนนั่งได้ยังเลยพี่ว่าอุจินเซนุมิตาสุอาล่ะรู้ตัวมาตู้ยังล่ะเพราะว่าสุเนี่ยจังหวะเรามีเนาะสิ่งที่เขาพิมพ์เองเสียยาเราตู้สาวตัวเองมาเที่ยวเที่ยวด้วยลูกขอลาเลยลูกจะไปอะไรจ้าอาล่ะยงจีนี่จ้าเลยทุนามองไปส่งมิวตินะกูตาไปเลยอะมีส่งแต่ถุยไปเลยโมโยสามีลูนาจิโยกาลูกเชฟีลูกเราเองมาตัวลายเลยอุจินเซนุมิตาสุมาโชคก็เลยเปลี่ยนตัวเลยเสียยี่ลูกมีอาสวะจิ้งสุดเด่นจ้าเลยทุนาไปตีส่งตัวตัวเองวันยันอยู่ลูกมีคนยาเสียบสังเวียปีอะไรช่วยลูกมาในตัวเองมาปูตาป้าตาไม่ชิดเราในเลยอะเสียจีรู้ว่ากูนี่กูเห็นเนี่ยสังเวียปีอะไรตอนนี้อะไรสังเวียปีอะไรมาไปแต่สายเอ็นดูตัวพี่ว่าแต่อีเดเซนสไตล์แหล่งสาวยาพี่อะไรไอ้ลูกสาวยาพี่ยังมาอย่างวันตุลตามีเอ็นเลยยาวเด้อย่างวันตุลตามีมาปูตาบาตาคู่กวยอาจ้าสาวยาพี่อะไรแค่แค่ไม่ใช่นี่มาว่าไปกำลังกระทำอยู่พี่ว่าลายเอาสาวยาพี่ว่าย่าสวาจิ้งสุดเด่นเลยจะมามองเลยตาอัดเวกูรู้ทุกูทุกการลายเอาลูกกันไปยาจิ้งสุดมาเออกูเย่ทุกูทุกการเหรอเลยมาหอบเอาแต่ยาวเราดูข้ายาวเนี่ยสุดแต่ไหนเนี่ยกูยิบยาละวะกูส่งเองยังวันตุยมาเลยเลยลุ่มยาวยาววะบีตุยวันเย็นด้วยเสียมาปุยาโรถ้าแท้ไม่ยาวไหมตาเอาไม่ชิลอมยังวันตุลตามีพลุโลกันซาเต้าจามเลยตุไม่ชิลเลยจิโร่เว้พี่ตุลชอบไปซาเต้ายาราบอุยเอที่ว่ามาเสียมุตาเจนเลยไม่ชิลไงไม่ชิลจามเอาจิโร่พี่คนเยอะอยู่เลยหรอไม่ใช่มาเนี่ยยังวันตุลซาด้วยกันเลยอ่ะกูว่าเสียงวันซาเนียถ้าจามยังวันตุลอ่ะตากูมีดาวและแข็งไหมส่วนดูจีวินเนี่ยตั้งยันละทัดขึ้นมาเลยกูบอกมาจะมาปลุกตันเตียมอยู่มาไม่ใช่เปล่ากูเปล่าอยู่เลยสิที่อายุมาเลยกูมีดาวจะมาละแข็งมาไหมกูจะบอกจ้าตัวท้าสิเสมาหรอวันต่อไปตามยังวันตุยที่ลูกส่งยาเปลี่ยนเด็กขามาพี่เนี่ยไม่รู้ตีปีปีอ่ะแต่ใครลาดาวหนอไหมยังวันตัวเขาหนีไปทูเจ้าสู้ที่นั่งไม่เอาหนูพี่จ้าเอกขามาตัวเราเลยวันต่อใจอะไรเมียเลยเสียยุคขอลาละผู้จับไปลาชาติลูกพี่นี่วิอีสานเรียกขามาลีเนี่ยนิมานุยาวเปลี่ยนโมเปลี่ยนเนี่ยตู้สาวเลยทุยมามันนี่ลูราชานิมานุอัตบาร์เลยขอลาแกจ่าเลยแมงคลีนี่ยังกูเปลี่ยนลูดละจู่ดูไล่ปุ๊บไปบ้างไหมหูมาเลยอากูเสียมีชีวิตมาเปลี่ยนจีโน่เปล่าทุสก้าจ่าเรานิมานุวันเผาไล่เดทีลูส่วนเองจะโน่รู้ยาวไล่เข้าบ้างจะโน่มีตาสูงเหนือดูเหนือบ้างไม่ได้เอาลูท้าบ้างไหมทุนเอาเลยทั่วไปเนี่ยค่ะมาชิลูยาตัวเราหาเส้นมาไปอยู่นู้นเสียจ่ายแต่จู่แล้วตั้งนานแต่เนี่ยแล้วสาวหนุ่ยเทปีจ่ายคำนั้นรู้ตัวเราหมาอันเดียน่าจะบ้ามันชิลูบ้าชิลูเส้นลูกแบบพี่ๆกงบมาแบบพี่ๆขายดูแบบสิจันตาและจันตาเนี่ยลูกกันซาโต้จ้าบาร์โอลูเสียยับเยอะเลยทุกครั้งแกจะมาชิลูเดียวกันแล้วออกมีเสียยูชิลูมาเราอันเดียเรียกย่อมลาบีแม่เสียยูเปลี่ยนตัวมาย่อมลายอ๋อปลุกลูกว่าบ้ามันเลยเสียยทุกคาเสียยาบามาเป็นแบบเดียวกันตู้สาวแต่งเจเจเนี่ยเปลี่ยนไรเด้ลิมีเทมายี่ส่งเวรีมีส่งหน่วยนอกจากไปรู้มาเยาว์ลาเรามาไม่เบาสุดละชิโนอาลองยงจีท่าจ้าพี่ยศสิจ้าและชาตายี่อันรู้ว่ากู้รู้ดูเอจันจันรู้การซาตอปารุเชนรู้เปลี่ยนไรเปียนาปิงมังโนเลยสิแกนี่เลี้ยวควาทว่าเกเรแต่ถ้าตั้งยามารอมยาวันตุเดียเลี้ยบยานุสัยเจงเกลีเอนักูดูนิบุเอคิดตาขณะนิเวียร์ตัวดอตัวนี้เอาสละทุรุจจาคันซาเนียมามาหูดอบีทีนี้มาเดสเซบิดวาเรมองวินสงสัยเซเลนเลียวนั้นเซบิจาเรปริตาอาลันจิสุดมาเรปริตาดูอาลุเมปิงลาชิเอเนียลิปส์ปาดิเช่